မင်္ဂလာညချမ်းပါခဗျာမင်္ဂလာညချမ်းပါโอเคမင်္ဂလာညချမ်းပါမင်္ဂလာညချမ်းပါကျွန်တော်တို့ယင်ခုန်နေရတဲ့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ယင်ခုန်နေရတဲ့ဒီညနေပိုင်းလောက်မှာပေါ့เนาะညနေပိုင်းလောက်မှာတနင်္ဂနွေနောက်ပိုင်းပေါ့เนาะတနင်္ဂနွေနောက်ပိုင်းနေစပြီးတော့မှကျွန်တော်တို့မြန်မာနိုင်ငံမှာအထူးရှင်ခေါ်ရတဲ့သတင်းတစ်ခုတပုတ်တော့ရှိတယ်အဲ့ဒါတော့ဗာလဲဆိုလို့ရှင်ဒီပဲရင်ပေါ့နော်ဒီပဲရင်နဲ့ပတ်သက်ပြီးတော့မှဒါအရန်ကိုရင်ခေါ်နေအကောင်လုံးကလည်းစိတ်လှုပ်ရှားနေကြတာပေါ့နော်အကောင်လုံးအားလုံးတနိုင်ငံလုံးတပြည်လုံးနော်မြို့ပြကြေးရွာဒေသမကျအကောင်လုံးပြည်ရင်းကောပြည်ပကောမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှအာယုံစူးစိုက်တာဒီပဲရင်ဒီပဲရင်ဒီပဲရင်ဆိုတော့မှအခုဒီပဲရင်ဖြစ်လာပြီဒီပဲရင်ကိုအရန်ကိုရင်ခေါ်နေကြတယ်ဒီပိုင်းရဲ့အခြေအနေကိုလည်းဒါကျွန်တော်တို့မြို့အဲဟိုတော်တော်လေးကိုအားလုံးကစိတ်ပါဝင်စားကြတာပေါ့နော်ဒီပိုင်းဆိုတော့အခုဆိုဟာဒီပိုင်းဟာဟိုလူသွားမေးလဲဒီပိုင်းမဲဟေးဒီပိုင်းဘလို့အခြေအနေရှိလဲဒီပိုင်းလုံးပါအောင်စိတ်ဝင်စားမှုများတယ်ဆိုတော့ဒါကျွန်တော်တို့ကတော့ပြောပြတာเนาะပြည်သူလူထုကစိတ်ဝင်စားမှုများတယ်ရင်လဲခုန်တယ်ဒီပိုင်းနဲ့ပတ်သက်ပြီးတော့မှဟာဘလို့အနေထားတွေပြောင်းလဲမှုတွေဖြစ်လာပြီလဲအဲ့တော့ဒီပိုင်းနဲ့အတူနောက်တဲ့တစ်မျိုးကတော့ရွှေဘူပေါ့ဗျာရွှေဘူလည်းအရန်ရင်ကနေခုန်နေကြတယ်နော်ရွှေဘိုလည်းတော်တော်လေးကိုရင်ခုန်နေကြတယ်အာဒီပန်းရဲ့ရွှေဘိုရဲ့နောက်ပြမဟိုဘုံနော်ဟိုဘုံ၃ခုရှိတယ်အဲဟိုဘုံအဲ့ဒီဟိုဘုံရဲ့ဟိုဘုံရဲ့ဒီဟိုဘုံရဲ့ရွှေဘိုရဲ့ဒီပန်းရဲ့လုံးဝရင်ခုန်နေတာဒီနေ့နေ့လယ်ပိုင်းမှာနေ့လယ်ပိုင်းမှာတောက်လျှောက်ဖြစ်ပြနေတဲ့ကိစ္စတွေအားလုံးပေါ့နော်တရင်ကတောက်လျှောက်တက်လာတယ်အဲ့ဒီမှာမှတကယ်အရန်ကိုဟော့ပြီးတော့မှပေါ်ပီလာဖြစ်တာကမြန်မာပြည်သူပြည်သားတွေစိတ်ပါဝင်စားမှုနဲ့အာယုံစူးစမ်းမှုအများဆုံးကဒီပန်းဖြစ်နေတယ်ဒီပိုင်းနဲ့ဒီပိုင်းဖြစ်နေတယ်ဒုတိယလိုက်တာတော့ရွှေဘူလိုက်နေတယ်ရွှေဘူလည်းအရင်စိတ်ဝင်စားနေတယ်เนาะတတိယမှာကျွန်တော်ဟိုဘုံရှိပါတယ်လို့โอเคဟုတ်ပြီအဲ့တော့ကျွန်တော်တို့အခုဒီညပိုင်းမှာကျွန်တော်တို့အဓိကကျွန်တော်စပီအောင်လုပ်သွားမယ်အရာကကြတော့မုံရွာကနဲနေပြီเนาะမုံရွာစိတ်မပူနဲ့မုံရွာကျွန်တော်တို့စိတ်ဖြစ်တယ်မုံရွာမှာပြည်သူ့ဘက်တော်သားတွေအများကြီးရှိရနော်အဲ့တော့တက်လာတဲ့ဒီပန်းရင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်ရင်ခုန်စရာကောင်းတဲ့ကျွန်တော်တို့သတင်းတွေနဲ့အတူဒါကျွန်တော်တို့စပီအောင်လုပ်ပေးပါမယ်။ Okay အားလုံးပဲเนาะ Okay ကြည့်ကြည့်လိုက်အောင်ဒီပန်းရင်းအခြေအနေတွေOkay ဒီပန်းရင်းကိုဒီပန်းရင်းကိုအမြန်ဆုံးကျွန်တော်တို့အောင်မြင်မှုတွေနဲ့ဒါမြင်ချင်နေပြီဒီပန်းရင်းနဲ့ပတ်သက်ပြီးတော့မှအမြန်ဆုံးရရှိချင်နေပြီဒီပန်းရင်းကိုအပို့ပြီးတော့မှပြည်သူလူထုကအင်တိုင်းအားတိုင်းနဲ့ပေါင်းဝင်ပြီးတော့မှအားပေးမှုအများဆုံးသောမြို့တစ်မြို့ဖြစ်နေပြီเนาะအဲ့တော့ဒီပန်းရင်းကိုအမြန်ဆုံးရရှိချင်နေပြီเนาะโอเคဟုတ်ပြီအဲ့တော့ကျွန်တော်ဒီပန်းရင်းနဲ့ပတ်သက်ပြီးတော့မှစပီအောင်လုပ်ပေးမယ်ကြီးရှုနေကြတဲ့269ရောက်မင်္ဂလာပါโอเคအဲ့တော့ဒီပန်းရင်းဒုံဒုံဒုံဒီပန်းရင်းဒုံဒုံဒုံထိုင်းနိုင်ငံမှာလည်းထိုင်းနိုင်ငံရောက်တဲ့ရွှေမြူမာတွေကြားရလေသွားကြည့်လိုက်ဒီပန်းရင်းဒုံဒုံဒုံဖြစ်နေတာစင်ကာပူရောက်တဲ့ရွှေမြူမာတွေကြားရလေသွားကြည့်လိုက်ဒီပန်းရင်းပဲနော်မလေးရှားရောက်ရွှေမြူမာတွေကြားရလေသွားကြည့်လိုက်ဒီပန်းရင်းပဲဟာကြိုက်တဲ့နေရာကြိုက်တဲ့နေရာအကုန်လုံးသွားကြည့်လိုက်ကိုရီးယားရောက်ရွှေမြူမာတွေကြားထဲမှာလည်းဒီပန်းရင်းပဲအကုန်လုံးကမ္ဘာအနှံ့ကိုရောက်နေတဲ့လူတွေအားလုံးရဲ့နှလုံးသားထဲမှာဒီပန်းရင်းဖြစ်နေကြတယ်အံ့ဩတယ်မြန်မာနိုင်ငံမှာဒီလိုမျိုးမြို့သစ်သစ်လေးကိုဘာကြောင့်မြန်မာပြည်သူပြည်သားတွေစိတ်ဝင်စားနေကြလဲဆိုလို့ရှိရင်အာနာရှင်ရဲ့လက်အောက်ကနေအမြဲဆုံးလွတ်မြောက်စေခြင်းနဲ့အာနာရှင်ရဲ့လက်အောက်ကနေအမြဲဆုံးလွတ်မြောက်ပြီးတော့မှကိုမျိုးကိုရာကိုဒေသအနေနဲ့အမြဲဆုံးထူထောင်နိုင်မှုအတွက်ကိုဒါတစ်ကမ္ဘာလုံးမှာကြီးနေတဲ့ဒါရွှေမြမာတွေကနေပေါ့မှာအာအင်တိုက်အာတိုက်အင်တိုက်အာတိုက်ကိုဒီပင်းရဲ့အတွက်ကိုဒါအရန်ကိုရင်ခုန်နေရတဲ့နေ့လယ်ပိုင်းပေါ့နော်အခုညပိုင်းတော့ဖြစ်လာပြီညပိုင်းဖြစ်ပါတယ်လို့โอเคဒီပင်းနဲ့မြို့နဲ့ပတ်သက်ပြီးတော့မှာဒါကျွန်တော်တို့တွေကအခုဆိုလို့ရှင်ထိုင်ရောက်ရွှေမြမာများကလည်းအရန်ရင်ခုန်နေကြတယ်မြမာပြည်တော်ဝန်ကလည်းရင်ခုန်နေကြတယ်ကချင်ကရင်ကင်ချစ်ဗမာမော်ရကန်ရှမ်းအားလုံးကလည်းရင်ခုန်နေကြတဲ့ဒါညပိုင်းဖြစ်ပါတယ်โอเคအဲ့တော့လက်ရှိကျွန်တော်တို့အတိရတဲ့အနေထားရပေါ့နော်ဒါဒီပန်းရင်းနဲ့ပတ်သက်ပြီးကျွန်တော်တို့သိရတဲ့အနေထားရဒီပန်းရင်းရဲ့မြို့ပေါ့နော်တဝက်ကြော်ကြော်လောက်ကိုဒါကျွန်တော်တို့ဒီပန်းမှာရှိနေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကအောင်မြင်စွာနဲ့ကျွန်တော်တို့ထိန်းချုပ်ထားလိုက်ပါပြီเนาะအားအရသာရှိကျွန်တော်ပြောရတာလေးကသိအရသာရှိတယ်အဲ့တော့ဒီပန်းမြို့ရဲ့တဝက်ကိုဒီပိုင်းမှာရှိနေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကအောင်မြင်စွာနဲ့ဒါကျွန်တော်တို့ထိန်းချုပ်ဒီတဝက်တိတိလောက်ကိုပေါ့နော်တဝက်ခန့်လောက်ကိုဒါကျွန်တော်တို့ထိန်းချုပ်ထားလိုက်ပြီရင်ဘလောက်ခုန်လဲအလားလောက်တိကိုအဲ့တော့ဒါလေးနေ့လေကလေးကကျွန်တော်អော်ကျင်းနေတာပြောကျင်းနေတာဒါပေမဲ့ထိန်းချုပ်ထားရတယ်အခုဒီညပါဒါကျွန်တော်ပြောပြီအဲ့တော့ဒီပိုင်းမြို့နယ်ပတ်သက်ပြီးတော့မှာတဝက်ကြော်ကြော်လောက်ကို
ဒါပြည်သူ့ကာကွယ်တပ်ဖွဲ့တွေကဒါလက်ရှိအနေအထားမှာဆိုလို့ရှင်ဒါကျွန်တော်တို့ထိန်းချုပ်ထားလိုက်ထိန်းချုပ်ထားပါပြီ။အဲ့တော့ဩအကြမ်းမတ်စစ်ကောင်စီတွေဘက်ကလူတွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့သုံးသပ်ပေးမယ်။အဲ့တော့ဒီပိုင်းမှာရှိနေတဲ့စကားဆာနဲ့ပတ်သက်တဲ့လူတွေစကားဆာနဲ့ပတ်သက်ပြီးတော့မှစစ်တိုက်တဲ့လူတွေကဩစီရေးပုံစံနဲ့ဒါကျွန်တော်တို့ပြောပြမယ်ဆိုတော့သူတို့အထက်ထဲမှာပိတ်မိနေတယ်။စကားဆာဘက်ကလူတွေပိတ်မိနေတယ်ဒီပိုင်းမှာ။အမှန်တိုင်းပြောမယ်ဆိုလို့ရှင်ဒါသုံးသက်တာပေါ့နော်။သုံးသက်တဲ့အခါကျတော့အဲတိုက်တော့တိုက်နေရပဲပြီးကျွန်တော်တို့ပြည်သူ့ကာကွယ်တပ်ဖွဲ့နဲ့ဒီအကြမ်းဖက်စစ်ကောင်စီဘေးနဲ့သူတို့လည်းအဲ့လိုအကျိတ်နဲ့ချားနေကြတာချားတဲ့အခါကျတော့စီးရင်ရကျွန်တော်တို့ကသုံးသက်မယ်ဆိုလို့ရှိရင်ဒီစကစဘက်ကလူတွေကဒီပိန်းထဲမှာသူကပိတ်မိနေတယ်အဲ့တော့ကျွန်တော်တို့အဲ့မှာတစ်ခုကြာကျွန်တော်တို့ထပ်ပြီးတော့သုံးသက်ပေးမယ်စကစအရင်လိုစစ်အင်အားမရှိတော့တာဟုတ်ဒါကျွန်တော်တို့တွေ့ရတယ်အဲ့ဒီစကအရင်လိုစစ်အင်အားမရှိတော့ဘူးဆိုတော့ဘယ်လိုသုံးသက်လို့ရလဲဆိုတော့ဒီပိန်းထဲမှာရှိနေတဲ့ဒီသူတို့နဲ့ပတ်သက်တဲ့ဒီအဟာပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့မှသူတို့တွေကစစ်ကူမပေးနိုင်ဘူးစစ်ကူမပေးနိုင်ဘူးစကားဆာရဲ့အခုစစ်ကြောင်းတွေကြောင်းတောက်လျှောက်သုံးသက်ကြည့် तू စစ်ကူမပေးနိုင်ဘူးပံ့ပိုးမှုတွေ तू မလုပ်ပေးနိုင်လားနော်တွေ့ရတယ်အရင်တော့ဆိုလို့ရှင်ဟာအယမ်းမြန်တယ်သူတို့ဒီလိုမျိုးတွေမဖြစ်နိုင်နဲ့သူတို့ဘက်ကစစ်ကြောင်းတွေကသွားတာတွေအယမ်းမြန်တယ်အခုဆိုလို့ရှင်ဒီဘင်းမှာအဲ့အထဲထဲမှာပိတ်မိနေတဲ့စကားဆာရဲ့စစ်ကြောင်းကိုသူတို့သွားမကူနိုင်အောင်ဖြစ်နေတယ်သွားမကူနိုင်အဲ့တော့ပိတ်မိတာပေါ့ပိတ်မိနေတဲ့အနေအထားမျိုးဒါကျွန်တော်တို့ကတွေ့ရတယ်အဲ့တော့ဒီပိုင်းမှာပြည်သူ့ကာကွယ်တပ်ဖွဲ့တွေကတပြေးပြေးတပြေးပြေးနဲ့ဘာလုပ်လဲလဲဆိုလို့ရှင်ထိန်းချုပ်လာနိုင်တဲ့အနေအထားတခုဒါကျွန်တော်တို့တွေ့လာရတယ်ပြီးတော့ပြုလာလည်းပြောပါတယ်ဒီပိုင်းမျိုးတဝက်လောက်ကိုပေါ့နော်ဒါခံမှန်းကြတဲ့လူတွေတော်တော်များများဘာပြောလဲဆိုတော့ဒီပိုင်းမျိုးတဝက်ကြော်ကြော်လောက်ကိုဒါကျွန်တော်တို့ထိန်းချုပ်လို့ရပြီဆိုတဲ့အနေအထားမျိုးတွေဒါထိန်းချုပ်ထားတယ်ဆိုတဲ့အနေအထားမျိုးတွေဒါကျွန်တော်ထွက်လာပြီအဲ့တော့အဲ့ဒီထဲမှာဒီပိုင်းမှာတက်ဆွဲထားတဲ့ဒီစကားဆာနဲ့ပတ်သက်ပြီးတော့မှတက်ဆွဲထားတဲ့ဒီစကားဆာတက်တရားကြတော့အထဲထဲမှာသွားပြီးတော့မှပိတ်မိနေတယ်ပိတ်မိနေတဲ့အနေအထားတခုတွေ့ရတယ်။အဲ့တော့စကားဆဘက်ကသွားမကယ်တော့မကယ်နိုင်တဲ့အနေအထားတခုဒါကျွန်တော်တို့ရောက်ရှိနေတယ်ဆိုတဲ့အနေအထားတခုဒါကျွန်တော်တွေ့ရတယ်နော်။အဲ့တော့ဒီပိန်းမျိုးမှာအကြမ်းဖက်စစ်ကောင်စီတက်ဆွဲထားတဲ့နေရာကတော့သူတို့အထက်ထဲမှာပိတ်မိနေတဲ့အနေအထားနော်သူတို့အလံဖြူပဲထောင်မလား။ဘာပဲလုပ်မလား။တော့ဒါကျွန်တော်တို့ကတော့မပြောတတ်ဘူး။ဒါပေမဲ့လက်ရှိအနေအထားစေးရနေတာကျွန်တော်သုံးသပ်မယ်ဆိုလို့ရှင်စကားဆဘက်ကတော့ဒါပိတ်မိနေတဲ့အနေအထားတခုလို့ဒါကျွန်တော်တွေ့ရပါတယ်။အဲ့တော့အဲ့မှာသတင်းကောင်းလေးတစ်ခုကဘာကိုကျောင်းတွေ့ရတာလဲဆိုတော့ကြာဒီပိန်းမှာစကားဆာနဲ့ပတ်သက်တဲ့ဌာနတွေရှိရယ်နော်စကားဆာနဲ့ပတ်သက်တဲ့ဌာနတွေအသီးသီးရှိတယ်အဲ့ဒီဌာနတွေအသီးသီးအဲ့ဒီဌာနတွေအားလုံးကိုဒါကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအားလုံးကနေပြောမှာအောင်မြင်စွာနဲ့ဒါကျွန်တော်တို့စိုးမိုးထားတဲ့အနေအထားတစ်ခုဒါတို့ရောက်နေပြီဆိုတော့ဒါကျွန်တော်တို့ကသုံးသပ်လို့ရပါတယ်နော် Okay Okay အဲ့တော့ PDF တွေကyeah sorry ဒီပြည်သူ့ကာကွယ်တပ်ဖွဲ့တွေကပညာကောင်းကောင်းပြထားတယ်အဲ့ပြထားတဲ့အကောကျွန်တော်အရင်သဘောကျတယ်အရင်တော့ဆိုလို့ရှင်ဖြက်လေးပြက်ကိုစကားစဘက်ကနေလောက်တာသဘောပေါက်လားမသိအရင်တော့ဖြက်လေးပြက်ကိုစကားစဘက်ကလောက်တာအခု okay သူတို့ဝစ်လေတယ်အခုဒီဘိန်းထဲမှာရှိနေတဲ့ဒီအကြမ်းဖက်စစ်ကောင်စီစစ်သားတွေနဲ့ပတ်သက်ပြီးတော့ဖြက်လေးပြက်ကိုဒီဘိန်းမှာရှိနေတဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေကလောက်ထားတယ်အဲ့ဒါဝစ်အကြီးမားဆိုတာသူတို့လေတယ်လို့ခေါ်တယ်အရင်တော့ကျွန်တော်တို့ပြည်သူလူထုတွေအားလုံးကိုတို့တွေကဖြက်လေးပြက်လောက်ထားတယ်နော်ဖြက်လေးပြက်လောက်ထားတယ်အခုကြည့်ဒီဘိန်းမှာရှိနေတဲ့အထက်ထဲမှာပိတ်မိနေတဲ့နော်စစ်ကြောင်းမှာထွက်ပေါက်လုံးဝမရှိတဲ့နော်ဒီစကားဆဒီလက်ကြံလေးတွေအားလုံးအပွင့်လင်းဆုံးပြောရမယ်ဆိုလို့ရှိရင်တို့တွေကအထက်ထဲမှာပိတ်မိနေတယ်တို့နဲ့ပတ်သက်တဲ့ရိတ်ခါတွေအားလုံးကိုပြည်သူ့ကာကွယ်တပ်ဖွဲ့တွေအားလုံးပြန်ဖြတ်တောက်တာတယ်အဲ့တော့ကျွန်တော်သုံးသပ်မယ်အရင်တော့ဖြက်လေးပြက်ကိုအကြမ်းဖက်စစ်ကောင်စီတွေဘက်ကလုပ်တယ်။အခုဖြက်လေးပြက်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကလုပ်တယ်။ကဲအနေထားချင်းညာချိန်လာပြီ။အနေထားချင်းညာချိန်လာပြီ။အနေထားချင်းညာရှို့လိုက်။အနေထားချင်းညာရှို့လိုက်။ချိန်လာပြီ။အရင်တော့ဖြက်လေးပြက်ကိုသူတို့ကလုပ်တာ။အခုသူတို့ရဲ့စစ်ကြောင်းနေနဲ့ပတ်သက်ပြီးတော့မှဖြက်လေးပြက်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကလုပ်လာ။ကဲဘသူတွေကနေရယူလာတယ်လဲ။ဘသူတွေကစိုးမိုးလာတယ်လဲ။ဘသူတွေကနေပြီးတော့မှအောင်မြင်မှုရလာတယ်လဲ။ပြီးတော့ဒီပိန်းနဲ့ပတ်သက်ပြီးတော့မှမြို့ပေါ်မှာရှိနေတဲ့ဌာနဆိုင်ရာအားလုံးကိုဒါကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကအောင်မြင်စာနဲ့လွှမ်းမိုးလာတယ်စိုးမိုးလာဟာဘယ်တော့အရသာရှိလဲသတင်းလေးရနော်ဘယ်တော့အရသာရှိလဲဒါအပွင့်လေးဆုံးပြောပြတာအဲ့တော့အကြမ်းဖက်စစ်ကောင်စီတွေဘက်ကဘလို့ပဲပြောပြသူတို့ဘက်ကဖြက်လေးပြက်အနေနဲ့ဒါခံစားရတာပဲလေနော်အဲ့တော့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတွေဘက်ကလူတွေအခုပြည်သူလူထုပြောတဲ့အရာကိုခင်ဗျားတို့နားမခံနိုင်ဘူးဆိုလို့ရှိရင်ခင်ဗျားတို့ဒီပိန်းမှာရှိနေတဲ့ခင်ဗျားတို့အထက်ထဲမှာပိတ်မိနေတဲ့ခင်ဗျားတို့စကားစပတ်မှာရှိနေတဲ့လူတွေခင်ဗျားတို့သွားကြဲ့လေဒါအပွင့်လင်းဆုံးပြောပြတာသွားကြဲ့လေခင်ဗျားတို့ဘက်ကမကယ်နိုင်ဘူးကျွန်တော်တို့ဘက်ကတော့လုံးဝပဲဒါဖြက်လေးပြက်အနေနဲ့ဒါကျွန်တော်ကလှုပ်ချထားလိုက်ပြီနော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့အနေတော့မှာခင်ဗျားတို့ဒီအတွင်းထဲမှာရှိနေတဲ့ဒီပိန်းထဲမှာပိတ်မိနေတဲ့ဒီခင်ဗျားတို့စကားစခန်းနေလုံးဝထွက်ပေါက်မရှိအောင်ပိတ်ထားတာဖြက်လေးပြက်ဖြတ်ထားတယ်ဖြက်လေးပြက်
ပြက်လေးပြက်အဲ့ဒါဝစ်လေတယ်လို့ခေါ်တယ်ဝစ်လေတယ်ခင်ဗျားတို့ဘက်ကနေပြီးတော့မှအရင်ဆုံးကကျွန်တော်တို့ကိုလှုပ်ထားခဲ့တာတွေရှိတယ်အခုတော့ပြက်လေးပြက်ခင်ဗျားတို့အဲ့တော့အဲ့ဒီဒီဘဲမျိုးတွေမှာရှိနေတဲ့အချမ်းမစစ်ကောင်စီတွေနဲ့ပတ်သက်တဲ့စစ်ကြောင်းတွေအားလုံးကရေလဲတောက်ရမယ့်ပုံစံတော့မပေါ်ဘူးရေလဲသူတို့မရှိတော့တော့เนาะရေလဲမရှိအစာရေစာလဲမရှိเนาะတော့ရိတ်ကလည်းမရှိเนาะကဲဘသူသွားကဲမှာလဲပြောဘသူသွားကဲမှာလဲခင်ဗျားတို့စကားစားဘက်ကဘသူကဲမှာလဲပြောဘသူကဲမှာလဲလို့เนาะဘသူကဲမှာလဲအဲ့တော့ပြောချင်တာဒီကွာဒါပဲလေအေးအေးဆေးဆေးပဲเนาะအဲ့တော့ဟိုအပွင့်လင်းဆုံးပြောရမယ်ဆိုလို့ရှင်ဒါကျွန်တော်တို့ဒီပြည်သူ့ကာကွယ်တပ်ဖွဲ့အနေနဲ့အောင်မြင်စွာနဲ့ဒီပိုင်းမျိုးကိုအကောင်းဆုံးစနစ်ကြတယ်เนาะအခုဒီကျွန်တော်တို့ဒီတိုက်ခိုက်သိမ်းပိုက်မှုတွေကြည့်မယ်ဆိုစနစ်ကြတယ်စနစ်ဝင်လာတယ်အရင်တော့ပုံစံလိုမျိုးဟုတ်တော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအခုတိုက်တာကဘာလဲဆိုလို့ရှိရင်ထိန်အရင်ဆုံးထိန်လိုက်တယ်နော်စစ်မတိုက်ခင်မှာမြို့ကိုထိန်ချုပ်နိုင်တဲ့အနေအထားတစ်ခုကိုအရင်တည်ဆောက်တယ်ဒါကျွန်တော်တို့သုံးသပ်ကြည့်တာနော်စစ်မတိုက်ခင်မှာမြို့ကိုအရင်ဆုံးထိန်ချုပ်ပလိုက်တယ်ထိန်ချုပ်ပြီးတော့မှပတ်ပတ်လည်ဝိုင်းထားပြီးတော့မှစကားစတွေကအထင်းထဲမှာပိတ်သွားတယ် view ဟာအရန်ကောက်လိုက်တာအဲ့တော့ဒီပဲမျိုးနဲ့ပတ်သက်ပြီးတော့ဦးစီးဦးဆောင်တိုက်တဲ့သူရဲကောင်ကဘသူလဲတော့မသိဘူးနော်ဘသူလဲတော့မသိဘူးမြင်ကျင်နေပြီမလားမြင်ကျင်နေပြီမလားဒီပိန်းနဲ့ပတ်သက်ပြီးတော့မှဦးစီးဒီပိန်းမျိုးနဲ့ပတ်သက်ပြီးတော့မှဦးစီးဦးဆောင်လောက်ပြီးတော့တိုက်နေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဘာလို့လဲတော့မသိဘူးရင်ခုန်နေလောက်ပြီနော်ပြောချင်တာကစစ်ပွဲတစ်ပွဲကိုတိုက်တဲ့အခါမှာဘီဝါဘသူဆွဲတာလဲတိတ်အရေးကြီးတယ်စစ်ကြောင်းမှာဘသူလဲတိတ်အရေးကြီးတယ်အဲ့ဒီအရာတွေကအရန်အရေးကြီးတာသူတို့ရဲ့နှုတ်လုံမှုသူတို့ရဲ့စီစဉ်မှုသူတို့ရဲ့ကုတ်ကဲမှုဒီအရာတွေအောက်မှာသွားတဲ့အခါကျတော့လေသူတို့ရဲ့ဒီနေမြေစုံမှုမှုပိုင်နိုင်မှုတွေအဲ့တော့သူတို့တွေကအရန so proud ဖြစ်တယ်လို့ဒါကျွန်တော်တို့ကပြောလို့ရတယ်နော် so proud ဖြစ်လို့ရတယ်အဲ့တော့ဒီပိန်းမျိုးနဲ့ပတ်သက်ပြီးတော့မှဒါဟိုအပွင့်လင်ဆုံးပြောရမယ်ဆိုလို့ချင်းမိဘပြည်သူများ so excited အရန်ဖြစ်စရာတခုကတော့ဒါပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကနေမှာဦးစီးဦးဆောင်လောက်တာရဲ့နောက်တစ်ခုအဲ့ဒီမှာဒါကျွန်တော်တို့ဒီ view ဟာဘသူဆွဲတာလဲစစ်ကြောင်းဘသူဆွဲတာလဲဒီ line နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့တွေအားလုံးရင်ခုန်စရာပဲပြီးတော့ဌာနမျိုးပေါ်မှာရှိနေတဲ့ဌာနဆိုင်ရာအားလုံးကိုဒါကျွန်တော်တို့ PDF တွေအားလုံးကစိုးမှုထားပြီဆိုတဲ့တရင်ရလဲတောက်လျှောက်ကိုတက်လာတာအားအဲ့မှာလုံးဝကျေနပ်တယ်ပြီးတော့အထဲထဲမှာပိတ်မိနေတဲ့စကားစားတယ်နော်အရသာရှိရှိပြောလိုက်ပါဦးမယ်အထဲထဲမှာပိတ်မိနေတဲ့စကားစားတဲ့အားလုံးကချက်လေးပြက်လောက်ကိုခံထားရတာကောင်းကောင်းနေကင်ခံရတယ်ဒီညဆိုလဲသူတို့အိပ်ရမှာမဟုတ်ဘူးပြောချင်တာတကွာဒီညပိုင်းမှာဆိုလို့ရှိရင်လဲဒီကောင်းနေတော်တော်လေးကိုလှိမ့်ပိတ်ပြီးတော့မှလေဒါအပွင့်လို့ဆိုပြောတာလှိမ့်ပိတ်ပြီးသူတို့ခံစားရတဲ့အနေအထားတစ်ခုဒါကျွန်တော်တို့တွေ့ရမယ်နော်အဲ့တော့ညဆိုလဲဘလို့လဲသူတို့အဲ့လိုဒါသူတို့ရဲ့ဒဏ်နဲ့သူတို့ပြန်ခံရတာလို့ပဲဒါကျွန်တော်တို့ကပြောချင်တယ်အဲ့တော့မိဘညီကိုမောင်နှမများเนาะဒီနေ့တနိုင်နောက်ပိုင်းယနေ့တနိုင်နောက်ပိုင်းမှာယနေ့တနိုင်နောက်ပိုင်းမှာကျွန်တော်တို့လူမှုကွန်ရက်ပေါ်မှာအရန်ဟော့ပြီးတော့မှအရန်ကိုလူမှုစိတ်ဝင်စားဖို့အများဆုံးပြည်ရင်းမှာကောပြည်ပမှာကောတိုင်းနဲ့ပြည်နဲ့14ခုမှာကောတခါတည်းဟိုစိုးမိုးလာတဲ့နာမည်တကွာတော့ဒီပိန်းပဲဖြစ်တယ်အဲ့တော့ဒီပိန်းနဲ့ပတ်သက်ပြီးတော့မှတောက်လျှောက်တက်လာတယ်အဲ့လိုဒီပိန်းနဲ့ပတ်သက်ပြီးတော့မှတက်လာတဲ့အခါကျတော့အားလုံးကဒီပိန်းအနေဓာတ်တွေကိုရှုံးကြည့်လိုက်တဲ့အခါကျတော့ဒီပိန်းကိုတဝက်ကျော်နီနီလာကိုစုမထားနိုင်ပြီးတော့မှဒီပိန်းရဲ့အခြေအနေတွေကိုတည်တည်ချာချာသုံးသပ်ကြည့်လိုက်တဲ့အခါကျတော့အဲ့ထဲမှာရှိနေတဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကဒီပိန်းမြို့မှာရှိနေတဲ့အချမ်းမစစ်ကောင်စီနဲ့ပတ်သက်တဲ့ဌာနဆိုင်ရာအဓိကနေရာတွေကိုစုမထားနိုင်တယ်ပြီးလိုက်ပြီးတော့အဲ့အထဲထဲမှာကစကားစလူတွေကကြံနေတယ်ကြံနေတဲ့ဒီစကားစဘက်ကလူတွေအားလုံးကဖြက်လေးပြက်ပုံစံတော့ပြက်နေရတယ်အစာရည်စာတွေရိတ်ခါတွေသူတို့အချမ်းမစစ်ကောင်စီတွေဘက်ကလေအချမ်းမစစ်ကောင်စီတွေဘက်ကအဲ့ဒီအထဲထဲမှာပိတ်မိနေတဲ့သူတို့စကားစားနဲ့ပတ်သက်တဲ့လူတွေကအစာရေစာသွားပို့လို့မရဘူးဘလောက်ထိတောင်လောက်ထားလဲမသိဘူးเนาะဘလောက်ထိတောင်အင်အားများလဲဘလောက်ထိတောင်ကြီးစိုးလဲဘလောက်ထိတောင်နေမြေမှုကြီးစိုးမှုကဘလောက်ထိတောင်အင်အားများပြီးဘလောက်ထိတောင်အင်အားတောင့်နေလဲတော့မသိဘူးအဲ့မှာကျွန်တော်တေချာလေးကျွန်တော်သုံးသပ်ကြည့်လိုက်ရအောင်ကြေစာလေးသုံးသပ်ကြည့်လိုက်အောင်နောက်နောက်တစ်ခုကအချမ်းမစစ်ကောင်စီတွေဘက်ကစစ်တင်အင်အားမရှိအဲဘာလဲလဲစစ်ကူเนาะစစ်ကူအင်အားမရှိနိုင်တဲ့အနေအထားတစ်ခုဒါကျွန်တော်ကသုံးသက်လို့ရပြီလို့ဒါကျွန်တော်တို့ပြောလို့ရတယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့အကြမ်းမဲ့စစ်ကောင်စီတွေဘက်ကခါတိုင်းဆိုလို့ရှိရင်ဒီချိန်ဆိုမြန်တယ်သူတို့ဘက်ကရောက်လာတာ။အခုသူတို့ဘက်မှာဒီစစ်ကူပို့ဖို့အတွက်တောင်သူတို့ကအရန်ခက်ခဲတဲ့အနေအထားတစ်ခုဒါကျွန်တော်တို့ရောက်လာပြီ။အဲ့တော့တကယ်တကယ်မြေပြင်မှာစစ်ပန်းပြီးတော့မှစစ်ကူလည်းမရှိတော့ဘူးစစ်နောက်တန်းပြတ်တယ်ပေါ့နော်။ဘောလုံးပွဲမှာဆိုလို့ရှိရင်နောက်တန်းပြတ်သွားပြီ။သိရမလား?နောက်တန်းပြတ်သွားပြီ။အကြမ်းမဲ့စစ်ကောင်စီရဲ့စီရေးကစားကွက်ကနောက်တန်းပြတ်သွားပြီ။အရှိတန်းကလူနဲ့နောက်တန်းနဲ့အချိတ်ဆက်မမီတော့ဘူး။ဒါအဲ့လိုမျိုးဖြစ်သွားတာ။ပြည့်မလားအဲ့တော့စကားဆာရဲ့အရှိတမ်းမှာတိုက်စစ်ဆင်နေတဲ့လူတွေနဲ့စကားဆာရဲ့နောက်တန်းလူတွေနဲ့နော်အချိတ်ဆက်မှမီးတော့ဘူးအဲ့ဒီအချိတ်ဆက်မီးပြောအဲ့တော့ viewer ရစကားဆာရဲ့ရှီတန်းလူတွေနဲ့စကားဆာရဲ့နောက်တန်းလူတွေအဲ့ဂျားတွေထဲမှာအကုန်လုံးဝိုင်းထားတာကကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဖြစ်တယ်ဆိုတော့ဒါကျွန်တော်တို့ကညင်းလို့မရတဲ့အနေအထားတစ်ခုဒါကျွန်တော်တို့ကတွေးရပါတယ်နော်အဲ့တော့ရင်ကုန်းစရာအရန်ကောင်းတယ်ရင်ကုန်းစာအရန်ကောင်းတယ်အဲ့တော့
စကိုင်းတိုင်းနဲ့နော်စကိုင်းတိုင်းနဲ့စကိုင်းတိုင်းနဲ့စကိုင်းတိုင်းနဲ့အော်စကိုင်းနဲ့ဒီပိန်းရအတိတ်သမိုင်းရှိခဲ့ဘူးလေအော်ကျေးဇူးပါနော်โอเคအဲ့တော့စကိုင်းနဲ့ဒီပိန်းမျိုးတဝက်ကျော်ကိုထိချုပ်ထားနိုင်တဲ့အနေအထားတစ်ခုထိအောင်ဒါကျွန်တော်တို့ယခုလက်ရှိအခြေအနေအထိကိုဒါကျွန်တော်တို့အောင်မြင်မှုတွေစိုးမိုးထားတဲ့အချိန်ဖြစ်တယ်လို့အကြမ်းဖက်စစ်ကောင်စီတွေနဲ့ပတ်သက်တဲ့တပ်သားတွေကတော့သူတို့နေထိုင်ရာဒီနေရာတွေဒီနေရာတွေနေရာတွေနေရာတွေမှာတော့ယခုအချိန်အထိကိုလုံးဝကိုထွက်ပေါက်မရှိပိတ်မိနေတဲ့အနေအထားတစ်ခုအသွင်ပြေကိုရောက်ရှိနေပြီးတော့မှပြန်လည်ခြုံကြည့်လိုက်မယ်ဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီတွေအဲ့သူတို့ဘက်ကစစ်သားတွေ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 ကအဲ့ဒီဒီပိန်းမျိုးတွေထဲမှာဘာမှစားတောက်ရေးစာလုံးဝကိုမရတော့တဲ့အနေအထားတစ်ခုအထိကိုရောက်ရှိသွားပါတယ်လို့အဲ့တော့တိုက်ပွဲတော့ရန်ကောင်းပါတယ်ပြီးတော့နောက်ဆုံးရလဒ်တစ်ခုကတော့ဒီပိန်းမျိုးမှာရှိနေတဲ့ဒီဌာနဆိုင်ရာယုံနေယုံနေယုံနေအားလုံးနီးပါးကိုဒါကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအားလုံးကနေပြီးတော့မှနေရာယူစိုးမိုးထားနိုင်တဲ့အနေအထားတစ်ခုထိကိုဒါရောက်ရှိလို့ရသွားပါပြီအဲ့ဒီမှာကျွန်တော်အရန်ကြိုက်တဲ့နေရာတစ်ခုကဘာလဲဆိုတော့ဒီပိန်းမျိုးမှာရှိနေတဲ့ယုံဌာနတွေဌာနတွေဒီနေရာတွေအားလုံးကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေအားလုံးကထိန်းချုပ်တယ်ဆိုပြီးတဲ့စကလုံးတစ်လုံးကိုဒါကျွန်တော်လူမှုကွန်ရက်ပေါ်မှာဒါနေ့တွေ့ရတယ်လူမှုကွန်ရက်ပေါ်မှာတွေ့ရတယ်အဲ့တော့ထိန်းချုပ်တယ်ဆိုတဲ့စကားကလုံးဝရှယ်ပဲအဲ့ဒီစကားကိုကျွန်တော်အရန်ကြိုက်တယ်ကြည်လဲကြည်နဲ့တယ်ထိန်းချုပ်တယ်ထိန်းချုပ်တယ်ထိန်းချုပ်တယ်ဒီစကားကိုဒါချမျှနိုင်တဲ့အထီအောင်ကိုဒီပိုင်းမျိုးမှာရှိနေတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့စူးစမ်းမှုကတော့အမကန်းလောက်အောင်ပဲဒါကျွန်တော်တို့အောင်းအောင်းလာပါတယ်အဲ့တော့ပြည်သူ့မှာရှိနေတဲ့ပြည်သူလူထုကပြည်ပမှာရှိနေတဲ့ပြည်သူလူထုကမြန်မာနိုင်ငံအတွင်းမှာရှိနေတဲ့ပြည်သူလူထုကအားလုံးကဒီပိုင်းနဲ့ပတ်သက်ပြီးတော့မှတကယ်ကိုရင်ခုန်ပြီးတော့မှအားပေးအားမြောက်ပြုတဲ့ညနေပိုင်းအစီအစဉ်ဖြစ်ပါတယ်โอเคအဲ့တော့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ဌာနဆောင်ဝန်ထမ်းရရုံးတွေကိုဒါကျွန်တော်တို့တေးချနောက်ဆုံးရတဲ့သတင်းတစ်ခုကတော့ဗာလဲဆိုလို့ရှင်သူတို့ဒီပိန်းမှာရှိနေတဲ့ဌာနဆိုင်ရာရုံးဝန်ထမ်းနေထဲမှာတဲ့ရုံးဆိုင်ရာရုံးဌာနဆိုင်ရာထဲမှာတဲ့ဝန်ထမ်းတွေမရှိတော့ဘူးတဲ့ဝန်ထမ်းတွေမရှိတော့ဘူးတဲ့ကဲမောင်းထုတ်ခံရပြီပေါ့နော် CDM မလုပ်တဲ့သူတွေ CDM မလုပ်တဲ့သူတွေပါရောသမမယ်တဲ့ CDM မလုပ်ခဲ့ဘူးပြည်သူအတန်အောင်နားမထောင်ခဲ့ဘူးပြည်သူလူထုသတိပေးတော့ဟာတော့ဘယ်လိုပြောမလဲလက်မခံခဲ့တဲ့လူတွေပေါ့နော်ပြည်သူလူထုသတိပေးတော့လက်မခံခဲ့တဲ့သူတွေမင်းတို့စီရီယံလောက်ပါစီရီယံလောက်ပါဆိုပြီးတော့ပြောခဲ့တဲ့အခါမှာသူတို့စီရီယံမလောက်ခဲ့တဲ့သူတွေအခုသူတို့ရဲ့ဘဝတွေအားလုံးခွေးပြေးဝက်ပြေးအနေနဲ့ဒါကျွန်တော်တို့ပြေးနေရတဲ့အနေအထားတစ်ခုဒါကျွန်တော်ကစပြီးတော့မှသုံးသပ်လို့ရပဲအဲ့မှာဌာနဆိုင်ရာယုံတွေကိုကျွန်တော်ကစစ်စစ်ကြည့်လိုက်တဲ့အခါမှာတဲ့နော်ပြည်သူဘက်တော့သားတွေတော့ပြည်သူကခွဲတက်ဖွဲ့တွေအားလုံးတော့ပြီးတော့ကြည့်လိုက်တဲ့အခါမှာဌာနဆိုင်ရာအကြမ်းဖက်စစ်ကောင်စီဌာနဆိုင်ရာတွေမှာဝန်ထမ်းတွေတက်ရောက်မှမရှိတော့ဘူးတဲ့နော်ခွေးပြေဝပြပြေးကြတဲ့အနေအထားမျိုးကျွန်တော်တွေ့ရပြီအဲ့တော့မရှိတော့တဲ့အနေအထားအဲ့တော့မျိုးရဲ့3ပုံ2ပုံလောက်ကတော့ဒါသူတို့လုံးဝမနေတော့တဲ့အနေအထားတစ်ခုထိကိုရောက်သွားပြီတဲ့မျိုးရဲ့ဒီပိန်းရဲ့မျိုးရဲ့3ပုံပုံမဲ့ဆို2ပုံပေါ့နော်2ပုံလောက်ကိုသူတို့မနေတာအဲ့ဒါတပုံပဲကျန်တော့တာပေါ့နော်အဲ့တော့သူတို့ရဲ့ဒီတက်စကန်နေတဲ့မှာတဲ့ပြူရီနဲ့ပတ်သက်ပြီးတော့မှသူတို့တရာလောက်ပဲရှိရတယ်အလားအဲ့ဒါဆို100လောက်ဆိုတော့ကျွန်တော်တို့ပြည်သူ့ဘက်တော်သားတွေအင်အားဘယ်လောက်လောက်ထိရှိမလဲနော်မကြီးမတွက်နိုင်အောင်လောက်တော့အများကြီးပဲနေပါပဲနော်အင်အားသူတို့ဘက်ကတရာတဲ့အဲ့ဒါဆိုကျွန်တော်တို့ပြည်သူ့ဘက်တော်သားတွေဘက်ကအင်အားနည်းတဲ့ဟာကြီးမှမဟုတ်ဘူးနော်ကြောက်ခမန်းလိလိပဲပြောရေလဲဝိုင်းကျိပ်ပြီးရေလဲဝိုင်းပြီးတော့မှအမုတ်ချိပ်ပြီးသွားတာအတန်ပဲပြေးလိုက်သူတို့အသေးကြောက်နေတဲ့ဘောကိုရောက်သွားပြီပဲဒါကဘာလဲဆိုအတူနဲ့ချပြီးတော့မှပြန်သိမ်းတဲ့ဘွဲလိုပဲဒါကျွန်တော်တို့ပြောလို့ရတယ်နော်အဲ့တော့အကြမ်းမဲ့စစ်ကောင်စီတပ်သားတွေကိုပြည်သူ့ကာကွယ်တပ်ဖွဲ့တွေကယခုလက်ရှိအချိန်မှာဒီနေ့ညနေပိုင်းအချိန်တွေအထိမှာကျွန်တော်တို့ဒါနောက်ဆုံးသိရတဲ့သတင်းကတော့ဟိုဘယ်လိုလဲရိတ်ခါလမ်းကြောင်းကိုဖျက်ချလိုက်ပြီပေါ့ရိတ်ခါလမ်းကြောင်းဒါကျွန်တော်တို့ဖျက်ချလိုက်ပြီဆိုပြီးတော့မှဒါကျွန်တော်တို့အဲ့အလားလောက်ကိုဒါကျွန်တော်တို့သုံးသပ်လို့ရပြီ။နော်ရိတ်ခါလမ်းကြောင်းနေဖြတ်ဘယ်လိုပြောမလဲ။ရိတ်ခါလမ်းကြောင်းဖြတ်လိုက်ပြီ။ sorry ရိတ်ခါလမ်းကြောင်းဖြတ်လိုက်ပြီ။ဘာသူရုပ်ဖြတ်တာလဲဆိုတော့စကစားနဲ့ပတ်သက်တဲ့လူတွေကိုရိတ်ခါလမ်းကြောင်းဖြတ်လိုက်ပြီ။ပြီးတော့မှဒီစကစားနဲ့ပတ်သက်တဲ့သူတို့တွေကဒီစီးရေးနဲ့ပတ်သက်ပြီးတော့မှထွက်တဲ့လမ်းတွေအကုန်လုံးကိုအကုန်လုံးအားလုံးဂိတ်တီကာဂိတ်တီကာစလမ်းတွေကစအကုန်လုံးအားလုံးအားလုံးကိုပိတ်ဆို့ထားနိုင်တဲ့အနေအထားတစ်ခုတည်းကိုဒါကျွန်တော်တို့ရောက်ရှိသွားပြီ။နောက်ပြီးတော့မှသူတို့ဘယ်လမ်းမှပြီးပြီးဘယ်လမ်းမှသွားသွားနော်လက်ညှိုးညွန်လိုက်ဒါကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေပဲနော်အရှိအနောက်တောင်မြောက်ဒီပဲရင်မျိုးရဲ့အရှိအနောက်တောင်မြောက်ကြိုက်တဲ့နေရာညွန်လိုက်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့ကြီးစိုးတဲ့နေမြေတစ်ခုအနေနဲ့အသွင်ပြေရှိပြီဆိုတဲ့အကြောင်းဒါကျွန်တော်တို့ပြောပြချင်ပါတယ်အဲ့တော့ဒီပဲမျိုးနဲ့ပတ်သက်ပြီးတော့မှနေမြေစိုးမိုးမှုကယုံဌာနဆိုင်ရာတွေနဲ့ပတ်သက်ပြီးတော့မှဘလောက်ထိအင်အားစိုးမိုးမှုရနိုင်ပြီလဲဆိုတဲ့ဟာကဒီပုံလေးကိုဒါကျွန်တော်တို့ကြည့်လိုက်တာနဲ့သိတာပါအဲ့တော့ဒီပုံလေးကိုတစ်ချက်ရှင်းလိုက်အာဒီပုံလေးကိုရှင်းလိုက်မျိုးတွေဌာနဆိုင်ရာတွေမှာဒါဒီပိန်းမျိုးနဲ့ပတ်သက်ပြီးတော့မှာနောက်ဒီပိန်းမျိုးမိသက်ဌာနကိုလည်းဒါကျွန်တော်တို့အသိမ့်ပိုက်ထားလာပြီဒီပိန်းမျိုးမိသက်ဌာနလည်းဒါကျွန်တော်တို့ရဲ့လက်ထဲကိုရောက်လာပြီနောက်ဒီပိန်းမျိုးမှာရှိနေတဲ့စိုက်ပျိုးရေးမွေးမြူရေးနဲ့စံမြောင်းဝင်ကြီးဌာနသိမ့်လိုက်ပြီအမျိုးတို့ရေးစိုက်ပျိုးရေး
ဒီဘိန်းမြို့မှာရှိနေတဲ့စိုက်ပျိုးရေးနဲ့ဆယ်မြောင်းဝန်ကြီးဌာနလည်းဒီမှာတင်လိုက်ပြီเนาะဒီဘိန်းမြို့မှာရှိနေတဲ့ကျွန်တော်တို့စိုက်ပျိုးရေးနဲ့ဆယ်မြောင်းဝန်ကြီးဌာနလည်းဒါကျွန်တော်တို့ပြည်သူ့ဘက်တော်သားတွေတင်လိုက်ပြီနောက်ပြီးတော့မှဘန်တော်တင်လိုက်သေးတယ်ဘန်တင်လိုက်သေးတယ်ဒီဘိန်းမြို့မှာမြမလင်ရဖုန်မျိုးပဲမျိုးနဲ့ဘန်ခွဲမျိုးဒီဘိန်းမြို့ပလုံးပဲဒီတော့မှကြည့်ဒီမှာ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 ကြည့်မြမလက်ရဖြူမျိုးရေးဘန်နဲ့မျိုးနဲ့ဘန်ခွဲဒီပိမျိုးတဲ့ဒါပြည်သူလက်ထက်ရောက်ရှိလို့သွားပါပြီเนาะโอเคနောက်တစ်ခုမျိုးနဲ့စီမံကိန်းဦးစီးဌာနပြည်သူလက်ထက်ကိုရောက်သွားပြီမျိုးနဲ့ဒီပိမျိုးမျိုးနဲ့စီမံကိန်းဦးစီးဌာနသွားပြီဖွဲ့စည်းပုံနေရာစာအကောင်လုံးပြတ်ပြီအဲ့ဒါအဲ့လောက်လောက်ဒီစုံမှုထားနိုင်ဆိုတော့အရင်ကောင်းတယ်ဒီပိမျိုးပြည်သူစိတ်ယုံကြည်ဒီပဲမျိုးပြည်သူစေယုံကြီးလဲဒါကျွန်တော်တို့ပြည်သူလက်ထဲကိုရောက်ချီလို့လာပါပြီအခုမှပဲပြည်သူစေယုံကပြည်သူလက်ထဲရောက်ချီလို့လာတာအဲပြည်သူစေယုံနဲ့ကြည့်ပါအောင်ကြည့်စမ်းပြည်သူစေယုံနဲ့ဒီမှာကြည့်เนาะစုပ်ပြတ်တနေရပဲသူတို့လက်ထဲမှာလှုပ်ထားတာကြည့်အောင်အဲ့တော့အခုကျွန်တော်တို့ပြည်သူလက်ထဲရောက်လို့ရှိရင်တော့ပြည်သူစေယုံကတတနာနာခန်းခန်းနာနာနဲ့တင်းတင်းတက်တက်ပြန်ဖြစ်လာမှာပေါ့ဗျာเนาะမတက်ခွက်ခန်းနဲ့တက်ခွက်ခန်းလည်းတင်လိုက်ပြီเนาะတက်ခွက်ခန်းလည်းတင်လိုက်ပြီဒီပဲမျိုးမှာရှိနေတဲ့မျိုးပြနေတဲ့အိယာဖုံဖြိုးရေးဦးစီးဌာနဝန်ထမ်းအိယာဒီဘိန်းမျိုးအာတိတ်လိုက်ပြီနော်ဒီဘိန်းမှာရှိနေတဲ့မျိုးပြအိယာဖုံဖြိုးရေးဦးစီးဌာနဝန်ထမ်းအိယာအာပြည်သူလက်ထက်ကိုအခုမှရောက်ရှိလို့လာပြီကဲစီဒီယံမလုံးတဲ့သူတွေခန်းစမ်းစီဒီယံမလုံးတဲ့သူတွေနားစမ်းမျိုးပြနဲ့အိယာဖုံဖြိုးရေးစီမံဦးစီးဌာနဒီဘိန်းမျိုးဟုတ်ပြီနော်โอเคအားလုံးကဲကျွန်တော်တို့ဒီမှာ 3.2k ရှိတယ် 3.2k ရှိတယ် 3.2k ရှိတယ်နော် 3.2k ရှိတယ် 3.2k ရှိတယ်တယောက်တစ်ချက်စီ share ပေးပါဒီပဲရုံကုန်ပြရနော်တယောက်တစ်ချက်စီ share ပေးအောင်ခင်ဗျားတို့ဘာဖြစ်လို့ကြောက်တာလဲအမလေး 1.11k တဲ့ခုံစင်းသွားတယ်မကြောက်နဲ့ဒီပဲမျိုးကိုဂုံပြတဲ့အနေနဲ့ 3.2k ရှိတယ်ကြီးနေတာတယောက်တစ်ချက်စီ share ရအောင်တယောက်တစ်ချက်စီ share ရအောင်ဘာလို့ဆိုတော့ကျွန်တော်တို့အခုပြောနေတဲ့ခါမှာဘယ်နေရာတွေဘယ်ဌာနဘယ်ဌာနတွေဘယ်ဌာနတွေပါတယ်လေအဲ့ဒါကြောင့်ကျွန်တော်တို့တယောက်တစ်ချက်စီ share ပြီးတော့ကျွန်တော်တို့ကဂုံပြရအောင်ဂုံပြအောင်တယောက်တစ်ချက်စီ share မယ်နောက်တစ်ခုကဒီဘိန်းမြို့မှာရှိနေတဲ့စင်မြောင်းနဲ့ရေအသုံးချမှုစီမံခန့်ခွဲဦးစီးဌာနကဲပြည်သူလက်ထက်ကိုရောက်ရှိလို့သွားပြီပြည်သူလက်ထက်ကိုရောက်ရှိလို့သွားပြီစင်မြောင်းနဲ့ရေအသုံးချမှုစီမံခန့်ခွဲရေဦးစီးဌာနဒီဘိန်းမြို့တဲ့အဲ့ဒါလည်းပြည်သူလက်ထက်ကိုရောက်ရှိလို့သွားပြီဒီဘိန်းမြို့နဲ့ဆိုင်ပြိုးရေးဦးစီးဌာနတာဝန်တန်းဆောင်ခဲ့သောအရာထမ်းဝန်ကြီးများရဲ့အမည်နဲ့ယာတုတာဝန်များဒီလူတွေအားလုံးပြေးပြီထင်တယ်ကျွန်တော်ဖတ်ပြလိုက်မယ်နော်ဒီပိုင်းမျိုးနယ်မှာတဲ့ဆိုင်ပြိုးရေးဝန်ကြီးဆိုင်ပြိုးရေးဦးစီးဌာနရဲ့တာဝန်ထမ်းဆောင်ခဲ့သောအရာထမ်းအကြီးအကဲများရဲ့အမည်နဲ့ယာတုများတဲ့နှုန်းကျတဲ့အမည်ဦးသိန်းဟန်းနဲ့အမည်ဦးသိန်းဟန်းနဲ့ဦးသိန်းဟန်းလည်းပြေးပြီထင်တယ်အမည်ဦးမောင်မောင်နဲ့ဦးမောင်မောင်လည်းပြေးလောက်ပြီအမီဥကြော်စောလွင်နဲ့ဥကြော်စောလွင်လည်းလစ်လောက်ပြီဥတင်မောင်ဆွေတဲ့ဥတန့်စင်ကျော်တဲ့ဥအေးမင်းတော်ဒါတွေကဒီပဲမျိုးနဲ့စိုက်ပျိုးရေးဥစည်းဌာနရဲ့တာဝန်ထမ်းဆောင်ခဲ့တဲ့အကြီးအကဲများရဲ့အမည်နဲ့ရာဂရုရဲ့စင်းများတဲ့အာတော်တော်လေးဟာဒီလိုနေရာတွေကစသိန်းတာပဲဒီမှာကြည့်အိုးဒီမှာဒါတွေကစအကုန်လုံးโอเคဒီနေရာတွေကစတာကျွန်တော်တို့အကုန်လုံးပါလောက်ပြီနော်အကုန်မှာဒီမှာတော့ပြောပြထားတယ်ဟမ်โอเคဒါလေးနဲ့ပိတ်ထားတယ်တတိရှင်ဝင်ခဲ့ပါတတိရှင်ဝင်ခဲ့ပါเนาะအဲ့တော့ရင်ကုန်စရာလဲကောင်းတယ်ကြည်လဲကြည်နဲ့တယ်နောက်ပြီးတော့မှတကယ်ကိုတိမ့်ပိုက်နိုင်တဲ့အနေဓာတ်တခုအဲ့တော့ကျွန်တော်တို့သွားတိမ့်ပိုက်တဲ့ဒါကျွန်တော်တို့ပြည်သူလူထုရဲ့ပုံစံလေးတွေဒါကျွန်တော်တို့ကြည်လိုက်ရအောင်အာအယမ်းမိုက်တယ် share ပဲကဲဒီဘိန်းကြီးကြည်နဲ့တယ်เนาะဒီဘိန်းအဲ့တော့ဒီပဲမျိုးတဝက်ကြကြကျွန်တော်တို့ကတော့ပထမတော့ဟုတ်ပါမလားပေါ့နော်ဟုတ်ပါမလားဆိုကျွန်တော်တို့ကစောင့်ကြည့်တယ်စောင့်ကြည့်တဲ့အခါကျတော့ထပ်ပြီးတော့မှအမာခံသတင်းတွေထပ်တက်လာတယ်။နောက်ဆုံးကျတော့ဒီပဲမျိုးမှာရှိနေတဲ့အကြမ်းစစ်ကောင်စီနဲ့ပတ်သက်ပြီးတော့မှအကြမ်းစစ်ကောင်စစ်တပ်ရဲ့ရိတ်ခါနဲ့လမ်းကြောင်းတွေကိုပါတော်လိုင်းတက်တရားနေတော့မှအကောလုံးကပါလေဖြတ်တောက်တားဆီးထားလိုက်ပြီးဆိုတဲ့အကြောင်းအရာကိုတွေးလိုက်တဲ့အခါကျတော့ဟာအဲ့ဒါဆိုရင်တော့အယံမိုက်တာပဲအယံကောင်းတာပဲတော်တော်ကိုအသွင်ပြင်းကတော်တော်အနေဒါတစ်ခုအသွင်ပြင်းတစ်ခုထိပို့တာလွှမ်းမိုးနိုင်နေပြီဆိုပြီးတော့မှဒါကျွန်တော်တို့ပြောလို့ရပြီဆိုပြီးတော့ဒါကျွန်တော်တို့သုံးသပ်လို့ရပြီ Okay အဲ့ဒါကတော့မိဘညီကောင်မောင်နှမတွေအားလုံးဒီနေ့တနာကြီးနောက်ပိုင်းမှာအယံကိုပြည်ရင်းမှာရောပြည်ပမှာရောတိုင်းနယ်ပြည်နယ်14ခုမှာပါအင်မတန်တော်လည်းပတ်တော်သူဘတ်တော်ကြားထဲမှာရောအယံအပြောများတဲ့ဒီပိုင်းဆိုတဲ့မျိုးနဲ့ပတ်သက်ပြီးတော့မှဒါကျွန်တော်တို့အခု speed out လုပ်ပေးခဲ့တာပါကဲဆက်လက်ပြီးတော့မှကျွန်တော်တို့နောက်တဲ့တစ်မျိုးဆက်သွားရအောင်နောက်တဲ့တစ်မျိုးကဘယ်မျိုးဖြစ်မလဲ
Now that the mule are bay mule pimle. Now that the mule are bay mule pimle. Okay, now that the mule get deep bay be done and now that the mule are a young holler. A young mechila. Okay, now that the mule are bay mule pimle. Deep bay mule and mechila be done by ma, not be do but otari, the general chiso mule and mechila be done by ma. Now that the mule are bay mule pimle. Now that the mule. Okay, now that the mule are me by Nico Monmari, Mamare, Shibuba. Okay, Shibu never that from my general subdroma toya. Okay. Hello, Mima Nico Manmari. I know. Pippi Wawa, Yonji, Pippi Wawa, and Yonji, Pippi Wawa, and a safe okay. Now that the Muara debane to Apia Mono, Name Chiroma, Name Talare, now that the Muara, Shibu Mune, Pibare. And Shibu Mune, but that Ramana, Talare, Yari, Alon, Dajano, Chile, Kama, Shibu Mune, Mare, Shibu Mune, Mare, T. Talon, you are born, a Jamasic of the Descanigo, don't let the Puerica take my party. Shibu Mune, but that Talon, you are. အဲ့တော့ရှေဘူမျိုးကြတော့ရွာအဆင့်လောက်ပဲလို့ဒါကျွန်တော်တို့သုံးသပ်လို့ရသေးတယ်အဲ့တော့စကိုင်းတိုင်းရှေဘူမျိုးနဲ့တလုံးရွာရွာအဆင့်လောက်ကိုကျွန်တော်တို့အရင်ဆုံးနားလည်ထားပါအဲ့တော့စကိုင်းတိုင်းရှေဘူမျိုးနဲ့တလုံးရွာမှာအကြမ်းဆက်ကောင်စီနဲ့ပတ်သက်တဲ့တပ်စခန်းတွေတပ်ဖွဲ့တွေကိုတဲ့ဒါကျွန်တော်တို့ တော့တော့ပြန်လာတာဒီတရားတယ်ပြီးတော့မှဇန်နဝါရီလ20နေ့ညစနေလောက်နေစပြီးတော့မှရှေ့ဘုံမြို့နယ်တလုံးကြီးရမှာအကြမ်းဆက်ကောင်စီစစ်သားများနဲ့ပြူစောတိများအထိုင်ကြတဲ့တဆွဲတွေစခန်းတွေကိုတိမ့်ပိုက်ပြီးတော့မှစခန်းတွေတိမ့်ပိုက်ရတယ်တဲ့ဒါကကြတော့ကျွန်တော်သိရမှာတကွာတလုံးရွာအဲ့တော့ဒီဘဲရင်ကတော့အရန်ကိုပြေးတာပေါ့နော်အခုဒီမှာကြတော့ဒါကျွန်တော်တလုံးရွာโอเคအဲ့တော့တလုံးရွာရှေ့ဘုံမှာရှိန
ောတိနော်ရှုဘုံမှာကျတော့ပြူစောတိမြအထိုင်ချတဲ့တက်ဆွဲထားတဲ့စခန်းတွေကိုတိမ့်ပိုက်တဲ့ဟာစခန်းတိုက်တိုက်ပွဲဖြစ်တယ်ဆိုတဲ့ကြောင့်ဒါကျွန်တော်သိရတယ်ဒါကတော့ရှုဘုံနဲ့ပတ်သက်ပြီးတော့မှသတင်းပါပဲနော်ရှုဘုံနဲ့ပတ်သက်ပြီးတော့မှအဲ့လောက်ပဲဒါကျွန်တော်ပြောလို့ရမယ်ရှုဘုံနဲ့ပတ်သက်ပြီးတော့မှနော်အဲ့တော့ဂျန်နဲ့အပိုင်းနေတာကျွန်တော်တို့ကတော့ပြောလို့မရသေးပါဘူးမိမညီကိုမောင်နှမများအာကျွန်တော်တို့ဒီညနေပိုင်းမှာကကျွန်တော်တို့စင်ရှင်တဲ့တခုတော့လောက်ပါတယ်အဲ့ခါကကျတော့ကျွန်တော်တို့ KIA နဲ့ပူပေါင်းတပ်ဖွဲ့တွေကတိမ့်ပိုင်လိုက်တဲ့ဒါကျွန်တော်တို့မဘိမ့်မြို့နဲ့ပတ်သက်ပြီးတော့မှဒီမြို့သိမ့်တိုက်ပွဲမနဲ့ပတ်သက်ပြီးတော့မှသိရပါတယ်အဲ့ဒါတော့ကချင်လွတ်မြောက်ရေးတပ်မတော် KIA ကဥဆောင်ပြီးတော့တိုက်ခဲ့တာဖြစ်ပါတယ်မဘိမ့်မြို့မှာအကြမ်းမဲ့စစ်ကောင်စီရဲ့တပ်စခန်းတွေကိုဒီနေ့ဇန်နဝါရီလ21ရက်နေ့မနက်ခင်းကနေပြီးတော့မှအောင်မြင်စွာနဲ့ဒါကျွန်တော်တို့တိမ့်ပိုင်ရရှိတာဖြစ်ပါတယ်เนาะအခုတော့မဘိမ့်မြို့ကိုလုံးဝရသွားပြီလို့ဒါကျွန်တော်တို့သတင်းရအာမခံနေနဲ့ဒါပြောလို့ရပြီမဘိမ့်မြို့ကိုရသွားပြီတဲ့အကြမ်းမဲ့စစ်ကောင်စီဘက်ကတေးတာတွေရှိတယ်တဲ့တေးတာတွေလည်းရှိတယ်ထွက်ပြေးတာတွေလည်းရှိတယ်ပြီးတော့အခုလက်ရှိအချိန်မှာမဘိမ့်မြို့ကိုဒါတန့်ရှင်းလုံးနေပါပြီလို့ဒါကျွန်တော်တို့သိရပါတယ်ဇန်နဝါရီလ21ရက်နေ့ဒီနေ့မနက်17နာရီလောက်ခရေကနေစပြီးတော့မှအခြေအနေတွေမြေပြင်သတင်းအရင်းမြစ်တွေညာနေပြီးတော့မှတက်လာတဲ့အရာတွေအားလုံးကိုပြန်လည်ပြီးတော့မှသုံးသပ်ပေးလိုက်တာဖြစ်ပါတယ်ခင်ဗျာโอเคမဘိမ့်မြို့နံပါတ်ဆက်သွယ်ရေးတော်ကောင်းပါပြီအဲ့နေရာတွေရတာကဲမိဘညီကိုမောင်တော်တွေအားလုံးရင်ခုန်သလားရင်ခုန်သလားရင်ခုန်သလားအများကြီးရင်ခုန်နေတာဟုတ်အများကြီးရင်ခုန်နေတယ်เนาะโอเคဆက်လက်ပြီးတော့မှကျွန်တော်တို့အင်မတန်ရင်ခုန်စရာကောင်းတဲ့ကျွန်တော်တို့ပြည်တွင်းသတင်းတွေကိုကျွန်တော်တို့ဆက်သွားမယ်เนาะဒီနေ့မနက်မှာစကိုင်းတိုင်းနဲ့ပတ်သက်ပြီးတော့မှသိရတဲ့သတင်းကစကိုင်းရင်ရှမ်းပြည်ရင်မြောက်ပိုင်းနဲ့ကချင်ပြည်နယ်မျိုးကိုသွာလာနိုင်တဲ့မဘိမ့်မြို့စီရီးရနဲ့ဆိုလို့ရှိရင်လည်းအချက်ကြကြတယ်။လမ်းဘတ်ဆက်သွယ်ရေးနဲ့ဆိုလို့ရှိရင်လည်းအင်မတန်အချက်ကြကြတဲ့မဘိမ့်မြို့ကို KIA နဲ့ရွှေကူ PDF PDF နဲ့မိုးကျုပ်တက်ခွဲတို့ကနေပြီးတော့မှပူးပေါင်းပြီးတော့မှအောင်မြင်စွာနဲ့ဒါကျွန်တော်တို့တိမ့်ပိုင်နိုင်ခဲ့တဲ့သတင်းရဆိုလို့ရှိရင်တော့ဒီနေ့မနက်ခင်းမှာရခိုင်ပြည်နယ်အုံအုံကြွရခိုင်ပြည်နယ်သတင်းနဲ့အတူအပြိုင်တက်လာတာဖြစ်ပါတယ်။အဲ့တော့မနက်ကရခိုင်ပြည်နယ်မှာသတင်းရလဲအုံအုံကြွနေတဲ့သတင်းရလဲတက်လာတယ်။ရခိုင်ပြည်နယ်အုံအုံကြွသတင်းနဲ့အတူစကိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့ကချင်ပြည်နယ်ကိုသွာလာနိုင်တဲ့မဘိမ့်မြို့သိန်းနဲ့ဟာ KIA နဲ့ရွှေကူ PDF နဲ့မိုးကျုပ်တက်ခွဲတို့ရဲ့ဒီပူပေါင်းပြီးတော့မှသိမ့်ပိုက်တဲ့ဟာအဲ့သတင်းเนี่ยအပြိုင်တက်လာတာဖြစ်တယ်။ဒီနေ့ကအရင်ရင်ခုန်စရာကောင်းတယ်။အဲ့တော့မဘိမ့်မြို့သိန်းတိုက်ပွဲကိုဇန်နဝါရီလ20ရက်နေ့
ဒီနေ့အစောပိုင်းမှာအောင်မြင်စွာနဲ့တင်ပိုင်ရရှိခဲ့တာဖြစ်ပါတယ်ဒီနေ့မနေ့ပဲเนาะဒါရခိုင်ပြည်နယ်သတင်းကိုပြောနေနေမပိမ့်မြို့သတင်းကတောက်လျှောက်တက်လာအဲ့တော့အပြိုင်ပေါ့เนาะရခိုင်ပြည်နယ်သတင်းနဲ့တူအပြိုင်တက်လာတာအဲ့တော့ဒီမျိုးသိန်းစစ်စင်ရေးကိုတော့ KIA ရွှေကူ PDF နဲ့တော်လိုင်းတက်ဖွဲ့တွေကအောင်မြင်စွာနဲ့အန်ရကင်းချင်းစွာနဲ့ဒါကျွန်တော်တို့တွေဒီတိမ့်ပိုင်ဆင်ရွေးနိုင်ငံ့ချင်းဖြစ်ပါတယ်မပိမ့်မြို့ဟာဆိုလို့ရှိရင်ပြောပြီเนาะစကိုင်းရယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကချင်ပြည်နယ်တွေကိုအတိအကသွာလာလို့ကောင်းတဲ့လမ်းပိုင်းတနေရာဖြစ်တယ် main point ကြတဲ့နေရာတစ်ခုဖြစ်ပါတယ်မန္တလေးမြို့ကြီးနာလမ်းမပေါ်မှာတည်ရှိပါတယ်ခင်ဗျာပြီးတော့ဒီရပိုင်းအတွက်မှာ KIA အနေနဲ့ဒါကျွန်တော်တို့ဒီဘယ်လိုပြောမလဲမိုးမိတ်ရဲမိုးကုတ်ရဲဖားကန့်နတ်ဘက်ကဒေသတွေမှာစဉ်ဆက်မပြတ်စစ်စင်ရေးတွေတောက်လျှောက်ကိုလှုပ်ပေးနေတာဖြစ်ပါတယ်ခင်ဗျာဒါကတော့ဒါအင်မတန်ပဲဒီသတင်းလေးဟာမပိမြို့သတင်းလေးဟာအုံအုံကြွရခိုင်ပြည်နယ်ရဲ့သတင်းနဲ့အတူအပြိုင်တက်လာတဲ့ပြည်သူလူထုအားလုံးအရန်စိတ်ဝင်စားသွားတဲ့မနက်ခင်းပိုင်းကနေတက်လာတဲ့သတင်းလေးတစ်ခုရှိပါဖြစ်ပါတယ်မပိမြို့ဟာဆိုလို့ရှိရင်မန္တလေးမြို့ကြီးနာအဓိကသွားတဲ့လမ်းပိုင်းနေအဓိကပါနော်ရှမ်းပြည်တဲဘက်ကိုသွားတဲ့လမ်းတွေကမန္တလေးဘက်ကိုဆင်းတဲ့လမ်းတွေကစကိုင်းဘက်ကအကုန်လုံးကိုအချက်ချာကြတဲ့ main point ကြတဲ့လမ်းအနေဒါတစ်ခုဖြစ်တယ်နောက်ပိုင်းကြလို့ရှိရင်တော်လိုင်းရင်အတွက်ကိုလည်းအဓိကအသုံးဝင်မဲ့လမ်းတစ်ခုဖြစ်တယ်လို့အထက်မြင်မှာပြီးလွမြောက်ရနယ်မြေတွေကိုဆက်သွဲ့တဲ့အနေအထားမှာလည်းအင်မတန် view ကကောင်းပြီးတော့မှအင်မတန်ကောင်းတဲ့လမ်းအသွဲ့အစုံမြို့တစ်မြို့ဖြစ်တယ်ဆိုတော့ဒါကျွန်တော်တို့ကမိဘညီကိုမောင်နှမတွေကိုဒါကျွန်တော်တို့က speed out ပြောပြပါတယ်အဲ့တော့မိဘညီကိုမောင်နှမရေအင်မတန်အင်မတန်ကိုဒီမပိမျိုးလေးကိုဒါကျွန်တော်တို့ရရှိလာတာဟာအင်မတန်ကောင်းပါတယ်အဲ့တော့စည်ရည်အနေနဲ့ကျွန်တော်တို့သုံးသက်ကြည့်မယ်ဆိုလို့ရှိရင်စည်ရည်အနေနဲ့သုံးသက်ကြည့်မယ်ဆိုလို့ရှိရင်တနိုင်ကန်လုံးကိုကျွန်တော်သုံးသက်လိုက်မယ်နော်တနင်္လာတိုင်းတောင်ပိုင်းမြောက်ပိုင်းကရင်ပြည်နယ်တောင်ပိုင်းမြောက်ပိုင်းကျွန်တော်တို့ဒီဗာလဲကယားပြည်နယ်နော်ကယားပြည်နယ်လိုက်ကော်ပေါ့နော်ကယားပြည်နယ်အခြေအနေတွေရှမ်းပြည်နယ်မြောက်ပိုင်းနော်ရှမ်းပြည်နယ်မြောက်ပိုင်းနဲ့နောက်တစ်ခုကျွန်တော်တို့ဒီကချင်ပြည်နယ်ဘက်ကြောင်ကြည့်မယ်နောက်ချင်းပြည်နယ်ပြည်ကြည့်မယ်ရခိုင်ပြည်နယ်ဘက်ကြည့်မယ်အညာမြေတခွင်ကိုဒါကျွန်တော်တို့ကြည့်မယ်အဲ့တော့ဒီရတဲ့အားလုံးကိုကျွန်တော်တို့သုံးသပ်ကြည့်လိုက်တဲ့အခါမှာအကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်တဲ့ရှီတန်းပေါ့နော်ရှီတန်းစစ်မြေပြင်နေစစ်ကြောင်းတွေအားလုံးဟာလှုပ်လို့မရတော့ဘူးအရင်ကသူတို့လှုပ်လို့ရတယ်သတိထားမိလားမသိဘူးအခုဒီဘက်ဖြစ်တယ်နော်အကြမ်းမဲ့စစ်ကောင်စီတွေဘက်ကလူတွေလေပြင်ပြည်နယ်မှာလည်းမတောင်းကြရဲဘူးနော်တော့တနိုင်ငံလုံးကြည့်နော်တနိုင်ငံလုံးကိုကြည့်ကဲဒီပိုင်းမှာဖြစ်တယ်ရွှေဘုံမှာဖြစ်တယ်နော်ပြီးတော့မှမပိမ့်မြို့မှာဖြစ်တယ်ရခိုင်ပြည်နယ်မှာဖောင်းတိုင်းကျွေးတာအကြီးကျယ်တွေပဲနော်အုံတိုင်းနေအဲ့လိုကျွေးတာအဲ့တော့ကရင်ပြည်နယ်ဘက်မှာရှိနေတဲ့စကားစားနဲ့ပတ်သက်တဲ့စခန်းတွေလှုပ်တော့မလှုပ်ဘူးအေးစေးပဲသူတို့လက်နက်ချဖို့ပဲစောင်းနေလားမသိနောက်တော့ဟိုတနင်္လာရီတိုင်းမှာရှိနေတဲ့စကားစားနဲ့ပတ်သက်တဲ့ဟာတွေအားလုံးမလှုပ်ရဘူးလိုက်ကောမှာလည်းသူတို့မလှုပ်ရဘူးတော်ပါလားတနိုင်ငံလုံးညင်နေတယ်လေလားတနိုင်ငံလုံးညင်တယ်နောက်သူတို့အဓိကရှမ်းပြည်နယ်မြောက်ပိုင်းကိုလွှတ်ထားတဲ့ကြောင်မဲလေးတို့အဲ့ဒီဘက်မှာရှိနေတဲ့စစ်ကြောင်းတွေအားလုံးကလည်းမလှုပ်ရဘူးတဘောမိမညီကောင်မောင်မတွေတွေ့လားသုံးသက်လို့ရတာသူတို့မလှုပ်ရတဲ့အနေဒါတခုအဲ့လိုမျိုးပေါ့နော်အရင်တုန်းကဆိုလို့ရှိရင်တနင်္လာမှာအုံးဆိုလို့ရှိရင်တနင်္လာမှာ तू ကလာချတာတနင်္လာမှာဖောင်းတိုင်းဆိုတနင်္လာမှာ तू ကလာလို့တယ်အဲ့တော့ပြည်သူလူထုကိုအကြမ်းစစ်ကောင်စီတွေဘက်ကအများကြီးလှုပ်လို့ရတယ်ကင်တွယ်လို့ရတယ်အနေဒါတခုဒီကိုဒါကျွန်တော်တို့အရင်တုန်းက2020နဲ့နှစ်2020နဲ့3အဲ့လောက်မှာကျွန်တော်တို့ဒါတွေ့ရတယ်အခုဒီ2024ကိုဝင်တဲ့အခါကျတော့အကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်တဲ့ဒါလမ်းကြောင်းပိုင်းဆိုင်ရာတွေကပြင်းပြင်းနဲ့ပါလဲလှုပ်လို့မရဘူးလိုက်ကော်မှာလဲလှုပ်လို့မရဘူးကရားပြင်းနဲ့မှာလဲလှုပ်လို့မရဘူးကင်းနီပြင်းနဲ့မှာလဲလှုပ်လို့မရဘူးနောက်ကျွန်တော်တို့တနင်္လာတိုင်းတောင်ပိုင်းမြောက်ပိုင်းမှာလဲလှုပ်လို့မရဘူးနောက်ပြတော့မှဟိုးကျွန်တော်တို့ဒီရခိုင်ဘက်မှာဆိုသူတို့ပို့ဆိုးဟုတ်တယ်မလားစကန်းကုန်းနေရာဟိုမှာခမရဘလောက်ဆိုပြီးတော့မကွက်တီကိုကြီးညာပြီးတော့မှလှုပ်တဲ့ခါကျတော့သူတို့လှုပ်လို့မရတော့တဲ့အနေဒါတစ်ခုအသွင်ပြောင်းတာကျွန်တော်တို့ရောက်ရှိလို့သွားတယ်နော်အဲ့တော့မိဘညီကိုမတော်မများတနိုင်ငံလုံးမှာအကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်တဲ့ရှီနန်းတက်စကန်တွေဟာလုံးဝစီရေးနဲ့ပတ်သက်ပြီးပန်းပြီးတော့မှငြိမ်ကျသွားတဲ့အနေဒါတစ်ခုထိအသွင်ပြင်းအနေကိုဒါပြောင်းလဲသွားတဲ့အနေဒါတစ်ခုကိုရောက်ရှိလို့နေတယ်ဆိုတာကိုဒါကျွန်တော်တို့တွေကအဲဘယ်လိုလဲသုံးသပ်လို့ရတယ်ပေါ့နော်ဒါသုံးသပ်လို့ရတယ်ကျွန်တော်တို့ကြတော့ဒီလိုပဲသုံးသပ်တယ်ဆိုတဲ့စကားကိုပဲပြောမှာပေါ့နော်အဲ့တော့တုံးတက်လို့ရတယ်သူတို့ဘက်ကလှုပ်လို့မရတော့တဲ့အနေဒါတစ်ခုထိအဲ့တော့ဒီအနေဒါတစ်ခုထိကိုဒါကျွန်တော်တနိုင်ငံလုံးအတိုင်းအတာတစ်ခုထိနေတဲ့ကြောင့်တွေ့ရပြီဟေးဆိုလို့ရှိရင်တော့ကဲကျွန်တော်အဓိကစိတ်ဝင်စားနေတယ်နောက်ဆုံးဇက်သိမ်းပွဲကြီးနော်စွန်ကြီးဝိုင်းလောင်းပွဲကြီးကတော့အလဲဝိုင်းတိုင်းစစ်ဌာနချုပ်ပဲဖြစ်ပါတယ်လာပြီအလဲဝိုင်းတိုင်းစစ်ဌာနချုပ်ပွဲကြီးလာမယ်အဲ့တော့အလေးပိုင်းတိုင်းမှာကျွန်တော်တို့တွေကအလေးပိုင်းတိုင်းကိုကျွန်တော်တို့အဓိကဦးစီးဦးဆောင်ပြီးတော့မှစည်ရေးပြူဟာတွေကိုဆွဲပြီးတော့မှတိုက်ပြရမယ့်လူတွေကတော့
ကျွန်တော်တို့ဒါဗမာလူမျိုးနွယ်တွေပဲဖြစ်ပါတယ်လို့ဒါကျွန်တော်တို့ပြောချင်ပါတယ်သတင်းကောင်းပါချင်တယ်เนาะအဲ့တော့ဒီအလဲပိုင်းတိုင်းပေါ့เนาะအလဲပိုင်းတိုင်းရန်ကုန်ရယ်ပဲခူးရယ်ဖြူးရယ်နေပြည်တော်ရယ်မိတ်တီလာရယ်အဲကြောက်စဲရယ်မန္တလေးရယ်ဒီတကြောတွေဒီအားတွေအားလုံးကိုအဓိကတိုက်ပေးရမယ့်လူတွေကကျတော့ဗမာလူမျိုးနွယ်တွေဖြစ်ပါတယ်လို့ပဲဒါကျွန်တော်တို့ပြောချင်တယ်ဗမာလူမျိုးနွယ်တွေတိုက်ပေးရမယ်ဗမာလူမျိုးနွယ်တွေတဲကဒါကျွန်တော်တို့ဒီဥဆောင်မဲ့သူเนาะဘသူတွေထွက်လာမလဲတော့မသိဘူးအဲ့တော့မြူးဆက်တဲ့အကဲကြီးထွက်လာခဲ့သူရှိတော့ NUG ကာကွယ်ရေးဝန်ကြီးဌာနကမီးစိမ်းပြပြီဆိုတာနဲ့ကျွန်တော်တို့တွေအားလုံးကအဲ့ဒါအဲ့ဒီအတွက်ကိုအစင်သစ်ပြင်ဆင်ထားစီခြင်းတယ်လို့ဒါကျွန်တော်အနေနဲ့ဒါပြောချင်တယ်เนาะအဲ့တော့အလဲပိုင်းတိုင်းပဲကျန်တော့တယ်မိဘကြီးကိုမတော်မများအလဲပိုင်းတိုင်းပဲကျန်တော့တယ်ကျွန်တော်တို့ဒီမှာကအကဲကြီးအလဲပိုင်းတိုင်းကိုကျွန်တော်တို့တိုက်လို့ရှိရင်မဟာမိတ်အနေနဲ့ဒိုင်းနာ EOST ကိုခေါ်လို့ရတယ် ready ပဲအစင်သစ်မယ်နောက်ပြမမြောက်ပိုင်းကြီးနောင်ကလည်းပြောထားပြီးသားလက်နက်တွေလုံရင်ပြောအကောလုံးတရားတွေအားလုံးကိုPDF တွေအတွက်ကိုပေးမယ် PDF တွေကိုစပွန်ဆာလုပ်ပေးမယ် PDF တွေကိုထောက်ပံ့ပေးမယ် PDF တွေလိုအပ်တာရှိတာကိုပြောအာโอเคအဲ့ဒီအတွက်ကိုဒါတို့ကလည်းပြောပြပြီးသွားပြီရက်ခိုင်မှာလည်းဒါကျွန်တော်တို့တင်ဆက်ရထားမိတဲ့လက်နက်တွေနောက်ကင်ပြည်နယ်မှာလည်းဒါအကြမ်းစစ်ကောင်စီဘက်ကတင်ဆက်ထားမိတဲ့လက်နက်တွေနောက်ကျွန်တော်တို့ကယားပြည်နယ်မှာလည်းအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့တင်ဆက်ထားမိတဲ့လက်နက်တွေနော်အများကြီးပဲမြန်မာနိုင်ငံတဝန်းအကြမ်းစစ်ကောင်စီတွေစီကနေကတိုက်ဆက်ထားမိတဲ့လက်နက်တွေကိုပေါင်းလိုက်မယ်ဆိုလို့ရှိရင်တော့အလဲပိုင်းတိုင်းစစ်ရေးကိုကျွန်တော်တို့အကောင်ဆုံးစစ်ဆင်ရလို့ရပါပြီ။အလဲပိုင်းတိုင်းနဲ့ပတ်သက်ပြီးတော့အဓိကအားနည်းချက်ကိုကျွန်တော်တို့အကြမ်းစစ်ကောင်စီနဲ့ပတ်သက်ပြီးတော့မှအဓိကအားနည်းချက်ကိုဒါကျွန်တော်ပြောလိုက်မယ်ဆိုလို့ရှိရင်အလဲပိုင်းတိုင်းမှာအကြမ်းစစ်ကောင်စီဒီလေချောင်းရံကိုလုံးဝသုံးလို့မရဘူး။ဒါတခါတည်းပြောထားတာနော်။ပြောပြတာပေါ့နော်။ဘာဖြစ်ဆိုတော့အလဲပိုင်းတိုင်းမှာမြမယဉ်ကျေးမှုအမွေအနစ်တွေအများကြီးပဲစုဝေးတဲ့နေရာတစ်ခုဖြစ်တယ်အလဲပိုင်းတိုင်းမှာအလဲပိုင်းတိုင်းမှာမြမယင်ချေးမှုအမွေအနစ်တွေအများကြီးစုဝေးတဲ့နေရာဖြစ်တယ်ရန်ကုန်မှာဆိုလို့ရှိရင်ရွှေဒုကုံစီတွေဖြစ်တယ်ကဲရန်ကုန်မှာရွှေဒုကုံရန်ကုန်ကိုကျွန်တော်ကအကဲသိမ်းလို့ရှိရင်အကြမ်းစစ်ကောင်စီတွေကရင်ပြည်နယ်မှာလိုမျိုးကယားပြည်နယ်မှာလိုမျိုးကရင်ပြည်နယ်မှာလိုမျိုးတနင်္လာနေ့တိုင်းဒေသမှာလိုမျိုးသူ Jet Fighter နဲ့သူလာချမလားလာချမလားဒါကိုကျွန်တော်ကစဉ်းစားကြည့်လေလာချရင်လာချကြည့်သူ့ကိုအကုန်လုံးကတနိုင်ငံလုံးကသူ့ကိုဖောင်းနှိုင်းဝင်ကြွေးကြမှာရွှေဒုကုံထိတာနဲ့လုံးဝမရဘူးဆိုတာကိုတနိုင်ငံလုံးကပြောပြီးသားရွှေဒုကုံထိတာနဲ့သူတို့ကိုသူတို့ကျိန်းနေတာအခုမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေကဒီအကြမ်းစစ်ကောင်စီတွေနဲ့ပတ်သက်ပြီးကျိန်းနေတာတကူကရွှေဒုကုံနဲ့ပတ်သက်ပြီးတော့မှရွှေပြားတွေခွာကြဲကွာသူတို့ပုံမှာနာကြီးတဲ့စိတ်တွေကအများကြီးရှိပြီးသားအများပြည်သူလူရန်ထားတဲ့ရွှေတွေနော်ရွှေချားချက်တွေရွှေပြားချက်တွေကိုအကြမ်းစစ်ကောင်စီတွေဘက်ကရွှေဒုကုံစီဒီရောကနေခွာလာရဲနောက်ပြီးတော့မှဖျားဗန္ဒာငွေတွေကိုအားလုံးသူတို့သိမ်းသွားတာရဲအဲ့ဒီကလေးကမြန်မာနိုင်ငံမှာရှိနေတဲ့ဗမာလူမျိုးနွယ်တွေရဲ့နှလုံးသားထဲမှာအကြမ်းစစ်ကောင်စီတွေနဲ့ပတ်သက်ပြီးတော့အော့အန်တယ်ပေါ့နော်အဲ့ဒီအနေအထားတကူဒါကြောင့်တွေ့ရတယ်မိမညီကိုမောင်နှမများအကယ်၍ဖြစ်လာပြီဟေးဆိုလို့ရှိရင်အကြမ်းစစ်ကောင်စီတွေဒီရန်ကုန်မြို့ကိုကရင်ပြည်နယ်လိုဒါမှမဟုတ်လို့ရှိရင်ဒီကချင်ပြည်နယ်လိုရခိုင်ပြည်နယ်လိုချင်းပြည်နယ်လိုအညာမြေတခွင်လိုသူဒီ Jet Fighter တွေသူလုံးဝသုံးလို့မရတဲ့အနေဒါတခုရောက်သွားပြီဒါကသူ့ရဲ့အဓိကအားနဲ့ချက်အလဲပိုင်းတိုင်းကိုတိုင်းတဲ့အခါမှာအကြမ်းစစ်ကောင်စီတွေကြီးကြောင်းအဓိကတော့အမှာအဲ့တော့သူတို့လည်းကြီးကြောင်းကိုရီလည်းကြီးကြောင်းအဲ့ဒီအနေဒါပဲရှိမယ်နော်သူတို့ Jet Fighter တုံးလို့လုံးဝမရဘူး။ဘာကြောင့်လဲဆိုတဲ့အခါကျတော့ Jet Fighter တုံးလို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံနဲ့ပတ်သက်တဲ့မြန်မာလူမျိုးဗမာလူမျိုးအဓိကဗမာလူမျိုးတွေရဲ့အဓိကရှေးဟောင်းတမိုင်းဝင်အမွေနစ်တွေပျက်စီးသွားမှာ။ဗမာလူမျိုးတွေကလုံးဝမလိုလားအပ်ပါဘူး။ဟုတ်တယ်နော်။မလိုလားအပ်ဘူး။အဲ့တော့ထပ်ကြည့်မယ်မန္တလေးမှာဆိုလို့ရှိရင်လည်းကျွန်တော်တို့ကမ္ဘာတမိုင်းဝင်အမွေအဲမြန်မာရှေးဟောင်းအမွေနစ်နန်းတော်ကြီးရှိတယ်၊ကျုံရှိတယ်။ဟုတ်တယ်ဗလား။ဒီရည်ဒီရည်အားလုံးကိုပြုတ်ပြက်ပြက်စီးသွားလို့ရအောင်အကြမ်းစစ်ကောင်စီဒီ Jet Fighter လာပြီးတော့မှသုံးပိုင်ခွင့်မရှိဘူးနင်းလားငါလားဖြစ်ပြီးဟေးဆိုလို့ရှိရင်ဘယ်လိုပြောမလဲကြီးကြောင်ပေါ့နော်ဒီကုန်းကြောင်တတ်တတ်ပဲဒါကျွန်တော်တို့တွေကဖြစ်မှာဖြစ်တယ်အဲ့ဒီပွဲတွေပဲလာနိုင်တယ်ဟိုကျန်တဲ့ဟာတွေကတော့လုံးဝဖြစ်လာနိုင်စရာအကြောင်းတော့မရှိဘူးတို့လုံးလို့မရဘူးဆိုတဲ့အနေအထားတစ်ခုဒါကျွန်တော်တို့ကသုံးသက်ပြတာပါအကယ်၍တို့ဘက်ကအလဲပိုင်းတိုင်းကိုအကြမ်းစစ်ကောင်စီတွေဘက်ကနင်းလားငါလားဖြစ်လို့စစ်ဖြစ်လာပြီးဟေးတိုက်မယ်ဟေးဘာညာဟေးဆိုလို့ရှိရင်Jet Fighter 3ကြည့်ဗမာလူမျိုးတွေအကုန်လုံးနောက်ဆုံးတော့အဲ့အထဲထဲမှာရှိနေတဲ့ဒီဗမာလူမျိုးနဲ့မျိုးဆက်နေတဲ့ကျွန်တော်တို့ဗိုလ်ချုပ်တွေတိုင်းမှုတွေကိုယ်တိုင်ဝါစာဒီအကြမ်းမဆက်ကောင်စီတွေကိုကောင်းကောင်းတမမဲ့ပွဲရဖြစ်လာနိုင်တယ်။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ဗမာလူမျိုးတွေကနေဆက်မှာတည်ထားတဲ့ဇီဒီနဲ့ကျွန်တော်တို့ဒီအလဲပိုင်းတိုင်းမှာတည်ထားတဲ့ဇီဒီတွေနဲ့မတူဘူး။ကျွန်တော်အဲ့ဒါမနှက်ကလည်းရှင်းပြတယ်ကျွန်တော်တို့နယ်စုံနယ်ပြားမှာအကြမ်းစစ်ကောင်စီစခန်းနေတဲ့မလားအဲ့ဒီစခန်းနေတဲ့အဲ့ဒီစခန်းနေမှာရှိနေတဲ့ဖျားတဲ့တဲ့အမျိုးအစားတွေနဲ့ကျွန်တော်တို့အလဲပိုင်းတိုင်းမှာတည်ထားတဲ့အမျိုးအစားတွေမတူဘူးဒီနယ်စုံနယ်ပြားမှာတည်တဲ့အရာတွေနော်ဒီနယ်စုံနယ်ပြားတွေမှာတည်တဲ့အရာတွေစကားစားနဲ့စခန်းနေမှာတည်ထားတဲ့အရာတွေအားလုံးကစစ်ဗျူဟာအရာသူကတည်ထားတာ
ตัวเจ้าไฟดาลาลูซี่สี่ดีประตูด้วยตัวมันพี่ดอกทางการุสกันตัวเบาลำประตูทางการุสกันตัวเจ้าไฟดาเนี่ยลาเลยลาได้การจานลูซี่ตัวเอามาสี่ดีประตูด้วยไรเดสักกะสะไอ้ดอกสี่ดีประตูกูสี่เนี่ยประตูตัวติงยิ่งได้พี่ตัวโตน่าละจะไม่สกังเสียโตน่าละไอ้ดอกแต่จันรู้ว่าปุ้มเงินเลยแต่เชื่อมยาสิเชื่อมยาไหมเนาะไอ้ดอกสี่ยี่ติงยิ่งได้นี่เนี่ยเตะได้พยายามจีนยูรุลิซาลุตามูทาลุภาษาเดียวกูไก่ชาลุตัวเตะได้ไม่พูตัวเบาละตัวเบาลำติวิวานีกูมาบ้างนะเนาะดีเนสุเนจานี่มาสักการะเนี่ยปัตตะเดสักการะสักการะสักการะมาเตระเรียพยาจัตวะจะไม่สกังแต่ตู้เย่สี่เนี่ยปัตตะเปียวมาดีลีเจ้าเนี่ยปัตตะเปียวมาติงกีตาอันนี้เนี่ยตัวเตระละจีรีปทุเย่เอากูตัวจีละตัวปังกาชีเนสุเนจามาชินีเดเตระเรจีรีปทุเรียเอามาคนละปังกาลีปังกาลีเบตัวก็ลงชีเดเนาะอารมณ์อยู่ไอ้เราไอ้ที่ยาวจันโอระเป็นมาเชนลุยาเลยสระคู่เลตโลมาเนบิโรมาคู่อาจารย์แม่สกาวซีเนี่ยครูดีดีเนี่ยอาณาชินีเตะท่าได้ซีดีพยายามจะสู้ชีเดเขาทำมาละจีเวลีเนบิโรมาลีอาจารย์แม่สกาวซีเนี่ยคือดีอาจารย์แม่สกาวซีไม่เอาอะไรเลตเทมาที่จันโอระเตะท่าได้เนบิโรมาเตะท่าได้พยายามจะสู้ชีเดด้วยมั้งละเนบิโรมาเตะท่าได้พยายามจะสู้อะไรอะไรซีเอียเตะท่าละซีเอียเตะท่าละไม่ยอมยังมีบ้านยี่กูมาลมาเลยแต่ในปีเนี่ยสลีกูมาชินีเนี่ยมีบ้านยี่กูมาลมาเลยเนบิโรมาชินีเนี่ยคืออาจารย์แม่สกาวซีเตะท่าได้น้องส่งเตะท่าได้พยายามจีเย่เอากูตัวลีลาจีไอ้ที่เอามาตรุสิทานาสักขันชีเดสิทานาหัวอะไรชีเดทว่าเปล่าลามาติวเนาะทว่าเปล่าลามาติวอะไรชีเดตู้อารมณ์อยู่ไอ้เราในบิดามาคุณน้องส่งเตด้าเนี่ยหากาครูนีเดเนี่ยอาณาชินีเนี่ยเตด้าเนี่ยพยายามเอามาตัวเอากลุ่มสิทานาหาดีชีบิดาเอากลุ่มอะไรไม่ยอมตัวลีลาจีไม่ยอมตัวลีลาจีไม่ยอมเลยอะไรตีจ้าจ้าลีในมีไอเดียตีจ้าลีลาบรมอะไรเอากลุ่มโน้จีเอากลุ่มดูดูไปไอ้เราดีเนสุเนจามาชินีเดสักการะสักการณ์นี้มาเตะได้ปงซันเนนิบิโรมาคุอาจารย์แม่สกาวสิไม่เอาเลยคุเตะได้พยาปงซันมิวซันเนอะก็ลงดูดูไปเพราะว่าจีจีเนติตีลีเนไปกว่าเลยจีจีลีเนติตีลีไปกว่าเลยไอ้นิบิโรมาอาจารย์แม่สกาวสิเตะได้พยาจีนิวลุ่มมาฮอบุลีซาลุ่มเลยมาฮอบุตามูทาลุ่มเลยมาฮอบุซีเอียอากาอควยอยู่บนตัวเตะได้เลยไอ้ที่เอามาอาจารย์แม่สกาวสิเนี่ยปัตตะซีเอียเนี่ยปัตตะยองกันเนี่ยบิวฮานิสเวไอ้เอามาคงชีเดไอ้ที่เอามาอกลงชีเดอะไรก็ตัวพยาเตะเร็วกว่าตะคาร์เทตัวเองบิวมาตัวอกลงสีอยากตัวบิวมาตะคาร์บิวอ่ะสวยบิวมาตะคาร์ไอ้นี่บิวมาชีเดอยากกูครูนี่ดีเนี่ยอาณาชินีเนี่ยจะไม่สกังสินเนี่ยปูบ้ามรออะไรเตะท่าละไอ้ที่หันเนี่ยฉันรู้หัวเนี่ยดูดูเว้ยดีเนี่ยส่วนเนี่ยบิวมาชินีเนี่ยสีดีปะทุยเนี่ยดูดูเว้ยสีบิวอ่ะมิวซานเนี่ยเตะท่าเลยพยามิวซานอีพี่เดเนาะเอาไปละตัวปีดูรู้เลยตัวแต่เช้าก็เนี่ยเช้าพี่ต้องรีจับพี่ตัวเราได้เลยปีดูรู้เลยเลยตาลุยามะตัวเราเสียบอยู่เอาเลยเอามาเทราลุยามะเอออะไรมีปงใจเนี่ยตัวเทราเลยมีอะไรเนี่ยมาป่าวเนี่ยพยายามสิ่งมีอะไรพี่บาร์เรสเลยเจ้าถ้าฉันรู้เรียปีดูรู้ว่าพูดตุ้ดานี่เนี่ยถ้าฉันรู้เปรียบเทียบเนี่ยปีละมาฉันรู้กินปีเนี่ยมาสโลชินและสิฉันรู้มีนดูรู้ยาเนี่ยอะไรกันฉันรู้ราคาต่ำสิเมื่อราคาต่ำเนี่ยเยี่ยมมากินปีเนี่ยมาเนี่ยร่างอ่ะล่ะสอดว่าเลยป่วยอ่ะไม่กันอะไรสักเมกานาสกันเนาะเมกานาสกันมาจันโอรุซีรีปทุอายันล่าเลยมีบ้านยี่กูมาหนุ่มมาเนี่ยลงจอยเจ้าจ้าวมีบ้านยี่กูมาหนุ่มมาเลยกูดีเนี่ยมีเลยดีเนี่ยมีเลยกูลาลุมยาดีละโอเคตอนไหนปีตัวบีเฮ้โซโลชีเย่ดีเนี่ยมีเลยดีเนี่ยมีเลยดีเนี่ยมีเลยกูมีบ้านยี่กูมาหนุ่มมาเลยกูเลยลายเอาไปประมาณลีลาลุยาเอาแต่พูดไม่ตัวมาพี่ป่าเลยเนาะเออเมกานาสกันมาโซโลชีมีบ้านยี่กูมาหนุ่มมาเนี่ยเนาะซีรีปทุซีรีปทุเนี่ยปัตตาประมาณเตะท่าเลยไอเตะท่าเลยยาเลยอารมณ์กาตายนู่นตายนั่นเลยตายได้คำว่าซีรีปทุลงว่ามาตายซีรีปทุลงว่าที่แกไม่ใช่เอาหัวตายเราป้าจันทร์เราดูเลยดีจะมาเสียอาณาชินีเนี่ยตัวรีหัวตายด่าเราพาตาเตียวหัวตายด่ามาบูสุรมาไอ้มาตัวสวยจ้าสวยเลยสอจะมาเสียกองที่ดีปากาลูเรียมีอะไรไอ้มาตายเวรีจ้าจ้าเลยตายเวรีจ้าจ้าไอ้มาเนมีเชนเลมูเล่าเดเนมีเชนเลมูเล่าเดเล่าหนีเดไอ้เชนไอ้ตัวมาအကြမ်းမဲ့စစ်ကောင်စီဘက်ကနေတော့ဂျက်ဖိုက်တာနဲ့လာပြီးတော့မှမဲကတာစကတ်မှရှိနေတဲ့တဲထားတဲ့ဇီဒီပထိုးတွေနဲ့ပတ်သက်ပြီးတော့မှအကုန်လုံးကိုဖြိုဖျက်ပစ်လိုက်တယ်။နော်။သူကဖြိုဖျက်ပစ်လိုက်တယ်။အဲ့ဒီအရာတွေအားလုံးကကျွန်တော်တို့ဒီမှာပြရမယ်နော်။မိဘညီကောင်မောင်မတွေကိုကျွန်တော်တို့ကဘာလုပ်ပြရမလဲဆိုလို့ရှိရင်ပြည်သူလူထုကဒီအချိန်မှာနေစွန်နေဖြောင်းသွားလို့မရသေးဘူး။သွားလို့မရသေးတဲ့အခါကျတော့ကျွန်တော်တို့တွေအားလုံးကအဲ့ဒါတွေအချက်လက်တွေကိုတည်တည်ကြာကြာလေးကျွန်တော်တို့ကစူးစီးပေးထားတယ်မိဘညီကောင်မောင်များမပူနဲ့နော်။ဒီမှာကြည့်ဒါဆိုလို့ရှိရင်မေဂါတာစကန်မေဂါတာစကန်ပြင်ပြင်းနေမှာရှိနေတယ်မေဂါတာစကန်မှာအကြမ်းမဲ့စစ်ကောင်စီကဒီမှာကြည့်သူဖြိုသွားတဲ့အရာတွေဂျက်ဖိုက်တာနဲ့ကစ်သွားတာတွေ့လားခေါင်းနေလည်းပြတ်သွားတဲ့အကုန်လုံးအားလုံးเนาะဒီမှာကြည့်
မဲကတာစကားမှတွေ့ရတဲ့ဇေဒီပထိုးတွေရင်းပြင်းနေသူကြိတ်သွားတာเนาะမိဘညီကိုမောင်တို့မတွေเนาะသူကဘာသာသာသနာဆိုတော့သူကစီရင်နဲ့သူကလှည့်စားပြီးတော့မှစခန်းနေမှာသူကတဲတာသူကအကြမ်းစစ်ကောင်စရာသူကជីညူလို့လည်းမဟုတ်ဖျားတရားကိုသူကကိုင်းဆိုင်လို့လည်းမဟုတ်မျက်နှာလို့လည်းမဟုတ်တဘောပေါက်လားမသိဘူးအဲ့ဒါမဲကတာစကားမှာလက်ကတော့မှရှိသေးတယ်လက်ကတော့မှလည်းဘုံကြီးเจ้าနေလွင်ဘုံကြီးเจ้าဒီအုတ်တိုင်းနေရနေပြူတာတွေရှိတယ်အမိုးတွေပြူတာတွေရှိတယ်ပြီးတော့ဘုံကျင်းကြီးတွေအကြီးတွေဖြစ်သွားတာရှိတယ်ဖျားတွေထိခိုက်သွားတာတွေရှိသေးတယ်နောက်တစ်ခုကပြီးခဲ့တဲ့နှစ်ပတ်ပေါ့နော်နှစ်ပတ်လောက်အတွင်းမှာပဲအဲကျွန်တော်တို့ဒီကော့ကရိတ်မှာပေါ့နော်ကော့ကရိတ်မှာရှိနေတဲ့ကော့ကရိတ်မှာရှိနေတဲ့ဒါကျွန်တော်တို့အာဒီသာသနာရိပ်တာပေါ့နော်အာဗုဒ္ဓဖျားသာသနာရိပ်တာကိုအကြမ်းစစ်ကောင်စီတွေဘက်ကနေပြီးတော့မှအာသူတို့ကျဲသွားတာအဲ့ဒါတွေလည်းကျွန်တော်တို့ရှိမှာအကောလုံးမှတ်တမ်းနေအကောလုံးရှိတယ်မိဘညီကောင်မောင်တို့များဒီမှာကြည့်ဒါအကြမ်းမဲ့စစ်ကောင်စီတွေဖျားထားတဲ့နေရာနဲ့ပတ်သက်ပြီးတော့မှလှုပ်ထားတာဒီမှာကြည့်နော်ဒီမှာဒါအကြမ်းမဲ့စစ်ကောင်စီတွေဘက်ကနေပြီးတော့မှလှုပ်သွားတာကျွန်တော်အတန်ဖွင့်ပေးလိုက်မယ်နော်တေးချပြန်ထားအောင်ကြည့်ဟာโอเคကြောမပြတ်ဘူးဒါကကော့ကရိတ်မှာမလို့ထူတာခရခေါင်းပေါ်တက်တက်ကိုကြာတာတွေ့ရဒါပေမဲ့ဗုဒ္ဓမြတ်စွာဘုရားဘာမှမဖြစ်တော့ဘူးတတနိုင်ကလုံးရှင်းပြမယ်နော်ဒါကော့ကရိတ်မှာဖြစ်တယ်အကြမ်းမဲ့စစ်ကောင်စီတွေဘက်ကထုသွားတဲ့အရာကိုပြတာဖြစ်တယ်နော်โอเคနော်ပြီးရင်ဒီမှာတိမ်ဘာသာတတနာအလေးထားတဲ့တိမ်ကျောင်းထဲမှာဘဘကြီးမင်းအွန်လိုင်းဘက်ကကောင်းလေဟမ်မင်းတို့ပြောတော့ဘာသာသာသနာကိုအလေးနဲ့ထားတယ်ဆိုသူမင်းတို့ပြစ်သွားတာမင်းတို့လုတ်သွားတာဒီဟုံးကဒါတနိုင်ငံလုံးပြမယ်နော်ကြည်ပါဖေယားတိမ်စီရဟုတ်ကော့ကရိတ်မှာလှုပ်သွားတာနော်အဲ့ဒါကြီးလမ်းလျှောက်ရင်းနဲ့ကျွန်ကြမှာစိုးရင်ရအဲ့ဒါပဲအဲ့တော့ဘာသာသာသနာကိုတန်ဖိုးထားပါတယ်ဆိုတဲ့လူတွေအားလုံးကသူတို့ကကြတော့ဒီနေစွန်းနေဖျားနေမှာသူကစည်ရည်အနေနဲ့တဲတာပါခင်ဗျာเนาะသူကစည်ရည်အနေနဲ့တဲတာဆိုတော့ဒါကျွန်တော်တို့တွေကတတိတွေအချက်လက်တွေနဲ့ဒါကျွန်တော်တို့လေးလိုက်လို့ရတယ်သုံးသပ်လို့ရတယ်ပြီးလို့ရှိရင်ဒီကျွန်တော်တို့ဒီတော်လိုက်ပြီးလို့ရှိရင်မိဘညီကိုမောင်မားတွေအားလုံးဒီနေမြေတွေကိုလာရောက်ပြီးတော့မှလေးလာလို့ရပါတယ်ဆိုတော့အကြောင်းဒါကျွန်တော်တို့ကပြောပြချင်ပါတယ်အဲ့တော့အကြမ်းမဲ့စစ်ကောင်စီတွေဘက်ကနေတော့မှအဲ့လောက်တိကိုသူတို့ကလုပ်ပြန်အဲ့တော့မျိုးပြမှာအလဲပိုင်းတိုင်းမှာတည်ထားတဲ့ဇီဒီဖျားအမျိုးသားနဲ့နေစွန်နယ်ပြားမှာတည်ထားတဲ့ဇီဒီဖျားအမျိုးသားနဲ့အများကြီးကြွားရတယ်သူတို့တွေကစီရေးဗျူဟာအနေနဲ့တည်တဲ့အမျိုးသားအသွင်ပြင်းနေတဲ့လောက်တာဖြစ်တယ်ဆိုတာကိုဒါကျွန်တော်တို့ကမိဘညီကိုမောင်နှမတွေကိုအဓိကချပြတာဖြစ်ပါတယ်เนาะအဲကြောင့်အကြမ်းမဲ့စစ်ကောင်စီကနေစွန်နယ်ပြားမှာတည်ထားတဲ့အရာတွေအားလုံးเนาะနေစွန်နယ်ပြားမှာတည်ထားတဲ့အရာတွေအားလုံးကအဲ့လိုမျိုးဖြစ်ပါတယ်အခုဒီမှာ 5.3k ရှိတယ်เนาะ 5.3k ရှိတယ်ကျွန်တော်တို့များများ share ပါလို့ဒါကျွန်တော်တို့ကပြောချင်တယ်เนาะ5.3 ကြောင်မှဒါကျွန်တော်တို့ကြည်နေတာအဲ့တော့အားလုံးများ share ပါတဲ့သူတို့တွေဒီဘာသာသာသနာကိုတတ်မှုမထားဘူးပြီးတော့ရှိရင်ဒီနေစွန်နေဖျားမှာတည်ထားတဲ့ဖျားတွေကိုသူတို့တတ်မှုမထားဘူးသူတို့ရဲ့စည်ရည်ဖြူဟာအနေနဲ့အသုံးပြုတယ်ပြီးရင်အောက်မှာသူကဘန်ကာအနေနဲ့အသုံးပြုတယ်ဆိုတဲ့အကြောင်းဒါကျွန်တော်ကပြောချင်ပါတယ်ဘန်ကာအနေနဲ့အသုံးပြုပြီးတော့မှသူတို့တွေဒီဖြည့်စည်တယ်ပြီးတော့ဘာသာသာသနာကိုနေစွန်နေဖျားတွေမှာအများကြီးဖြည့်စည်တယ်အများကြီးလုပ်တယ်နော်အဲ့ဒါလေးတွေဒါကျွန်တော်တို့တွေကရှင်းပြခြင်းပါတယ်အဲ့တော့မိဘညီကိုမောင်တို့မတွေအားလုံးကဒီတော်လိုင်းကာလတည်းမှာဘာသာရေးနဲ့လည်းဟိုဘယ်လိုလဲမိုင်းမမိစေကြနဲ့လူမျိုးရေးနဲ့လည်းမိုင်းမမိစေကြနဲ့เนาะအဆုံးထိကျွန်တော်တို့ကသွားရမယ့်ဟာကိုအဆုံးထိကိုကျွန်တော်တို့ကတာဝန်ကြည့်ဖို့အတွက်ကျွန်တော်တို့ကခြေလှမ်းလှမ်းဖို့အတွက်ပဲဖြစ်ပါတယ်ပြီးတော့မကြခင်မှာကျွန်တော်တို့ကလေပိုင်းတိုင်းအတွက်ပဲကြံပါတော့မယ်เนาะအခုဆိုလို့ရှိရင်ရခိုင်ပြည်နယ်မှာရေးရေးလဲလဲကြွေးတာဗျာရခိုင်ပြည်မှာကြွေးတဲ့အရာတွေအားလုံးဒါကျွန်တော်တို့တွေကမိဘညီကိုမောင်တို့မတွေကိုပြန်လှည့်ပြီးတော့မှဒါကျွန်တော်တို့စပီအောင်ပြန်လုပ်ပြပါဦးမယ်ရခိုင်ပြည်မှာဟွန်း
ရခိုင်ပြည်နယ်နဲ့ပတ်သက်ပြီးတော့မှဒါကျွန်တော်တို့မနက်ကလေးကသိရတဲ့သတင်းရ share ပဲเนาะရခိုင်တမီနယ်လုံးစိုးအောင်အသွင်ပြေကိုအရင်မျှော်လင့်နေတယ်เนาะအဲ့တော့ရခိုင်ပြည်မှာကျွန်တော်တို့ဒီနေ့ကြားသိရတဲ့သတင်းကတော့မြောက်ဦးစိုးအောင်ဖြစ်သွားပြီနောက်ကြောက်တော်ကလည်းစိုးအောင်နောက်မင်းပြားကလည်းစိုးအောင်ရသေးတောင်ကလည်းစိုးအောင်เนาะအကြမ်းဖက်စစ်ကောင်စီရဲ့တိုင်ရင်အချို့ကိုအေးအေးကလည်းအောင်မင်းဆောင်နဲ့တိမ့်ပိုက်ရရှိထားတဲ့ဆိုတဲ့သတင်းကမနက်ကလေးကပြည်တွင်းမှာเนาะပြည်တွင်းမှာကောနောက်တစ်ခုပြည်ပမှာကောနိုင်ငံတကာမှာကောအကုန်လုံးပြန့်နှံ့လို့နေပါတယ်ရခိုင်ပြည်တွင်းမှာအကြမ်းဖက်စစ်ကောင်စီရဲ့တပ်ရင်းတွေတပ်စခန်းတွေမြောက်ဦးကြောက်တော်မင်းပြားရသေးတောင်ဒီတပ်ရင်းတွေအားလုံးအေးကလက်ရှိချိန်မှာတိုက်ပွဲတွေမှာတင်ပိုက်ထားပြီးဖြစ်ပါတယ်ပြီးတော့တိုက်ပွဲကတော့မရက်ပါဘူးဆက်လက်ပြီးတော့မှပြင်းထန်နေစေဖြစ်ပါတယ်အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ဒီရခိုင်ပြည်နဲ့ပတ်သက်တဲ့တပ်ရင်းတွေအဓိက main point ကြတဲ့အရန်နာမည်ကြီးပြီးတော့မှသူတို့စကားစားရဲ့တပ်ရင်းတွေတဲမှာဆိုလို့ရှိရင်နာမည်ကြီးတယ် popular လည်းဖြစ်တယ် star လည်းဖြစ်တယ်လက်နက်ကောင်းတွေကိုလည်းအင်မတန်ရရှိထားတဲ့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ခမာရတရင်နေနမဲအရန်ကြီးတဲ့တရင်နေက300ဆိုလို့ရှိရင်လည်းပါသွားပြီ308လည်းပါသွားပြီ943ညလည်းပါသွားပြီနောက်မင်းပြားမှအခြေဆိုင်နေတဲ့အင်မတန်မှနမဲကြီးတဲ့အကြမ်းဖက်စစ်ကောင်စီတွေပဲရှည်တန်းစခန်းတွေဖြစ်တဲ့ဒါကျွန်တော်တို့309တို့383ညတို့911တို့အေးအေးအသိမ်းလိုက်ပြီနောက်တဲ့ကြောက်တော့မှရှိနေတဲ့အင်မတန်မှနမဲကြီးပြီးဒိတ်ဒိတ်ကျဲအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့အခြေဆိုင်စခန်းဖြစ်တဲ့တရင်304တို့နော်တရင်305ပါသွားပြီ306တို့ဒါအေးရပါသွားပြီအင်မတန်စီးရေးပြူလာမှလည်း main point ကြပြီးတော့မှအင်မတန်အချက်ကြကြတဲ့ရသိတောင်မှလည်းအေးအေးကရရှိသွားပြီအဲ့ဒါကတော့နမဲအရန်ကြီးတယ်အဲ့ဒီမှာပို့ထားတဲ့လက်နက်တွေအကြမ်းမဲစစ်ကောင်စီဘက်ကပို့ထားတဲ့လက်နက်တွေဆိုအရန်ရည်သွေးကောင်းတာ936တဲ့အေးရတင်လိုက်ပြီ939လည်းတင်လိုက်ပြီနောက်938တိုင်းနေလည်းတင်လိုက်ပြီအေးရတင်လိုက်ပြီအခုအေးတင်ထားလိုက်တဲ့အရာတွေအားလုံးအဒီတက်ရင်းတွေကအကြမ်းမဲ့စစ်ကောင်စီတွေကအဲ့ဒီတရင်တွေအတွက်ကိုအကောင်းဆုံးလက်နက်တွေကိုပံ့ပိုးပေးထားတာဖြစ်တယ်လို့အကောင်းဆုံးအရေးသွေးအညင့်ဆုံးသောအရာတွေကိုပေးထားတာဖြစ်တယ်။ဘာကြောင့်လဲဆိုတော့ဒီရခိုင်ပြည်နယ်ပတ်သက်တဲ့တဘာဝတံငွေတွေတဘာဝလုတ်တဲ့အရာတွေတဘာဝတံငွေ line တွေအဲ့ဒီကိစ္စတွေပတ်သက်ပြီးတော့မှနော်အကြမ်းမဲ့စစ်ကောင်စီကဒီတရင်တွေကိုအဓိကသူတို့တွေကအများကြီးအားကိုးထားတာ哦အများကြီးအားကိုးထားတဲ့အခါကျတော့တကူးကူးပြစ်လာလို့ရှိရင်ဖြေရှင်းလို့ရအောင်ဆိုပြီးတော့မှလက်နက်တွေအကောင်းဆုံးပေးထားတာအခုအဲ့ဒီအကြမ်းမဲ့စစ်ကောင်စီတွေဘက်ကပံ့ပိုးပေးထားတယ်အကြမ်းမဲ့စစ်ကောင်စီတွေနဲ့ခရိုနီတွေနဲ့ပေါ့နော်သူတို့လုထားတဲ့ဒီလက်နက်တွေဒီတပ်ရင်းတွေပိုင်ဆိုင်ထားတဲ့ဒီတပ်ရင်းတွေအားလုံးကအေးရဲ့လက်အောက်ကိုရောက်ရှိသွားပြီလို့ဒါကျွန်တော်တို့ကသတင်းကောင်းပန်းချင်ပါတယ်နော်ပန်းချင်ပါတယ်အဲ့တော့အေးကအောင်မြင်မှုကိုတိမ့်ပိုက်ရင်အခုဆိုလို့ရှိရင်တကယ်အကြမ်းမဲ့စစ်ကောင်စီတွေရဲ့ရခိုင်ရဲ့ဒီစစ်ပြူဟာနဲ့ပတ်သက်ပြီးတော့အချက်ကြကြတဲ့ဟာတွေအားလုံးကိုအေးကအခုဆိုလို့ရှိရင်အောင်မြင်စွာနဲ့အေးရဲ့လက်ထက်ကိုရောက်ရှိလို့သွားပါပြီနော်အဲ့တော့တခုလဲတကောင်းလဲအကြမ်းမဲ့စစ်ကောင်စီကအကြမ်းမဲ့စစ်ကောင်စီကအခုအဲ့လိုမျိုးပေါ့နော်သူရဲ့ main point ကြတဲ့ဒီတက်ရင်တွေရှေ့တဲ့တက်ရင်တွေကအဲ့လိုပါသွားတဲ့အခါကျတော့ तू ကအခုဒီဘယ်လိုပြောပြမလဲဟိုဖြတ်လိုက်တယ်အင်တာနက်ဖြတ်ချလိုက်တယ်ပေါ့နော်အင်တာနက်ပြတ်ချလိုက်တယ်အဲ့ဒီအင်တာနက်ဖြတ်ချလိုက်တဲ့အရာကဟိုမိဘညီကိုမောင်မားတွေကိုပြောပြချင်တာဒီကွာအရင်လုံစိုးရင်စရာတော့မရှိတော့ဘူးအကြမ်းမဲ့စစ်ကောင်စီတွေဘက်ကအခုအင်တာနက်ဖြတ်လိုက်တယ်ရခိုင်ပြည်နယ်ပတ်သက်ပြီးဖြတ်လိုက်တဲ့အရာကလေသူတို့အဲ့ဒီအရှိမရှိနေတဲ့ဒီသူတို့ဘက်ကပါသွားတဲ့တရင်တွေမှာပါသွားတဲ့ခလာရတွေတည်းကပါသွားတဲ့အဲ့တရင်တွေကနောက်ဘက်ကသူကမဆက်သွဲအောင်သူကအင်တာနက်ဖြတ်ချလိုက်တာသဘောပေါက်လားမသိဘူးသူကအရန်ရှုံးသွားပြီလေတရင်တွေကလည်းအများကြီးပါသွားပြီလေပါသွားတဲ့အခါကျတော့အဲ့ဒီအရှိမပါသွားတဲ့တရင်တွေကအနောက်မှာရှိနေတဲ့တရင်တွေကိုသူကအဆက်သွဲလုံးလုံးမရအောင်ဖြတ်လိုက်တာသဘောပေါက်လားမသိဘူးအဆက်သွဲလုံးလို့ရှိရင်အနောက်ကတရင်တွေကရှည်တမ်းမသွားတော့ဘူးသဘောပေါက်လားမသိဘူးအရှိကလူတွေကအဆက်အသွယ်လုံးလို့ရှိရင်အနောက်ကလူတွေအနောက်ကနေပြီးတော့မှပုံမဲ့ဒီတရင်နဲ့တရင်တွေကသူကမလာတော့ဘူးဟုတ်တယ်မလားအဲ့တော့အကြမ်းမဲ့စစ်ကောင်စီဘက်ကသူကဘာလုပ်လိုက်လဲဆိုတော့ရခိုင်ပြည်နဲ့ပတ်သက်ပြီးတော့မှသူကအင်တာနက်တွေအကုန်လုံးဖျက်ချလိုက်တယ်အကုန်လုံးအားလုံးသူကဖျက်ချလိုက်တယ်တကယ်တော့ဖျက်ချတာအဲ့ရခိုင်ပြည်နဲ့ပတ်သက်ပြီးအင်တာနက်ဖျက်ချတာဒီအကြမ်းမဲ့စစ်ကောင်စီကသူတို့လူနဲ့သူတို့လူအချင်းချင်းအဆက်အသွယ်မရအောင်ဖျက်ချလိုက်တာဖြစ်တယ်အရှိမချင်းနေတဲ့ကျွန်တော်တို့ဒီပြည်သူပတ်တော်သားတွေကကြတော့ကျွန်တော်တို့ရဲ့လက်ထဲမှာတခါတည်းမြေပြင်ကနေတိုက်ရိုက်ဂျိုလူကိုတခါတည်းဆက်သွက်လို့ရတဲ့စနစ်တွေကျွန်တော်တို့ဒီမှာအကုန်လုံးရှိပြီးသားဘာလို့ဆိုတော့အကြမ်းမဲ့စစ်ကောင်စီကဘယ်လိုရုပ်မလဲဘယ်လိုရုပ်ပတ်မလဲဘယ်ဟာကိုလုပ်မလဲပြီးတော့ကျွန်တော်တို့ဒီရခိုင်ပြည်နယ်ပတ်သက်ပြီးတော့မှအခုဒီတခါဖြစ်တဲ့အခါမှာတတိုင်းပြည်လုံးရဲ့အားပေးမှုကိုလည်းရတယ်တတိုင်းပြည်လုံးရဲ့အားပေးမှုလည်းရတယ်အာဆီယံဒေသရဲ့အားပေးမှုလည်းရတယ်အရှိတောင်အာချာရဲ့အားပေးမှုလည်းရတယ်တကဘာလုံးရဲ့အားပေးမှုလည်းရထားတယ်နော်ပြီးတော့မှဒီအရာကိုတိုက်တဲ့အခါမှာလည်းကျွန်တော်တို့ယုံကြည်ပါတယ်ဘာဖြစ်လို့လဲဆိုတော့နိုင်ငံတကာမှာရှိနေတဲ့အဖွဲ့အစည်းအသီးသီးတွေနဲ့ချိတ်ဆက်ပြီးတော့မှဒီစီရေးကိုတိုက်တဲ့အနေအထားဖြစ်ပါတယ်။နောက်နိုင်ငံတကာစစ်ခုံရုံးနဲ့ပတ်သက်ပြီးတော့မှတရင်အချက်လက်ကိုတည်တည်ကြကြပို့ပြီးတော့မှအကွက်ကြကြအနေနဲ့ဒါတိုက်တဲ့ပုံစံအသွင်ပြင်မျိုးဖြစ်တယ်ဆိုတော့ဒါကျွန်တော်ယုံကြည်တယ်။
ဘာကြောင့်လဲဆိုတော့မပိုင်မဲနဲ့တော့မရိုက်ဘူးပြီးတော့နိုင်ငံတကာမှာရှိနေတဲ့စုံစမ်းထောင်လိုင်းအဖွဲ့တွေအကုန်လုံးခေါ်ထားပြီးသားလို့ဒါကျွန်တော်ယုံကြည်တယ်အကြမ်းမဲ့စစ်ကောင်စီကသူကအရန်ရုပ်ပတ်တက်လို့ပြီးတော့ရခိုင်ပြည်မှာအခုဖြစ်ပြက်နေတဲ့အကြောင်းတရားကိုခုဘက်မှာမြောက်ပိုင်းညောင်သုံးဘောကသတင်းကြေညာပေးတယ်သဘောပေါက်လားမသိဘူးနော်ရခိုင်ပြည်မှာတိုက်နေတဲ့တိုက်ပွဲကိုခုဘက်မှာမြောက်ပိုင်းညောင်သုံးဘောဘက်ကအဲ့ဒါကိုသတင်းကြေညာပေးတယ်သတင်းကြေညာပေးတဲ့အခါကျတော့တရုတ်ဘာသာမှာသူကထည့်ပေးလိုက်တယ်ထည့်ပေးလိုက်တဲ့အခါကျတော့ရခိုင်ပြည်နဲ့ပတ်သက်တဲ့သတင်းအရင်းအမြစ်အမှန်အကန်အတိအကျကိုခုမှတရုတ်ပြည်ကလည်းရတယ်သဘောပေါက်လားမသိဘူးအဲ့တော့တရုတ်ပြည်အဲ့တော့ဆိုဒီအချမ်းမဲစစ်ကောင်စီဘက်ကသတင်းဖုံးလို့မရအောင်သဘောပေါက်လားသူကသတင်းအရန်ဖုံးတတ်တယ်အချမ်းမဲစစ်ကောင်စီတွေဘက်ကသတင်းအရန်ဖုံးတတ်တယ်နော်သတင်းကိုဘယ်လိုဖုံးရမလဲသတင်းကိုဘယ်လိုဖုံးဖိပြီးတော့မှပြောရမလဲဆိုရမလဲဆိုတော့သူဘက်ကနေပြီးတော့မှအရန်လောက်တတ်တာ तू ကအရန်ကြွတဲ့အဲ့သတင်းဖုံးတာအချမ်းမဲစစ်ကောင်စီတွေဘက်ကအဲ့တော့ဟိုဘက်မှမြောက်ပိုင်းကြီးနောက်သုံးဖော်ကလည်းသတင်းကိုဟိုဘက်မှတရုတ်ဘာသာနဲ့နော် तू ကတောက်လျှောက်ကိုလှုပ်ပြီးတော့မှပြန်ကြိုက်လှုပ်ပြီးနေတယ်ဆိုတော့ဘာလှုပ်လို့လုံးဝမှန်းလည်းမသိဘူးဒီဘက်မှာလည်းပြည်တွင်းသတင်းရလဲပြည်တွင်းသတင်းပြည်သူပတ်တော်သားတွေကလည်းအရန်အားကောင်းသတင်းပိုင်းတွေလည်းအားကောင်းစပီအောက်ဘက်တွေလည်းအားကောင်းအပတ်ဘက်ကနေရခိုင်ပြည်နယ်ပတ်သက်ပြီးတော့မှထူးကြတယ်ဗျာနောက်နိုင်ငံကျွန်တော်အခုတိုင်အပွင့်လင်းဆုံးပြောဆိုရခိုင်ပြည်နယ်ပတ်သက်တဲ့သတင်းတွေအားလုံးတိုင်ကမ္ဘာ International သတင်း Channel တွေမှာပါလာအောင်မယ်လို့ဒါကျွန်တော်ယုံကြည်တယ်တကယ်နာမည်ကြီးတကယ်ကမ္ဘာမှာဒိတ်ဒိတ်ကျယ်နာမည်ကြီး Channel တွေမှာလည်းပါလာမယ်လို့ဒါကျွန်တော်ထင်တယ်ဘာကြောင့်ဆိုဒီအားတွေအားလုံးပြီးလို့ရှိရင်ရခိုင်မှာရှိနေတဲ့ဒါကျွန်တော်တို့ရခိုင် AA အမျိုးသားကာကွယ်တိုင်ရင်လူတွေကအရေးချင်းအရန်ရှိတယ်အင်္ဂလိပ်စကားမှာကောသူတို့တကယ် international သတင်းမီဒီယာတွေကိုချိတ်ဆက်ပြီးတော့မှပြောဆိုတဲ့ပိုင်းမနေပါဘူးနောက်နိုင်ငံတကာအတိုင်းအဝိုင်းမှာကျွန်တော်တို့ဒီရခိုင်အမျိုးသား AA နဲ့ပတ်သက်တဲ့အဖွဲ့အစည်းတွေအများကြီးပဲရှိတယ်သူတို့ရဲ့ချိတ်ဆက်မှုတွေကအများကြီးအင်အားကောင်းလာမဲ့အနေအထားတစ်ခုဒါကျွန်တော်တို့သုံးသပ်လို့ရတယ်အဲ့တော့အကြမ်းမ်းစစ်ကောင်စီကကမ္ဘာကြီးနဲ့အဆက်အသွယ်ဖြစ်လို့မရဘူးเนาะပြည်သူဆက်ဆိုင်နေတယ်သူအဆက်အသွယ်ဖြစ်လို့မရဘူးနောက်ပြီးတော့မှဟိုဘက်မှာလည်းတရုတ်နဲ့ပတ်သက်ပြီးတော့မှလည်းသူကအဆက်အသွယ်ဖြစ်လို့မရအကုန်လုံးအားလုံးကသတင်းအမှန်ကဒါကျွန်တော်တို့ရခိုင်ပြည်နဲ့ပတ်သက်ပြီးအမှန်တရားဘယ်သူကရှုံးလဲဘယ်သူကနိုင်လဲဆိုတာဒါကျွန်တော်တို့ကတွေ့မြင်ရတဲ့ပွဲတစ်ခုလို့ဒါကျွန်တော်တို့ကသုံးသပ်လို့ရတယ်မိဘညီကိုမောင်နှမများအဲ့တော့ဒိတ်ဒိတ်ကျဲကိုကျွန်တော်တို့တိုက်နေတာအဲ့တော့သူတို့ဘက်ကနေပြီးတော့မှဒီအင်တာနက်ဖြတ်လိုက်တာဘာနဲ့တူလဲဆိုတဲ့အခါကျတော့တကယ်တက်ကွင်းနေတဲ့ဝင်သွားတယ်ဗျာသိတယ်မလားတက်ကွင်းနေဝင်သွားတယ်ပြန်လဲမဲ့ပုံစံတော့ဖြစ်သွားတယ်ဒါပေမဲ့အထဲမှရောက်တဲ့သူတွေကစစ်မတိုက်တော့ဘူးအလံပြူထောင်လိုက်တယ်တိတ်ကောင်းတယ်အဲ့ဒီအနေဒါတစ်ခုဒါကျွန်တော်အရန်သဘောကျတယ်နော်တိတ်ကောင်းတယ်အထဲတွေရောက်သွားတဲ့အခါကျတော့အလံပြူထောင်လိုက်တဲ့အနေဒါတွေလုတ်ပြီးတဲ့ဒါကျွန်တော်တို့ဘတ်တော်သူဘတ်တော်သားတွေအများကြီးပဲကျေးဇူးတင်တာကျွန်တော်တို့ကလည်းဒီလိုမျိုး speed out ပြောတဲ့အခါမှာဘယ်ရဲ့အချက်လက်ကိုအဓိကထားပြီးတော့ကျွန်တော်တို့က main point ကိုပြန်ပြန်ပြီးတော့ချုပ်ပေးလိုက်ဆိုလို့ရှိရင်ရှေ့တန်းမှာရောက်နေတဲ့စကားဆာဘက်ကလူတွေအားလုံးလက်နက်ချလိုက်ပါနော်ခင်ဗျားတို့တက်ကဒါထွက်ပေါက်ဖြစ်တယ်နော်အကြမ်းမဲ့စစ်ကောင်စီတွေဘက်ကသူက UAE ဘက်ကိုရွှေ့ဖို့အတွက် UAE ဘက်ကိုလစ်ဖို့အတွက် UAE ဘက်ကိုသူတို့တွေကထွက်ပြေးဖို့အတွက် UAE ဘက်ကိုသူတို့တွေကနေပြီးတော့မှသွားဖို့အတွက်ကိုသူတို့မှအကုန်လုံးကအဆဆအရရအကုန်လုံးကအစင်နဲ့ပြင်ထားပြီးသွားပြီ။အကဲအကြမ်းမဲ့စစ်ကောင်စီတွေဘက်ကသူတို့ကဒီတိုက်ခိုက်ရေးကိုလည်းသူတို့စိတ်ဝင်စားတယ်။ကြည်လဲကျင်တဲ့ဆိုသူတို့ကိုယ်တိုင်ရှည်တန်းလိုက်မှာပေါ့။သဘောကကျွန်တော်ပြောပြတာလေ။ရှည်တန်းလိုက်မှာပေါ့။အခုကျွန်တော်တို့ပြည်သူ့ကာကွယ်တပ်ဖွဲ့မှရှိနေတဲ့တာဝန်ရှိတဲ့လူတွေအားလုံးကရှည်တန်းမှာကြီးပဲရှိတယ်။သဘောပေါက်လားမသိဘူး။ကျွန်တော်တို့ပြည်သူတမနာ၊ယာယီတမနာတော်မှအခုဒါရှည်တန်းမှာပဲရှိတယ်။နော်။နောက်ပြမပါလေ။ပြည်သူ့ကာကွယ်ရေးကဝင်ကြီးတွေရှည်တန်းမှာကြီးပဲ။ရောပြောချင်တာတကွာသဘောပေါက်လားမသိဘူးရှည်တန်းမကြီးပဲအခုအကြမ်းမဲ့စစ်ကောင်စီဘက်မှရှိနေတဲ့ထိပ်ပိုင်းဆိုင်ရာကာကြုတ်တွေသူတို့ရှည်တန်းသွားလေရှည်တန်းမလိုက်ရဘူးရှည်တန်းမလိုက်ရဘူးရှည်တန်းမလိုက်ရဘူးရှင်ကြီးလိုက်သူတို့ကအရင်နဲ့အကြောင်းနဲ့ဆိုလို့ချင်းသူတို့ခိုင်းလို့ရတဲ့တမျှကိုသူတို့ခိုင်းလိုက်မယ်လုံးဝခိုင်းလို့မရဘူးဆိုလို့ရှင်နေပြည်တော်ကနေသူတို့ထွက်ပြေးမယ်အပွင့်လည်းဆုံးဒါပဲသူတို့မှလုံးဝထွက်ပြေးမယ်လမ်းကြောင်းမဲ့ကျန်တော့တယ်နော်သူတို့ခိုင်းလို့ရတဲ့လောက်ကိုသူတို့ခိုင်းမယ်ခိုင်းလို့မရဘူးဆိုလို့ရှိရင်တော့နေပြည်တော်ကနေပြီးတော့မှရန်ကုန်တော့သူတို့လာမှာမဟုတ်ဘူးနေပြည်တော်ကနေပြီးတော့မှသူတို့တက်နိုင်ဆုံးသူတို့ရှောင်လို့ရမယ့်ဟာပြေးလို့ရမယ့်နေရာသူတို့ပြေးမယ့်အနေအထားတစ်ခုကတော့သူတို့ ready လောက်တော့ရှိနေပြီဆိုတော့ဒါကျွန်တော်တို့ပြောချင်တယ်နော်အဲ့တော့မိဘညီကိုမောင်နှမတွေအားလုံးရခိုင်ပြည်နဲ့ပတ်သက်ပြီးတော့မှအားရစရာသတင်းတွေဒီပိန်းနဲ့ပတ်သက်ပြီးအားရစရာသတင်းတွေဟာလား KIA နဲ့ပတ်သက်ပြီးတော့မှအားရစရာသတင်းတွေမြောက်ပိုင်းညောင်သတင်းတွေအဲ့လိုမျိုးသတင်းတွေအားလုံးရတဲ့မှာကျွန်တော်တို့နောက်တဲ့သတင်းတစ်ခုတော့ရှိပါတယ်အဲ့ဒါကတော့ဟိုပုံးပါခင်ဗျเนาะဟိုပုံးနဲ့ပတ်သက်ပြီးတော့မှအကြမ်းမဲ့စစ်ကောင်စီနေနဲ့ပတ်သက်ပြီးတော့မှသတင်းမီဒီယာတွေကနေပြောမှတို့ရေးသားထားတာတွေဟိုဟာတွေကြာကျွန်တော်တို့သုံးသပ်ကြည့်လိုက်တယ်ဟိုပုံးမှာ PNO နဲ့အဲကျွန်တော်တို့ဒီဟိုပုံးမှာဖြစ်တဲ့ဟာကိုဒါကျွန်တော်နည်းနည်းလေးသုံးသပ်ပေးမယ်เนาะဟိုပုံးမှာဖြစ်တာကဂျားထဲမှာတည်သွားတာကဒီအကြမ်းမဲ့စစ်ကောင်စီတွေဘက်ကအရာရှိတွေတည်သွားတာအရာရှိတွေတည်သွားတာเนาะအရာရှိတွေတည်သွားတာဖြစ်တယ်အဲ့ဒါကိုတို့ဖုံးနေတယ်တို့ဘက်ကဒီအကြမ်းမဲ့စစ်ကောင်စီဘက်ကသူတို့ဘက်ကတည်တဲ့လူစင်းကိုသူတို့မဖော်ပြဘူး
မဖော်ပြပဲနဲ့သူတို့တွေကအတိဖုံးနေတာဟိုဘုံမှာဖြစ်တဲ့အာကိစ္စကိုလေသူတို့အတိဖုံးနေတာနော်ဟိုဘုံမှာသူတို့ဖြစ်တဲ့ကိစ္စကိုသူတို့ဝိုင်းပြီးတော့မှဖုံးပြီးတော့မှဖိနေတာသူကရလက်ကိုကြီးလိုက်ဘသူထိတာလဲဘသူနာတာလဲဆိုတဲ့အခါကြတော့ဟိုကနာနေတာသူတို့စကားစပတ်ကအရာရှိတွေ၃ယောက်လောက်ကြွသွားတာသဘောပေါက်လားမသိဘူး၃ယောက်လောက်ကြွပြီးတော့မှ၃ယောက်လောက်လစ်သွားတာအဲ့ဒီဟိုဘုံကဟာကြီးကြီးလိုက်နော်ဟိုကတော့ကြီးကြီးလိုက်အဲ့ဒါမျိုးအဲ့တော့ဟိုဘာပဲဖြစ်ဖြစ်ဘတ်ပေါင်းစောကနေပြီးတော့မှအဲ့လိုပေါ့နော်တကယ်ပဲပြည်သူ့ဘက်မှာမမမမရက်တည်ပြီးတော့မှပိတ်ဆို့ပြီးတော့မှတာဝန်ယူမှုတာဝန်ခံမှုနဲ့အတူလှုပ်ပေးနေတဲ့အတွက်ကြောင့်ဒါကျွန်တော်တို့ကျေးဇူးတင်တယ်ဟိုပုံးနဲ့ပတ်သက်ပြီးသူတို့ဘက်ကနေသူတို့ဘက်ကမသေးသလိုမျိုးပေါ့နော်စကားစပတ်ကသူတို့ဘက်ကမသေးသလိုမျိုးသူတို့ကသတင်းုံဖွားနေတယ်သူတို့ရဲ့ channel တွေကနေဖွားနေတယ်အဲ့မှာတေးကြသွားကြည့်လိုက်ဟိုပုံးရဲ့အဓိကရလဲ reset မှာကြည့်ကြည့်လိုက်သူတို့ရဲ့စကားစပတ်ကနေပြီးတော့မှတေးသွားတာအရာရှိ၃ယောက်နော်အရာရှိလို့ပဲပြောပြချင်တယ်အရာရှိ၃ယောက်ကြွသွားတယ်ဒါဟိုပုံးနဲ့ပတ်သက်ပြီးတော့မှတရင်ဖြစ်ပါတယ်โอเคကျေးဇူးတင်တယ်ဒီလောက်ထိအောင်မှဒါကျွန်တော်တို့မြန်မာနိုင်ငံမှာစီးရေးနဲ့ပတ်သက်ပြီးတော့မှအင်မတန်ကိုအရှိန်အဟုန်ကမြင့်တက်လာပြီးတော့မှအင်မတန်အားကောင်းလာတဲ့ကာလတစ်ခုဖြစ်တယ်မိဘညီကိုမောင်နှမတွေအားလုံးကစီးရေးနဲ့ပတ်သက်ပြီးတော့မှနောက်မကြခင်မှာအလဲပိုင်းတိုင်းစစ်မြေပြင်ကိုဒါကျွန်တော်တို့ကဆင်နွှဲရတော့မယ်ကာလကြီးကရောက်လာမှာဖြစ်တယ်အဲ့ဒီချိန်ကြလို့ရှိရင်ဗမာပြည်မပြောက်ပါဘူးခင်ဗျာเนาะအကြမ်းစစ်ကောင်စီတွေဘက်ကဂျင်းနေထင်းနေကြဟဟလာဗမာပြည်ပြောက်ပြီဗမာပြည်ပြောက်ပြီဗမာပြည်ပြောက်ပြီဗမာပြည်ကအခုမှလာမှာအလဲပိုင်းတိုင်းဆိုတဲ့စီရီနဲ့ပတ်သက်ပြီးတော့ဒီဂျော်ရီလာပြီဆိုလို့ရှိရင်အဲ့ဒါဗမာပြည်အတွက်ပဲသဘောပေါက်လားစစ်တိုက်တဲ့ကောင်မတော့သူ့ရဲ့နယ်မြေတွေနယ်မြေတွေနဲ့တိုက်ရတာမိဘညီကိုမောင်မောင်များနယ်မြေကိုကျွန်တော်တို့ကကြော်လို့မရဘူးနယ်မြေကိုကြော်လို့ကြော်လို့မရအကဲရွေးနယ်မြေကိုကြော်မယ်ဆိုလို့ရှိရင်အဲ့ဒီနယ်မြေမှာရှိနေတဲ့ကျွန်တော်တို့လူမျိုးနွယ်တွေသူတို့တွေရဲ့ဖိတ်ကြားမှုတွေတရားဝင်เนาะဖိတ်ကြားမှုเนี่ยတို့ရဲ့ကံလာမှုတွေเนี่ยဒါကျွန်တော်တို့ကဝင်လို့ရတာဖြစ်တယ်เนาะအဲ့ဒါကြောင့်မလို့အဲ EOS တွေဆိုတာတို့ရဲ့နေရာเนี่ยတို့အဟာเนี่ยတို့ကစီကန်းရှိတယ်စနစ်ရှိတယ်เนาะအဲ့တော့မကြမိမှာအလဲပိုင်းတိုင်းကိုလာမယ်အလဲအကျေးဇူးပါတဲ့ကိုပြေကျွန်တော်ကဟိုဘုံမျိုးနေကပါအော်ကျေးဇူးတင်တယ်เนาะအဲ့တော့မကြမိမှာအလဲပိုင်းတိုင်းကိုကျွန်တော်တို့လာမယ်လာတဲ့အခါကျလို့ရှင်ရန်ကုန်ရယ်ပဲခူးရယ်အဲကျွန်တော်တို့ဖြူးရယ်နေပြည်တော်ရယ်နောက်တစ်ခုဟိုဘက်မှာကျွန်တော်တို့တာစီရှိမယ်။နောက်တခုအဲ့တာစီရဲ့ဟိုဘက်မှာဆိုလို့ရှိရင်ကျွန်တော်တို့နေပြီးတော့ပြီးလို့ရှိရင်မိတိလာတာစီအဲကြောက်ဆယ်ကြောက်ဆယ်နော်ကြောက်ဆယ်ရှိမယ်ပြီးမန္တလေးရှိမယ်။ဒီတကြောပြီးရင်ကျွန်တော်တို့အားလုံးကပြတ်သွားပြီလို့ဒါကျွန်တော်တို့ပြောလို့ရတယ်။နော်မြန်မာနိုင်ငံမှာပြည်သူလူထုမကြိုက်တဲ့လူတွေကိုပြည်သူလူထုကိုယ်တိုင်စည်ရေးနဲ့အနိုင်ယူတဲ့ပွဲရမကြခင်မှာဇက်သိမ်းမယ်။မကြမီမှာဇက်သိမ်းမယ်။အဲ့အတွက်ကိုကျွန်တော်တို့ဒီအားလုံးရတယ် we are ready ပဲ။ပြီးတော့ကျွန်တော်တို့ဒီချိန်မှာလိုအပ်တဲ့လက်နက်အင်အားရှိပါတယ်လက်နက်အင်အားရှိပါတယ်လက်နက်အင်အားတွေမရှိဘူးမဟုတ်ဘူးเนาะလက်နက်အင်အားရှိပါတယ်လူအင်အားလည်းရှိပါတယ်အပြည့်အဝရှိပါတယ်เนาะလက်နက်အင်အားရှိတယ်လူအင်အားရှိတယ်အပြည့်အဝအကုန်လုံးဘတ်ပေါင်းဆောင်အကုန်လုံးအပြည့်ပါပဲတင်းပြည့်ကြက်ပြည့်နဲ့ we are ready တဲ့เนาะ we are ready အဲ့တော့အလဲပိုင်းတိုင်းစည်ရည်နဲ့ပတ်သက်ပြီးတော့မှဒါကျွန်တော်တို့စည်ရည်နဲ့ပတ်သက်ပြီးတော့မှစိန်ခေါ်မှုကိုကျွန်တော်တို့ရင်ဆိုင်မှုအတွက်ကတော့အစင်းနဲ့ဖြစ်နေပြီလို့ဒါကျွန်တော်တို့ပြောလို့ရပါတယ်เนาะပြော်ခံစစ်လက်နိုင်တယ်တိုက်စစ်လက်နိုင်တယ်အလဲတန်းလက်ကောင်းတယ်နောက်တန်းလက်ကောင်းတယ်အကဲအလဲပိုင်းတိုင်းကိုကျွန်တော်တို့တိုက်နေတဲ့အချိန်တွေမှာအကြမ်းမဲ့စစ်ကောင်စီကတိုင်းဒေသနယ်မြေတွေကိုဘလို့မှလာချလို့မရပါဘူး။ဘာဖြစ်လို့လဲဆိုတော့တိုင်းဒေသနယ်မြေတွေမှာလည်းနေရာတိုင်းနေရာတိုင်းမှာကျွန်တော်တို့ပြည်သူပတ်တော်သားတွေကြီးပဲဖြစ်တဲ့အတွက်ကြောင့်နေရာယူစုမုပ်ပြီးသားပါ။အဲ့တော့အမှန်တိုင်းပြောရမယ်ဆိုလို့ဆိုရင်စီရင်နဲ့ပတ်သက်ပြီးအင်အားချင်းကျွန်တော်တို့သုံးသပ်ကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ပြည်သူပတ်တော်သားတွေအားလုံး EOS တို့အားလုံးပေါင်းကျွန်တော်တို့ပေါင်းလိုက်မယ်ဆိုလို့ရှိရင်စစ်တင်အင်အားတန်းချီတယ်။လမ်းပါလားမသိဘူး။စစ်တီအင်အားတန်းချီတယ်နော်ကချင်ကရကရင်ချင်းဗမာမွန်ရခိုင်ရှမ်းနော်အားလုံးပေါင်းလိုက်မယ်ဆိုလို့ရှိရင်စစ်တီအင်အားတန်းချီတယ်တန်းချီတယ်နော်တန်းချီတယ်နဲတာမဟုတ်ဘူးတိန်ချီတန်းချီတယ်လို့ပဲဒါကျွန်တော်တို့ပြောချင်းတယ်ဟာလားအဲ့ဒါကြောင့်မလို့အင်အားအတောင့်ဆုံးပဲအကောင်ဆုံးပဲနော်အင်အားအတောင့်ဆုံးသောကာလကိုရောက်ပြီအင်အားအကောင်ဆုံးသောကာလကိုရောက်ပြီလက်နက်အင်အားလူအင်အားအင်မတန်ကောင်းတဲ့ကာလရောက်ပြီအဲ့တော့ပြောချင်တာတစ်ခုကကျွန်တော်တို့တိုင်းနယ်ပြည်နယ်စလေးကူမှာအခုတော်လိုင်းနဲ့ပတ်သက်ပြီးတော့မှပြဿနာလေးတွေရှိမယ်အဲ့ဒီပြဿနာလေးတွေကလေတော်လိုင်းပြီးလို့ရှိရင်လွှတ်တော်တွေမှာရှင်းလို့ရတယ်အဲ့ဒါကိုအရင်မေချာနဲ့မိုင်တော့ခွဲထားပါစကိုင်းတိုင်းမှာကျွန်တော်တို့ဖြစ်ပျက်တဲ့ပြဿနာတွေရှိမယ်အဲ့ဒီအရာတွေအားလုံးအခုဒီကျွန်တော်တို့ဒီတိုက်ဒီအကြမ်းဖက်စစ်ကောင်စီတွေကိုကျွန်တော်တို့တိုက်နေတဲ့ကာလမှာဖြေရှင်းလို့မရဘူးလားရတယ်အခုလောလောဆယ်မှာကျွန်တော်တို့အဲ့ဒီကိစ္စကိုပြီးလို့ရှိရင်ပြည်သူ့လွတ်တော်ပေါ့နော်ကျွန်တော်တို့ပြည်သူ့လွတ်တော်ကြာရင်ဆက်ဆွေးနွေးကြဟုတ်တယ်မလားအတိကတော့ဒီအကြမ်းမဲ့စစ်ကောင်စီတွေကိုအရင်ဆုံးရှင်းဖို့ကအရေးကြီးတယ်အဲ့တော့ရှင်းဖို့ကအရေးကြီးတယ်ဆိုတဲ့အခါကျတော့မေဂျာနဲ့မိုင်နာကိုကျွန်တော်တို့ခွဲခြားထားပြီးတော့မှကျွန်တော်တို့သုံးသပ်ပါကျန်တဲ့မပြေလည်နိုင်တဲ့ပြဿနာတွေအားလုံးကိုဒါကျွန်တော်တို့ပြည်သူ့လွတ်တော်မှာကျွန်တော်တို့တွေအားလုံးတင်ပြကြဆွေးနွေးကြနော်အ
ဲ့ဒီမှာကျွန်တော်တို့ကပြန်လဲပြီးတော့လောက်ကြအတိကပါလဲဆိုလို့ရှိရင်ဒီတော်လိုင်းကိုပြည်သူလူထုအတွက်အမြင့်ဖြတ်ပေးရပြည်သူလူထုအတွက်တိုင်းပြည်အတွက်အနာဂတ်မျိုးဆက်သစ်တွေအတွက်ကိုကျွန်တော်တို့အမြင့်ဖြတ်ပေးရအောင်အတိက main point ကတော့အလဲပိုင်းတိုင်းဗမာလူမျိုးတွေအကြီးဆိုးတဲ့နေရာဗမာလူမျိုးတွေအတိကရှင်တန်တဲ့နေရာဗမာလူမျိုးတွေတွာလာတဲ့နေရာအလဲပိုင်းတိုင်းပဲကျွန်မတို့လည်းအဲ့ဒီအရာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့လူငယ်ကောင်းဆောင်ဘယ်သူထွက်လာမလဲနောက်လူငယ်ကောင်းဆောင်ဘသူထွက်လာမလဲနိုင်ငံတကာနဲ့ဆက်ဆံမှုတွေပြည်ပြတဲ့လူငယ်ကောင်းဆောင်ဘသူထွက်လာမလဲနိုင်ငံတကာနဲ့ပတ်သက်ပြီးတော့မှဆက်ဆံရေးတွေပြည်ပြပြီးတော့စီးရေးမှလည်းကျွမ်းကျင်ပြီးတော့မှလိမ္မာပါနဲ့တဲ့ကျွန်တော်တို့သူရဲကောင်းတွေရှိပါတယ်အဲ့ဒါဘသူတွေထွက်လာမလဲဆိုတာကျွန်တော်တို့ကမကြာခင်မှာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကြောက်လဲရင်ခုန်တယ်ဗျဘသူများပေါ်လာမလဲပေါ့နော်ဘသူတွေထွက်လာမလဲနော် NUG ဝန်ကြီး NUG ကာကွယ်ရေးဝန်ကြီးဌာနမိစိမ်းပြပြီဆိုလို့ရှိရင်လာမှာပဲအများကြီးပဲနဲတာမဟုတ်ဘူးနော်အင်တိုင်းအားတိုင်းနဲ့မိစိမ်းပြပြီဟေ့ဆိုလို့ရှိရင်ဒါ welcome to ပဲအကုန်လုံးအားလုံးချီတက်ကြမဲ့ပွဲကြီးကမကြခင်တာကျွန်တော်တို့ဖြစ်လာတော့မယ်အဲ့တော့ကျွန်တော်တို့တွေအားလုံးကမကြခင်မှာဒီအလဲပိုင်းတိုင်းအတွက်ကိုရင်ခုန်နေပါတယ်လို့နော်2024ခုနှစ်မှာအဲ့တော့အင်အားယုံနေသွားတာလည်းမရှိဘူးအင်အားပြုတ်ပြတ်သွားတာလည်းမရှိဘူးဒီစီးရင်နဲ့ပတ်သက်ပြီးတော့အားလုံးပြီးသွားလို့ရှိရင်သတင်းစာရှင်းလင်းပွဲလုပ်ပေးပါလိမ့်မယ်နော်သတင်းစာရှင်းလင်းပွဲလုပ်ပေးပါလိမ့်မယ်နော်တချို့လူတွေအရန်တိကျနေတဲ့အရာတွေအားလုံးသတင်းစာရှင်းလင်းပွဲမှာလာကြည့်ကြပါအဲ့ဒီချိန်ကြာလို့ချင်းရင်ကျွန်တော်တို့ဒီစီးရင်နဲ့ပတ်သက်ပြီးတော့မှသတင်းစာရှင်းလင်းပွဲကိုပြင်ရင်းပြပါတယ်မကကျွန်တော်တို့နိုင်ငံတကာသတင်းမီဒီယာကြီးတွေအားလုံးရဲ့ရှေ့မှောက်မှာပါကျွန်တော်တို့တွေအကုန်လုံးခေါ်ပြီးတော့မှရှင်းပြပါလိမ့်မယ်သက်ဆိုင်ရာအစိုးရဝန်ကြီးတွေဌာနတွေအကုန်အားလုံးကနိုင်ငံတကာလူတွေအကုန်လုံးခေါ်လိမ့်မယ်အခုအကြမ်းဖက်စစ်ကောင်စီက तू အာဏာသိမ်းလိုက်တယ်အာဏာသိမ်းလိုက်တဲ့အခါမှာမိဘညီကိုမော်ရမမများသတိထားမြောက်ကျွန်တော်တို့ကပြန်ပြောပေးမယ်အကြမ်းဖက်စစ်ကောင်စီမရောက်လာအာဏာသိမ်းလိုက်တယ် तू ဒီစစ်ကောင်စီကော်မတီ तू ဖွဲ့တယ်ဖွဲ့တဲ့အခါမှာ तू နဲ့လာပြီးတော့မှ join ကြတဲ့သူတွေကဒီကျွန်တော်တို့ဒီနိုင်ငံရေးမှာပေါ့နော်နိုင်ငံရေးမှာနိုင်ငံရေးပါတီတွေမှာပြည်သူလူထုထောက်ခံမှုမရရှိတဲ့ပါတီတွေကအကြမ်းဖက်စစ်ကောင်စီကိုသွားပေါင်းကြတယ်အဲ့ဒီပြည်သူလူထုထောက်ခံမှုမရရှိတဲ့ဒီပါတီတွေเนาะပါတီတွေကိုအကြမ်းဖက်စစ်ကောင်စီကနေရာပေးပြီးတော့မှသူကအင်အားကြီးအောင်သူကလှုပ်လိုက်တာအင်အားကြီးအောင်သူကလှုပ်တာအဲ့ဒီအရာတွေကအခုအင်အားမရှိတော့အတုံးတုံးလို့လည်းမရတော့ဘူးတုံးနဲ့ဝင်လာပြီဆိုတဲ့အခါကျတော့သူတို့တွေလည်းတိတာလေဘသူကအားသာတယ်ဘသူကအားနေတယ်ဘသူကတိုက်ခိုက်မှာအားသာလာတယ်ဘသူကတိုက်ခိုက်မှာရှင်သန်လာတယ်ဆိုတော့သူတို့လည်းတိလာတယ်အဲ့ဒါမျိုးအဲ့တော့အချမ်းမက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှအခုဘာမှလှုပ်ရှားလို့မရတော့ဘူးအချမ်းမက်စစ်ကောင်စီဘက်ကသူတို့လည်းအခုကျွန်တော်တို့အတန်ကြားတာတကွာလူဝက်လဲမလို့လို့ဒီနှစ်လပိုင်းအတွင်းမှာလူဝက်လဲမလို့လို့ဘာလို့လို့ညာလို့လို့အတန်ထွက်တယ်နော်လူဝက်လဲမလို့လို့ဒီအချမ်းမက်စစ်ကောင်စီဘက်ကပေါ့နော်သူတို့တွေဘက်ကဒီနှစ်လပိုင်းမှာလူဝက်လဲမလို့လို့အဲ့ဒါကျွန်တော်တို့ကဒီအချိန်မှာကျွန်တော်တို့မျိုးဆက်တဲ့လူငယ်တွေကဟိုဦးတန်းရွှေခေတ်ကပုံစံလိုမျိုးပေါ့နော်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကိုဦးတန်းရွှေခေတ်တော့နဲ့တခါဖမ်းချုပ်လိုက်သေးတယ်လေပြီးလဲပြီးတော့1990 1991 1992 1993မှာဒီအကြမ်းဖက်စစ်ကောင်စီတွေဘက်ကလူတွေကဒီစစ်ဝတ်စစ်စားရေးကိုချုပ်ပြီးတော့မှဟိုဘယ်လိုပြောမလဲအဖြူအစိမ်းဝစ်လိုက်တယ်လေသဘောပေါက်လားကြံ့ကြိုင်နဲ့ဖွံ့ဖြိုးအသင်လုံးလိုက်ပြီးတော့မှအဲ့ဒီမှာသူတို့တွေကဟိုဘယ်လိုလဲကြံ့ကြိုင်နဲ့ဖွံ့ဖြိုးအသင်ဖွဲ့ပြီးတော့မှပြီးတော့နောက်ပိုင်းမှာဥပိုင်ဆိုပြီးတော့မှသူတို့တွေကလုတ်သွားတာလေလောက်သွားတဲ့အခါကျတော့ပြီးတော့သူတို့ကြီးပဲသူတို့လူပဲငချင်းစီနဲ့ငချင်းပြန်ကြောက်ပြီးတော့မှတိုင်းပြည်ကိုပြန်ပြီးတော့မှဂုတ်သွေးဆုပ်သွားပြီးတော့မှနောက်ကြတော့ချွေဝါရောင်တွန်လိုင်းကြီးမှာဘာသာကြီးနဲ့ပြန်ပြီးတော့ကျွန်တော်တို့ကိုမိုင်းနေတိုက်ခဲ့တယ်နောက်ပြီးတော့မှနိုင်ငံကိုပြန်ပြီးတော့သူတို့ကလှုပ်ဆောင်ခဲ့တယ်အဲ့ဒါသူတို့အဲ့ဒီအကွက်ကိုသူတို့ကပြန်သွားခြင်းနေတယ်အခုလက်ရှိမှာအကြမ်းမက်စစ်ကောင်စီမင်းအောင်လှိုင်တို့စိုးဝင်တော့အခုသူတို့ကနိုင်ငံကြီးမှာသူတို့ပိတ်သွားပြီဆိုတော့သူတို့ပုံစံကအဲ့ဒီ1990 1991 1992 1993စက္ကန့်နဲ့ဖွံ့ဖြိုးရေးအသိန်းကိုဖွဲ့လာတဲ့ပုံစံတိုင်းလေးပေါ့နော်မတိမတာပေါ့နော်အခုကတော့တို့ကစံကိုင်းဖွံ့ဖြိုးရေးအသင်းကိုအာတုံးလိုက်လို့တော့မရတော့ဘူးဘာဖြစ်လို့ဆိုစံကိုင်းနဲ့ဖွံ့ဖြိုးရေးအသင်းကိုပြည်သူလူထုကလက်မခံတော့ပြည်သူလူထုကလက်မခံတဲ့အခါကျတော့နိုင်ငံကြီးမှဘယ်သူတွေကတော့တုံးမလဲတော့ကျွန်တော်တို့မပြောတတ်ဘူးအဲ့လိုမျိုးလေးတွေကအခွက်ရှိတယ်အဲ့ဒီအခွက်တွေကိုကျွန်တော်တို့တွေကဆက်မသွားရသေးဘူးဆက်မသွားမိစေဖို့အရန်အရေးကြီးတယ်နောက်ဆက်မသွားမိစေဖို့ရတယ်အဲ့လိုမျိုးဘက်ကိုမသွားအောင်ကျွန်တော်တို့ကတတိထားမယ်အားလုံးကဝမ်းဝန်းပေးမယ်အားလုံးကထိန်းချုပ်ပေးမယ်အားလုံးကအကောလုံးလုပ်ပေးရမယ်နော်အဲ့ဒါလေးကိုဒါကျွန်တော်တို့ရအားလုံးပြည်သူပြည်သားတွေအားလုံးကဝိုင်းပြီးတော့မှထိန်းပေးပါနောက်ပြီးတော့ဆောင်းလျှောက်ပေးပါလို့ဒါကျွန်တော်အနေနဲ့ဒါကျွန်တော်တို့ပြောချင်တယ်ဘာလို့ဆိုကြမ်းမက်စစ်ကောင်စီဘက်ကဒီအခုလာမဲ့2လပိုင်းမှာဆိုလို့ရှိရင်အကြမ်းမက်စစ်ကောင်စီမင်းအောင်လှိုင်ဆိုလို့ရှိရင်ကာလုံးတက်တန်းပြီးသွားပြီနော်ဘာမှလုပ်လို့မရတော့ဘာမှလုပ်လို့မရတော့အဲ့တော့သူတို့ဘက်ကသူတို့အချင်းချင်းသူတို့ညှိနေကြတယ်မတည့်တယ်လို့ပေါ့စိုးဝင်းနဲ့မင်းအောင်လှိုင်နဲ့မတည့်ဘူးဆိုပြီးတော့မှနွေဦးတော်လိုင်းအစားတော်ကလည်းအဲ့လိုပဲကျွန်တော်တို့သိရမလားစိုးဝင်းနဲ့မင်းအောင်လိုင်းနဲ့မတည့်ဘူးစိုးဝင်းနဲ့မင်းအောင်လိုင်းနဲ့မတည့်ဘူးဆိုတဲ့ဟာတွေနဲ့ကျွန်တော်တို့အများကြီးပဲပြည်သူလူထုကိုအုံနောက်၆စီတဲ့အရာတွေနဲ့သူတို့တွေဒီလှုပ်ဆောင်ခဲ့ပေးတာဖြစ်တယ်အဲ့လိုမျိုးပုံစံနေနဲ့လှုပ်ဆောင်ခဲ့တာဆိုတော့ကျွန်တော်တို့တွေအားလုံးကအဲ့ဒီအကွက်တီတောင်မဝင်စင်နဲ့စိုးဝင်းနဲ့မင်းအောင်လိုင်းနဲ့မတည့်တာနှစ်တိုင်းမတည့်တဲ့အကွက်တီနဲ့သူတို့ကစားတယ်နော်နွေဦးတော်လိုင်းစားတော်ကလည်းစိုးဝင်းနဲ့မင်းအောင်လိုင်းနဲ့မတည့်ဘူးအဲ
နွေဦးတော်လိုင်းဒုတိယနှစ်မှာလဲစိုးဝင်းနဲ့မရောက်လိုင်းနဲ့မတည့်ဘူးတို့လှည့်သားပြန်တယ်နော်တတိယနှစ်မှာလဲစိုးဝင်းနဲ့မရောက်လိုင်းနဲ့မတည့်ဘူးအဲ့အကွက်တွေနဲ့တို့လို့တယ်အခုဒီမှာလဲ2024ရောက်လာတဲ့ခါကျတော့လဲစိုးဝင်းနဲ့မရောက်လိုင်းနဲ့မတည့်ဘူးဆိုတော့ပြန်ကျွန်တော်ရှင်းပြပါမယ်စိုးဝင်းနဲ့မရောက်လိုင်းဆိုတော့မုတ်လင်ပြားပဲသဘောပေါက်လားမသိဘူးမုတ်လင်ပြားပဲဒီဘက်တစ်ချမ်းလဲမုတ်လင်ပြားပဲဒီဘက်တစ်ချမ်းလဲမုတ်လင်ပြားပဲသဘောပေါက်လားမသိဘူးအဲ့ဒါမျိုးသူတို့ဘက်ကနေတော့မှပြည်သူလူထုအမျိုးမျိုးလှည့်သားဖို့အတွက်သူတို့ကြိုးစားတယ်ပြီးတော့အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်တို့ဒီအခုတလောမှာထွက်တဲ့ဖုံးကြီးတွေရှိတယ်နော်အခုတလောမှာထွက်တဲ့ဖုံးကြီးတွေကကျွန်တော်တို့ဘာနဲ့တူလဲဆိုတော့ရှင်ဒီအာဏာရှင်နေအာဏာရှင်တွေကလေဘယ်လိုလဲ1988မှာလဲဖုံးကြီးတွေရဲ့ခေါင်းကိုခောက်ခဲ့တာပဲသဘောပေါက်လားသူတို့မမှတ်ဘူးတိလားအခုလေဖုံးကြီးတွေလေသူတို့ကဘယ်လိုပြောမလဲနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်ပြောခဲ့တဲ့စကားသွေးထွက်အောင်မှန်းတယ်အနာရှင်လက်ထက်မှာတဲ့လူကြောင်ဝင်မှုတော့မကြိုးစားနဲ့တဲ့အဲ့လိုပြောခဲ့တယ်။အခုဒီဖုံးကြီးတွေအခုနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်sorry အခုဖုံးကြီးတွေထွက်လာတယ်မလား။ဖုံးကြီးတွေထွက်လာပြီးတော့မှဟိုကလောက်တယ်မလား။1998မှာလဲဖုံးကြီးတွေရဲ့ခေါင်းကိုဒီလိုခောက်ခောက်ခဲ့တာဘယ်သူတွေလဲ။နော်ခောက်ခောက်ခဲ့တာဘယ်သူတွေလဲ။နောက်1999မှာလဲဖုံးကြီးတွေရဲ့ခေါင်းကိုဦးတန်းရွှေလက်ထက်မှာခေါင်းခောက်ခဲ့တာဘယ်သူလဲ။ရှိုးဝါရောင်တော်လိုင်းမှာလည်းဖုံးကြီးတွေကောင်းခေါင်းခေါင်းဝင်နေမကဘူးတက်ပါတက်ပြီးတော့မှဖြက်ပါဖြက်ပြီးအကြမ်းဖက်ပြီးတော့မှတခါတဲ့အင်းစိန်ထောင်တွေထက်နော်တခါတဲ့မြန်မာပြည်တွင်းထဲမှာနေလို့မရထိုင်လို့မရအောင်လုပ်ခဲ့တာလည်းဘသူတွေလဲဒါလေးကိုပြန်စင်းစားအခုရက်ပိုင်းမှာထွက်လာတဲ့ဖုံးကြီးတွေကသူတို့ခေါင်းကိုခောက်တာသူတို့ခေါင်းကိုခောက်တာမှမဘူးလားမသိဘူးရှက်တက်မယ်ဆိုလို့ရှိရင်ဒါလဲသေးလို့ရတာပေါ့နော်ဖုံးကြီးတွေရဲ့ခေါင်းခဏခဏခောက်ခဲ့တာဒီအာနာရှင်နေနဲ့ခရိုနီနေကနေပြမဖုံးကြီးတွေရဲ့ခေါင်းကိုစော်ပလော်တီးခဲ့တာခေါင်းတွေကိုခောက်ခဲ့တာသူတို့မမှတ်ဘူးဒါအပွင့်လင်းဆုံးပြောရမယ်ဆိုချင်တယ်ဖုံးကြီးတွေရဲ့ခေါင်းကိုသူကခဏခဏသူတို့ခောက်ခဲ့တယ်အဲ့ဒါကိုမမှတ်ဘူးအဲ့ဒါကိုသူတို့ကအခုကဂုံယူနေတယ်အာနာရှင်နေဘက်ကနေပြမနေရာပေးတော့သူတို့ဂုံယူနေတယ်အဲ့ဒါဝတ်သမဖုံးကြီးတို့နော်အာသူတို့တွေအားလုံးဘလို့ပုံစံနဲ့သူတို့ဂုံယူနေလဲဆိုတာဒါကျွန်တော်တို့မပြောတတ်ဘူး1998မှာလည်းဒီဖုံးကြီးတွေရဲ့ခေါင်းကိုခေါင်းခောက်ခဲ့တယ်နော်ဦးတန်းရွှေတက်လာတဲ့တော့လည်းခေါင်းခေါက်ခဲ့တာပဲရွှေဝါရောင်တော်လိုင်းကြီးမှာဆိုလို့ရှိရင်လည်းဖုံးကြီးတွေကိုခေါင်းခေါက်ဝင်နေမကဘူးတပ်ပါတက်ပြီးတော့မှတခါတဲ့အကြမ်းဖက်ပြီးအချင်းတော်လေးကိုခြားတာတွေရောနောက်တိုင်းတစ်ပါးတွေကိုထွက်ပြေးရတာရောတိတ်ချောင်လာရတာရောအကောလုံးဒီနေ့ဒီချိန်ဒီအဲ့ဒီလူတွေကရှိသေးတယ်နော်အဲ့တော့ခင်းအဆက်ဆက်မှာသာသနာဖုံးကြီးတွေရဲ့ခေါင်းတွေကိုခေါက်ခဲ့တာအခုမင်းအောင်နိုင်ရဲ့လက်ထက်မှာထွက်ပေါ်လာတဲ့ဒီဖုံးကြီးတွေသူတို့မသိတာလားမသိချင်ရောက်ဆောင်တာလားကျွန်တော်ကတော့လေအခုဒီအကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ရဲ့လက်ထက်မှာထွက်လာတဲ့ဒီဖုံးကြီးတွေကိုဒါကျွန်တော်ကြီးသားဖုံးကြီးတွေလို့ကျွန်တော်ကကြီးသားဖုံးကြီးတွေပေါ့နော်သူတို့ပတ်ဆံရလို့လောက်တာဒါသူတို့ပတ်ဆံရလို့လောက်တာသူတို့တာသနာကိုချစ်လို့လောက်တာလည်းမဟုတ်တာသနာကိုမြန်လို့သူတို့လောက်တာလည်းမဟုတ်ဘူးအပွင့်လင်းဆုံးပြောရမယ်ဆိုသူတို့မှာ project ရှိတယ်နော်အဲ့လိုမျိုးသူတို့ကပြောလိုက်လို့ရှိရင်တာသနာနဲ့ကင်ပေါက်တယ်တာသနာနဲ့ကင်ပေါက်တယ်မိဘညီကိုမောင်နှမကြီးနော်တာသနာနဲ့ကင်ပေါက်တယ်တခုခုဆိုလို့ရှိရင်သူတို့တာသနာနဲ့ကင်ပေါက်တယ်တာသနာနဲ့ကင်ပေါက်တယ်နော်ဒီဖုံးကြီးတွေဒီသူတို့ခက်အဆက်ဆက်ကသူတို့ခေါင်းခေါက်ခံရတဲ့အရာကိုသူတို့မမေ့တာကျွန်တော်တို့ဆိုမှတ်ထားလိုက်စမ်းပါကိုကောင်ခေါက်သွားတာမှတ်ထားလိုက်နာကြည့်ထားလိုက်နော်ဒီအာနာရှင်တွေကငါတို့ခေါင်းခေါက်ခဲ့တာငါတို့တီးခဲ့တာငါတို့ရဲ့ဖုံးကြီးတွေရဲ့ခေါင်းကိုနာအောင်လုပ်ခဲ့တာငါတို့အကြမ်းဖက်ခဲ့တာငါတို့တာသနာခုံရင်ရောက်နေကိုလုပ်ခဲ့တာဒါတွေကိုသူတို့တွေဒီမမြင်တာလားမသိဘူးရှူဝါရောင်တော်လိုင်းကြီးရှူဝါရောင်တော်လိုင်းကြီးမေ့နေမယ်ဆိုလို့ရှင်နော်ဖုံးကြီးတွေကျွန်တော်တို့အဲ့ဒါပြန်ရှာကြည့်ပါနော်ရှူဝါရောင်တော်လိုင်းကြီးနော်ရှူဝါရောင်တော်လန်ရေးကျွန်တော်တို့ပြန်ရှာပါရှူဝါရောင်တော်လန်ရေးဒီမှာရှူဝါရောင်တော်လန်ရေးခေါင်းခေါက်ခဲ့တာမမှတ်မိဘူးထင်တယ်ကြည့်အမရှူဝါရောင်တော်လန်ရေးရဟာလေပြန်ကြည့်အခုအကြမ်းမဲ့စစ်ကောင်စီတို့ရှေ့ထွက်လာတဲ့ဖုံးကြီးတွေကြည့်ကျွန်တော်တို့ကပြန်ပြပေးတာပါမိမဆိုလို့အခုအကြမ်းမဲ့စစ်ကောင်စီရဲ့လက်ထက်မှာထွက်ပေါ်လာတဲ့ဟာတွေဒီမှာကြည့်ဒီမှာကြည့်ဖုံးကြီးတွေကိုဘယ်လိုလှုပ်ခက်လဲဘယ်လိုအကြမ်းမဲ့ခက်လဲအဲ့ဒါတွေကိုပြန်ကြည့်ပေးပါဒါလေးရှိခဲ့ပါတယ်မမြင်ပါဆုံးလို့တော့ဒီမှာကြည့်အဲ့မှာဘယ်သူတွေလောက်ခဲ့ရလားကြည့်အဲ့မှာ
အမရှိဝါရောင်တော်လန်ရေးတွေကြည်အမမင်းနေမှာဆိုလို့တော့မင်းနေမှာဆိုလို့အဲ့တော့ခဏခဏခေါင်းတွေကိုခောက်ခဲ့တာလीဒီအာနာရှင်တွေပဲလीဒီအာနာရှင်တွေပဲလीခေါင်းတွေကိုခောက်ခဲ့တယ်ခေါင်းတွေကိုခောက်ခဲ့ပြီးတော့မှလှုပ်ခဲ့တယ်ဒီအားတွေကိုမှတ်ထားရတယ်ဗျเนาะမှတ်ထားရတယ်အကြမ်းမဲ့စစ်ကောင်စီရဲ့လက်ထက်မှာဟာလာပြည်သူပြည်သားတွေဒုက္ခစိတ်ဆင်းရဲရောက်နေတဲ့အခါလာမှာတိုင်းရင်းသားတွေစိတ်ဆင်းရဲဒုက္ခတွေရောက်နေတဲ့အခါလာမှာလူရမဝင်ကျင်စမ်းမာနဲ့လူရမဝင်ကျင်စမ်းမာနဲ့နော်လူရမဝင်ချင်းစမ်းပါအဲ့တော့ကျွန်တော်တို့အဓိကပြောချင်တယ်2000နဲ့ခွန်ကျွန်တော်တို့ငငယ်2000နဲ့ခွန်ရှူဝါရောက်အရေးခင်အရေးခင်ပါဒီမှာဒီမှာပြန်ကြည့်ကြလားရောက်ဒီမှာပြန်ကြည့်မင်းနေမှာဆိုတော့ခေါင်းကြီးတွေဘလို့လုပ်ခဲ့လဲအာနာရှင်တွေဒီမှာပြန်ကြည့်မင်းနေမှာဆိုလို့တော့ They're really clamping down hard now. All the people trying to disperse. I saw some very tough beatings going on. As a protest over fuel subsidies.It became a popular uprising against the generals and their policy of oppression. เนาะအဲ့တော့ကျွန်တော်တို့တွေကအဲ့ဒါကိုမှတ်ထားရမယ်ကျွန်တော်တို့ကခေတ်ဆက်ဆက်ဒီအာဏာရှင်တွေကလေเนาะကျွန်တော်တို့ရဲ့ဒီသာသနာရဲ့ဒီကျွန်တော်တို့ခေါင်းတွေကိုခောက်ခဲ့တယ်ကျွန်တော်တို့အဲ့ဒါကြောင့်အဲ့ဒါတွေကိုသတိထားရမယ်အဲ့တော့အကြမ်းမဲ့စစ်အာဏာရှင်ဆိုတာသူတို့ဘက်မှာကွန်မြူနစ်စိတ်တပ်ပဲရှိတယ်community စိတ်ရပါရှည်သူတို့မှာအမျိုးဘာသာသာသနာကိုတမူးထားတဲ့စိတ်လုံးဝမရှိဘူးသူတို့မှာတိုက်ရမယ်ဖျက်ရမယ်ဘာသာသာသနာဆိုတာသူတို့လုံးဝမရှိဘူးနင်လားငါလားကျွန်တော်တို့တွေ့လို့ရှင်သူတို့တွေဒီလုံးဝသူတို့မှာဒီလူကိုတတ်ကိုတတ်ရမယ်ဆိုတဲ့စိတ်ပဲရှိတယ်ဒီလူဒီဖုန်းကြီးအဝတ်ပဲဝတ်ဝတ်ဘာပဲလှုပ်လှုပ်အခုကျွန်တော်တို့ဘာသာသာသနာနဲ့လာပြီးမှိုင်းတိုင်းနေတဲ့လူတွေအားလုံးအဲ့ဒါအတုအယောင်နေပြည်သူပြည်သားတွေကိုခင်ဗျားတို့လိန်လို့မရဘူးညာလို့မရဘူးနော်အခုခမရတို့တွေဒီမျိုးဆက်တစ်တွေကိုလိန်လို့မရဘူးညာလို့မရဘူး generation Z တွေကအကောလုံးတမိုင်းမှတ်တမ်းအကောလုံးယူထားတာဖြစ်တယ် save လုပ်ပေးထားတာဖြစ်တယ်ခမရတို့အကြမ်းမဲ့စစ်ကောင်စီတွေဘက်ကနေပြီးတော့မှဟိုမိုင်းတိုက်လို့မရဘူးနော်မိုင်းတိုက်လို့လုံးဝမရဘူးဆိုတဲ့အကြောင်းဒါကျွန်တော်တို့တွေကအဓိကအနေနဲ့ဒါကျွန်တော်တို့ပြောချင်တယ်ဘလို့မှခမရတို့ဘက်ကနေပြီးတော့မှကျွန်တော်တို့မျိုးဆက်တစ်တွေကိုမိုင်းတိုက်လို့မရဘူးကျွန်တော်တို့တွေဒီမျိုးဆက်တစ်တွေဒီတမိုင်းကိုလည်းတည်တည်ကြာကြာလေးအတက်နိုင်ဆုံးကြာကျွန်တော်တို့တွေဒီလေးလာထားတယ်ပြည့်စုထားတယ် save ထားတယ်ဘာဖြစ်လို့လဲဆိုတော့တမိုင်းတစ်ကိုရေးမဲ့မျိုးဆက်တစ် generation Z တွေဖြစ်တဲ့အတွက်ကြောင့်ကိုယ့်ရဲ့လက်ထက်မှာအာနာရှင်တွေဒီအဆုံးသတ်ရမှာဖြစ်တဲ့အတွက်ကြောင့်အဆဆအယယအသေးစိတ် view ဆိုင်တယ်အမှားရုံမခံဘူးအဲ့တော့ကိုယ်တွေရွေးချယ်ထားတဲ့အစိုးရကလည်းနိုင်ငံတကာအတားအဝဲမှာဘလို့သွားနေတယ်လေသူများပြောမှတိတဲ့ဘဝမျိုးဖြစ်အောင်ဘယ်တော့မှမနေဘူးကိုရွေးချယ်ထားတဲ့အစိုးရတွေဒီနိုင်ငံတကာအတိုင်းအဝိုင်းမှာဘာတွေလုပ်လဲအခုကြာကျွန်တော်ပြန်ပြောပြမယ်နော် NUG အစိုးရနဲ့ပတ်သက်ပြီးကျွန်တော်ပြောပြမယ် NUG အစိုးရပထမဦးဆုံးတော့လုပ်တဲ့အလုပ်တွေကနိုင်ငံတကာကသူကအရင်ဆုံးတိုက်ဆက်ဆင်တယ်နိုင်ငံတကာအရင်ဆုံးတိုက်ဆက်ဆင်တယ်အဲ့ဒီတိုက်ဆက်ကဘာလဲဆိုလို့ရှိရင်နိုင်ငံတကာမှာရှိနေတဲ့အထက်လွှတ်တော်အောက်လွှတ်တော်တွေကိုမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှအဓိကတင်ပြချက်တစ်ခုကဘာကိုအဓိကတင်ပြပေးလဲဆိုလို့ရှိရင်နိုင်ငံတကာအဓိကတင်ပြတဲ့အရာတစ်ခုနံပါတ်1တစ်ချက်အဲ့ဒါပါလဲဆိုမြန်မာနိုင်ငံမှာတရားဝင်ဒီဘုသူရေးတရားဝင်လဲဆိုလို့ရှင်ရဲ့အဲပါလဲမြန်မာနိုင်ငံမှာအဓိကတရားဝင်ကအဲ EDEOS နော်တိုင်းသားလက်နက်ကန်အဖွဲ့စည်းတွေရဲ့ PDF တွေရဲ့နော်လူကဲ PDF တွေရဲ့နော်အားလုံးဟာဒီကျွန်တော်တို့ပြည်သူလူထုရဲ့အသက်အိုးအိမ်စီစဉ်ကိုကာကွယ်စောင့်ရှောက်ပေးနေတဲ့တကယ်တနိုင်ငံလုံးပြည်သူလူထုကအသိမှတ်ပြုထားတဲ့နော်ဟိုတက်ရင်နေနော်ဖြစ်ပါတယ်ဆိုတဲ့အကြောင်းကိုအဲ့ဒါဒေါက်တာဆာဆာရဲ့ statement တွေတွားကြည့်နော်အဲ့တော့ဟိုဂျပန်အထက်လွှတ်တော်အောက်လွှတ်တော်မှာတင်ထားတဲ့ statement တွေတွားကြည့်နောက်ပြီးတော့မှဒီကိုရီးယားအထက်လွှတ်တော်အောက်လွှတ်တော် statement မှာတင်ထားတာတွားကြည့်နောက်ပြင်သစ်အထက်လွှတ်တော်အောက်လွှတ်တော်မှာတင်ထားတဲ့ statement တွေတွားကြည့်နောက်ဒီအနောက်ဥရောပပါနော်အနောက်ဥရောပ statement တွေမှာတင်ထားတဲ့အရာတွေကိုအကုန်လုံးတွားကြည့်နောက်ပြီးတော့မှမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှဒီ
သမရဂျိုးဘိုင်ဒန်ကသူကပြောထားတဲ့အရာတကပင်တကွန်းမှာသူပြောထားတယ်ပြောထားတဲ့အတိုင်းပဲသူကကျွန်တော်တို့ပင်တကွန်းမှာသူကသွားပြောတယ်ပြောလဲပြောပြီးတော့အာဆီယံအစည်းအဝေးပွဲလုပ်တယ်เนาะအချိန်တောင်အာဆာအရှာမှာအာဆီယံအစည်းအဝေးပွဲလုပ်တယ်အဲ့ဒီအာဆီယံအစည်းအဝေးပွဲကိုဂျိုးဘိုင်ဒန်လည်းပါတယ်ပြီးလဲပြီးတော့ဂျိုးဘိုင်ဒန်ကအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှအမေရိကတစ်ချက်ပဲပြောထားတယ်အကြမ်းဖက်စစ်ကောင်စီတီမူရင်နဲ့ပတ်သက်ပြီးတော့မှအဓိကပေါ့နော်မြန်မာနိုင်ငံမူရင်နဲ့ပတ်သက်ပြီးတော့မှအဓိကကိုဟိုလောက်တဲ့အသူတွေဖြစ်တယ်ဆိုတဲ့အကြောင်းမူရင်ရာဇာတွေဖြစ်တယ်ဆိုတဲ့အကြောင်းသူတို့ကနေပြီးတော့မှအဲ့ဒါတစ်ခါတည်းပြောထားပြီးသားမှန်လဲမှန်ပါတယ်မူရင်စေဝါလေးအစိုက်ဆုံးသောနိုင်ငံကျွန်တော်တို့မြန်မာနိုင်ငံဖြစ်နေတယ်နောက်ပြီးတော့မှဒီနွေဥတော်လိုင်းလေးဖြစ်တဲ့အခါမှာရှမ်းပြည်နယ်အရှေ့ပိုင်းမှာဘိန်းနေစိုက်တယ်နော်ရှမ်းပြည်နယ်အရှေ့ပိုင်းမှာဘိန်းနေစိုက်တယ်ဘိန်းနေစိုက်တယ်ရှမ်းပြည်နယ်အရှေ့ပိုင်းမှာဘိန်းနေစိုက်တယ်အဲ့ဒီဘိန်းစိုက်တဲ့ဒေသတွေကအဲလမ်းမော်လည်းမထွက်ဘူးသူတို့ကလမ်းမော်လည်းမထွက်ဘူးသူတို့ဘာကြောင့်လမ်းမော်မထွက်လဲဆိုတော့အကြမ်းမဲ့စစ်ကောင်စီနဲ့သူတို့ကပူးပေါင်းပြီးတော့မှလုပ်တယ်လေဒီဘိန်းနေစိုက်တယ်ဘိန်းနေချက်တယ်ဘိန်းနေချစ်တယ်နောက်မြန်မာနိုင်ငံမှာသတိထားမိလားမသိဘူးဒီဘိန်းချက်စခန်းတွေကိုတိတာအကြမ်းမဲ့စစ်ကောင်စီတွေကတိတာဒီဘိန်းချက်စခန်းတွေကိုအကြမ်းမဲ့စစ်ကောင်စီကအတိဆုံးအခုနေပြီးတော့တည်ထားတယ်နော်ဘိန်းကျက်စကန်းနေနဲ့အနည်းဆုံးသူတည်ထားတာအခုနေပြီးတော့တည်ထားတာလေဘိန်းကျက်စကန်းနေနဲ့အနည်းဆုံးသူတည်ထားတယ်ဘိန်းဆိုင်တဲ့နေရာတွေနဲ့အနည်းဆုံးသူတည်ထားတယ်ပြီးလို့ရှိရင်အဲ့ဒီဘိန်းချက်တဲ့နေရာတွေကိုသွားတဲ့အဓိက mainland နေသူတို့ဖြတ်တောက်ထားတယ်ပြီးတော့မှနေပြီးတော့တည်တဲ့အခါမှာသူကအဲ့ဒါကကျွန်တော်တို့မသိလို့ရှိရင်ဟွာလို့ပဲထင်နေတယ်ဘာလဲနေပြီးတော့ပေါ့နော်တကယ်ခံရတဲ့နေရာတခုလို့ထင်နေတာအဲ့ဒါကဘိန်းမောင်ကိုကူးတဲ့လမ်းကြီးနေပြီးတော့တကယ်တော့အဲ့ဒါတိလားမသိဘူးနော်ပဲတိမလဲဒါတော့ဘုသူသာအခုမှပြောပြလိုက်တော့မယ်ဘိမောက်ကိုကူးတဲ့လမ်းနေသဘောပေါက်လားမသိဘူးအဲ့သူအဲ့ဘိမောက်ကိုကူးတဲ့လမ်းနေသူတို့ဘယ်ဘက်ကနေကူးလဲဟိုရွှေတိရိကဘက်ကိုဖောက်ဖောက်သွားတဲ့လမ်းနေရှိတယ်အဲ့ရနေပြောမှာသူတို့လောက်တာသူတို့ပဲတခါတတိကြလို့ရှိရင်အဲ့ဒီရန်ကုန်မှာရှိနေတဲ့တိလဘွားကလေတိလဘွားစိတ်ကလေအဲကုံတက်တာလိုက်ကိုသူတို့ဘိမောက်ကိုကူးတယ်သဘောပေါက်လားဘိမောက်ကိုကူးတယ်သူတို့အတိကလေမြန်မာနိုင်ငံရဲ့အတိကစီးပွားရေးကဘိန်းတော်တတိထားဘိန်းဆိုင်ပြူရေးเจ้าแม่ยันน่ะတော့လောက်တော့လောက်တယ်ဒါပေမဲ့အဓိကသူတို့လောက်တဲ့အဓိကရာဘိန်းဆိုင်ပြူရေးဒီဘိန်းဆိုင်ပြူရေးဒီချက်ပြုတ်တဲ့နေရာတွေအကုန်လုံးတော်တော်များများကိုတည်တာဒီအကြမ်းမဲ့စစ်ကောင်စီကအကုန်တည်တယ်သူတို့တည်တယ်အကုန်လုံးကအဲ့ဒါကြောင့်သူတို့တွေကလည်းအရင်ပတ်စံနေအရင်များတယ်စကားစားဘက်ကလူတွေဒေါ်လာခင်းပြီးတော့မှအိတ်နိုင်တယ်ဆိုတာအဲ့ဒါတွေပဲဘာဖြစ်လို့သူတို့အိတ်နိုင်လဲတည်လားသူတို့ရတဲ့လားသာစဉ်းစားကြည့်လေဟောတကယ်သာတမန်နဲ့ဆိုလို့ချင်းသူတို့နေရမှာပေါ့အခုသူတို့ရတဲ့လားသာကလေအိုးသူများနိုင်ငံမှာရှိနေတဲ့အစိုးရဝန်ထမ်းတွေရတဲ့လာသာကိုသူတို့ပြင်းတယ်။သူများနိုင်ငံမှာရတဲ့အစိုးရဝန်ထမ်းတွေဆိုတာသူတို့လောက်မရဘူး။အာသူတို့ကជីជីတက်ရတာ။ជីជីတက်ရတာ။ဘယ်ကနေရလဲဒီမူရင်းစေဝါစိုက်ပျိုးရေးစိုက်ပျိုးခြင်းရနေပဲသူတို့ရကြတာလေ။အဲ့ဒါမျိုးပြီးတော့သူကတမရကြီးဦးဝင်းမြင့်သူတို့အညိုတင်ရှိတယ်တော်တော်ကိုရှိတာ။ဘာဖြစ်လို့လဲဆိုတော့ပြည်သူဘက်ကတင်တဲ့အစိုးရကိုသူတို့လုံးဝမလိုချင်ဘူး။ဘာဖြစ်လို့မလိုချင်လဲသိလား။သူတို့ဒီစကားစတွေလှုပ်ထားတဲ့ကိစ္စတွေအားလုံးကိုဖော်မှာကြောက်လို့သူတို့လုံးဝကိုမလို့ချင်တာပြည်သူဘက်ကနေတက်လာတဲ့အစိုးရကိုသူတို့လုံးဝကိုမလို့ချင်ဘူးဘယ်နည်းဘယ်ပုံနဲ့မှသူတို့လုံးဝမလို့ချင်ဘူးဘာဖြစ်လို့လဲဆိုတော့အာသူတို့ဒီလှုပ်ထားတဲ့ကိစ္စတွေဒီမူရေးစေဝါလှုပ်ထားတဲ့ကိစ္စတွေအားလုံးကိုသူတို့ဖော်ထုတ်မှသူတို့အယံကြောက်တယ်အဲ့ဒါမှမရောက်နိုင်အောင်စပါတယ်မရောက်နိုင်အောင်စပါတယ်နော်သူကစအကုန်လုံးအယံကြောက်တယ်အဲ့ဒါတွေကိုသူတို့ကဖော်ထုတ်မှသူတို့အယံကြောက်တယ်အဲ့ဒါမျိုးအဲ့တော့သူတို့ဒီအားလုံးကအဲ့ဒီကိစ္စတွေသူတို့ဖော်မှာသူတို့အရန်ကြောက်တဲ့အတွက်ကြောင့်တမရကြီးဦးမြင့်လည်းသူတို့ဖမ်းချုပ်ပြလိုက်တာပဲတမရကြီးဦးမြင့်ကပြောထားတာလေမူရစီကင်းစင်တဲ့နိုင်ငံဖြစ်အောင်လှုပ်ချမလဲတဲ့အဲ့လိုပြောလိုက်တာမရောက်နိုင်ငယ်လေးပေါက်သွားတယ်လောကမကြည့်ဘူးဘာဖြစ်လို့လဲဆိုတော့ဖော်ရမယ်လေပြီးတော့ NLD လက်ထက်မှာကျွန်တော်တို့ဒီ9နှစ်တုန်းကအရေးမောတခုပေးလိုက်တယ်လေဘိန်းကျတဲ့စကန်တခုပေါ်သွားတွေ့လားနိုင်ငံတကာဝင်လာတယ်လေတွေ့လားနိုင်ငံတကာဝင်လာပြီဆိုလို့ရှိရင်ဆက်ပြီးတော့မှဖော်မယ်ဆိုလို့ရှိရင်အများကြီးပေါ်မှာအဲ့ဒီမှာပြတ်သွားတယ်အဲ့ဒီဘိန်းကျတဲ့စကန်လောက်တကဘာလုံးလဲစိတ်ဝင်စားလာတယ်အဲ့တော့နော်မြန်မာပြည်သူပြည်သားတွေတော်တော်များများပြည်တွင်းမှာပြည်ပမှာတော်တော်များများစိတ်ဝင်စားသွားတယ်အဲ့ဘိန်းကျက်တဲ့စကန်တခုကိုကျွန်တော်တို့တွေ့သွားတာလေအဲ့မှာစကားစားဘက်ကလူတွေလည်း like ရှင်းလိုက်ရတာလေအဲတိတိကျကျထပ်ပေါ်မယ်ဆိုလို့ရှိရင်အများကြီးအတွဲလိုက်တဲ့အကုန်လုံးအွန်လိုင်းကျင်းလိုက်တက်လိုက်ပေါ်လာစရာအများကြီးရှိတယ်အဲ့ဒါမိဘကြီးကိုမတော်များအဲ့ဒါတတိထာသူတို့တွေကအဲ့လိုမျိုးတွေရှိတယ်အဲ့လိုမျိုးနေရာတွေမှာသူတို့တွေကနေကြတာသဘောပေါက်အဲ့ဒါကြောင့်တို့တွေကလေတို့မခွာခြင်းဘူးတို့ကပတ်စံလွယ်လွယ်နဲ့ရတယ်အရာရာနဲ့လွယ်လွယ်နဲ့ရတယ်အခုတို့ဒီတိုင်းနဲ့ပြည်နဲ့ဆက်လေးခုမှတို့တည်ထားတဲ့စကန်လေးဆိုတာလေအဲ့ဒီစကန်လေးဆိုတာတို့တည်ခြင်းတိုင်းတည်တာမဟုတ်အဲ့ဒီတို့စကားစားတွေတည်ထားတဲ့စကန်လေးအောက်မှာရွှေကြောတွေရှိတယ်နောက်ပြမဒီ
အဲတိုင်းနိုင်ငံပြည်နယ်16ခုမှာရှိနေတဲ့တဘာဝတန်ရာဇာတာတွေသိတယ်မလားအဲ့ဒီအရာတွေရှိတယ်အဲ့ဒီအရာတွေကိုအဲ့ဒီအရာတွေကိုသူတို့တွေကလုံမလို့သူတို့စက္ကန်းနေတဲတာအဲ့အတွက်သူတို့လက်နက်ကင်တာမှတ်တာစကားစားလက်နက်ကင်တာတိုင်းပြည်ကိုချစ်လို့လည်းမဟုတ်ဘူးတိုင်းပြည်ကိုမြန်လို့လည်းမဟုတ်ဘူးပြည်သူပြည်သားတွေကိုတောင်းချစ်လို့လည်းမဟုတ်ဘူးမြန်လို့လည်းမဟုတ်ဘူးသူတို့ဒီလက်နက်ကင်တာကလေသူတို့လက်အောင်ငယ်သားတွေကိုတမှုထားလို့လည်းမဟုတ်ဘူးသူတို့ကတော့ပြောတာဒီလက်အောင်ငယ်သားတွေအားလုံးဟာဘာဖြစ်တယ်ညာဖြစ်တယ်မင်းတို့တည်သွားလို့ရှိရင်တိုင်းပြည်နဲ့ပြည်သူလူထုတွေတည်တာအခုအဖြစ်မှန်မှန်လေသူတို့အောက်ကျဆက်သားတွေတည်တာဘယ်ပြည်သူမှအောင်တပြေးနဲ့လည်းမကြူဘယ်ပြည်သူမှလည်းဟိုကလည်းမလုပ်ဘူးသူတို့ဒီလက်နက်တွေကင်တယ်အဲ့စကားစားနဲ့ပတ်သက်တဲ့စခန်းတွေတော်တော်များအဲ့နီးစပ်နေတယ်ကအဲ့မှာတိုင်းသားတွေစီကနေပြီးတော့မှတော့တိုင်းသားတွေစီကနေပြီးတော့မှဟိုအဖို့တန်တဲ့နေရာတွေကိုသူတို့တွေကယူဖို့အတွက်ဖြစ်တယ်ရွှေကြောတွေယူဖို့အတွက်ဖြစ်တယ်တတုတွေယူဖို့အတွက်ဖြစ်တယ်အဲ့ဒီအရာတွေအတွက်သူတို့တွေကလက်နက်ကင်ပြီးတော့မှစက္ကန်းနေတဲတာဖြစ်တယ်မိဘညီကိုမောင်နှမကြီးเนาะအဲ့ဒါပဲသူတို့ရဲ့အဓိက main point ကအဲ့ဒါသူတို့စက္ကန်းနေတဲနောက်သူတို့ကဟို NCA ဆိုတာကသူတို့ကအယောင်ပြပဲ NCA ဆိုလို့ချင်းသူတို့က NCA လက်မထုတ်ပြီးအပြစ်ကရက်ဆဲပြီးဆိုလို့ချင်းအဲ့ဆိုလို့ချင်းကိုဋ္ဌာနေကိုပြန်ကြတော့လေမိဘညီကိုမောင်ပါများရှင်းရှင်းလေးပဲကိုဋ္ဌာနေကိုပြန်လိုက် NCA ထိုးတယ်ဟုတ်တယ်မလားကိုဋ္ဌာနေကိုပြန်လိုက်အောက်ချင်မှာရှိနေတဲ့လူတွေလည်းစစ်တိုက်စရာမလိုတော့ဘူးကိုဋ္ဌာနေကိုပြန်ကိုဋ္ဌာနေကိုပြန်ပြီးတော့မှကိုဋ္ဌာနေမှာဟိုကလှုပ်လိုက်ကြတော့เนาะဟောအခုကအဲ့လိုမျိုးမဟုတ်ဘူးမိမညီကောင်မောင်များစဉ်းစားကြည့်မိမညီကောင်မောင်များစဉ်းစားကြည့်တို့ကအဲ့ NCA ဒါတို့ကလက်မှတ်ထိုးလိုက်တာအကုန်လုံးအလုံးအတုအယောင်ပဲလှည့်သားထားတာပဲပြီးလို့ရှိရင်တို့ကအောက်မှာကြိတ်ကြိတ်လေးတွားကြီးတယ်ကဲငါတို့ဒီနေရာမှာဒါတူးမယ်ဒါလှုပ်မယ်ပြီးလို့ရှိရင်မင်းတို့လည်းဒါဘာပေးမယ်ညာပေးမယ်တို့အဲ့လိုမျိုးနဲ့အယောစားလှုပ်တယ်နော်လူရီကလည်းအဲ့ငွေနှောင်းလိုက်သွားတာခတ်တာတေးလားငွေနှောင်းလိုက်သွားတာခတ်တဲ့အခါကျတော့အဲ့ဒီမှာအပါသွားကြတယ်တချို့ကလေအဲ့ဒီမှာမပြတ်ဘူးတေးလားအပေါ်မှာတော့အန်စီအယောင်ပြအောက်မှာစီးဝိုင်းရလည်းစားထားရတယ်လေစားထားတယ်ဆိုတဲ့အခါကျတော့အဇွတ်ကောင်းနေတာသူတို့ရဲ့ဘဝမှာစကားစားကောင်းလိုက်တာကောင်းလိုက်တာဖြစ်သွားတယ်သဘောပေါက်လားမသိစကားစားကောင်းလိုက်တာကောင်းလိုက်တာသူတို့ဖြစ်သွားတယ်အဲ့လိုအနေဒါမျိုးဖြစ်သွားတယ်စကားစားကောင်းလိုက်တာစကားစားကောင်းလိုက်တာဖြစ်သွားတယ်တကယ်တော့အဲ့ဒါလှည့်ပြားမှုတွေဖြစ်တယ်အုတ်ကင်းပြည်နယ်ဘက်မှာဆိုလို့ရှိရင်ကျွန်တော်တို့သိရတာเนาะတော်တော်များများနေရာတွေသူတို့ယူထားတယ်တော်တော်များများအဲ့ဒါအောက်မှာအဖိုးတန်တွေရှိတယ်ရွှေတွေလည်းရှိတယ်ဒီကောင်တွေယူထားတာတကယ်ဆိုမြန်မာနိုင်ငံမှာကျူးတာဒီစကားစားဘက်ကကျူးထားတာတိလားစကားစားဘက်ကကျူးထားတာအဲ့ဒီအရာတွေအားလုံးเนาะသူတို့အန်စီဆိုလို့ရှိရင်ဒီစကန်နေရှိစရာမလိုဘူးဒီစကန်နေအကုန်လုံးထွက်ပေးရမယ်ဒီစကန်နေကတိုင်းနယ်ပြည်နယ်16ခုမှာရှိကိုရှိစရာမလိုတာအောက်ကျစစ်သားတွေဒီလဲသူတို့ ਨੇ တတ်ဆိုင်နေရာတွေမှာသွားအလားစစ်ပွဲမရှိဘူးမလားရပ်ရပြည်သူအချို့တဲဖို့ရုံပဲဒါပဲရှိတယ်လေပျော်ပျော်ရွှင်ရွှင်ပဲဟုတ်တယ်မလားအခုကမဟုတ်ဘူးတို့အောက်ကျစစ်သားတွေအကုန်လုံးရှေ့တန်းနေပို့ရှေ့တန်းနေပို့တိုင်းသားနေမြေတွေဒေသတွေပို့စကားစခန်းနေပို့အကုန်လုံးပို့အဲ့တော်တွေတောင်းနေတဲ့ပို့ဘာလောက်ခိုင်းတာလဲဆိုလို့ရှင်အဲ့ဒီရွှေကြောတွေရှိတဲ့နေရာတွေတတုတွေရှိတဲ့နေရာတွေအဲ့ဒီမှာတို့ကစခန်းနေတဲပြီးတော့မှလဝါကြီးအုပ်ထားတာဒီလိုမိဘကြီးကိုမောင်မကြီးပြီးလဲပြီးအဲ့မှာဖောင်းနိုင်နေကျွေးဖောင်းနိုင်နေကြွေးခိုင်းအောက်ကျစစ်သားတွေကလည်းမသိဘူးတိလားဟာသွားပြီးတော့မှတိုင်းပြည်နဲ့ပြည်သူလူထုအတွက်တိုင်းပြည်နဲ့ပြည်သူလူထုအတွက်ဆိုသွားအသိခံကြတာပေါ့ဘယ်ရတာပြည်လဲပြောဟိုကောင်နေလဲတိလဲတိရောမရောက်လိုက်တစက်မှမရောက်လိုက်တစက်မှပါလေဟိုဟာပန်းခွေတောင်လာမချအောင်ပန်းခွေတောင်သူကလာမချအောင်ဘာဖြစ်လဲဆိုတော့အောက်ကလူတွေတိရင်တိသွားပလိစေလေ तू ကအောက်မှာ तू ကဟိုနေရာ तू ကရသွားပြီဟေ့ဆိုလို့ရှိရင်အဲ့ဒီမှာသူတို့ဘာလုပ်မလဲတတုတူဖို့ရေးလုံးလုံးမယ်ရွှေတူဖို့ရေးသူလုံးလုံးမယ်ဓမ္မမလို့ရှိရင်ကျွန်းတို့တစ်တို့ဒါတွေသူတို့လုံးမယ်အယံကိုလူဘာဝတာကျွန်တော်ပြောချင်တာကင်းပြည်နေနဲ့ပတ်သက်တဲ့တစ်တော်တွေခင်ဗျားတို့ဘာမှမတ်မောစရာမလိုဘူးဒါကင်းပြည်မှာရှိနေတဲ့ကင်းအမျိုးသားတွေကာကွယ်ရေးတွေနဲ့သူတို့တွေနဲ့အများကြီးဆိုင်တယ်ကျွန်တော်တို့နဲ့ဘာမှမဆိုင်ဘူးပြောပြတာရှင်းလားမသိဘူးနော်ကျွန်တော်တို့နဲ့ဘာမှမဆိုင်ဘူးဘာမှပါဝင်ဆုပ်ပတ်စရာဘာမှမလိုဘူးအဲ့ဒါကင်းပြည်မှာရှိနေတဲ့ကင်းပြည်သူလူနဲ့ဆိုင်တယ်သူတို့တွေရဲ့ဖွံ့ဖြိုးတိုးတက်မှုနဲ့သူတို့ရဲ့ကင်းပြည်နေမှာရှိနေတဲ့ကော်မတီတွေသူတို့နဲ့ပတ်သက်တဲ့အရာတွေသူတို့ရဲ့ဟာတွေနဲ့သူတို့ဘာသာသူတို့ဆိုင်တယ်ကျွန်တော်တို့ဘာမှဝင်ဆုပ်ပတ်စရာမလိုဘူးအကြမ်းစစ်ကောင်စီကနိုင်ငံရေးတွေဝင်ရောက်ဆုပ်ပတ်တာမဟုတ်ဘူးအဲ့ဒီတိုင်းနဲ့ပြည်နယ်14ခုမှာရှိနေတဲ့တိုင်းသားတွေနဲ့ပတ်သက်တဲ့တဘာဝဟာတွေကဆိုအသူကအကုန်လုံးသူကဝင်ဆုပ်ပတ်ပြီးသူလောက်တာတိမ့်စိန်ဆိုပို့ဆိုးနော်တရုတ်ပြည်မှာနော်သူကတစ်တော်ကြီးကထောက်တာဖွဲ့သွားယူတယ်ထောက်တာဖွဲ့သွားယူပြီးတော့မြန်မာနိုင်ငံမှာသူဒီအကုန်လုံးတစ်တော်တွေအကုန်လုံးပြောင်းအောင်လှုပ်ချပလိုက်တယ်တိမ့်စိန်လက်ထားမှာစဉ်းစားကြည့်သူတို့တွေအဲ့လိုလောက်တာသူတို့မှာသူတို့ကလေဘလူလို့ခွာမလဲဘလူခွာမလဲကျွန်တော်တို့ကလေငငယ်တော့ချစ်တီကလာပဲကြားဘူးတာအခုတကယ်အကြမ်းမဲ့စစ်ကောင်စီတွေကချစ်တီကလာတဲ့ဆိုးတယ်တကယ်ကိုဆိုးတာအကုန်ခွာတာအကုန်ခွာတာအခုအဲ့လိုမပြောနဲ့အညာမြေမှာဆိုလို့ရှိရင်လေလေတော်တွေအကုန်လုံးလုံစားလို့မရအောင်လှုပ်တာတောင်းသူလေသမားတွေမတန်တရားဈေးတွေအကုန်လှုပ်ချပလိုက်တာသဘောပေါက်လားမသိတော့မတန်တရားဈေးတွေအကုန်လှုပ်ချပလိုက်ပဲဆိုင်ခင်းနေရစစဘာဆိုင်ခင်းနေရစအကုန်လုံးတော့ရွာနေရစသူတို့မီးရှို့ပလိုက်တဲ့အကုန်လုံး
သူတို့မငြင်းအောင်လုပ်တယ်လေအဲ့လိုမျိုးအဲ့ဒါကြောင့်အခုကျွန်တော်တို့အခုဖြစ်ပျက်နေတဲ့ကိစ္စတွေအလုံး UMFCCI အဲ့ဒီ CYA အဲ့ဒီဟိုအသင်းအဖွဲ့တွေကသူတို့အကုန်လုံးပါတယ်သူတို့အားလုံးကိုကောင်းကောင်းအရေးယူရမယ်နိုင်ငံကိုအကြမ်းဖက်စစ်ကောင်စီတွေနဲ့ခရိုနီတွေနဲ့ပူးပေါင်းပြီးတော့မှကြံစည်မှုတွေနဲ့ပတ်သက်ပြီးကောင်းကောင်းအရေးယူရမယ်ဒီကိစ္စတွေအားလုံးကအယက်နာတာတိုင်းပြည်နာတယ်တိုင်းပြည်နာတယ်သူတို့တွေကအကုန်လုံးပေါင်းစားပေါင်းကြံမယ်အခုမြန်မာနိုင်ငံမှာဆိုလို့ရှိရင်စံစဘာနဲ့ပတ်သက်ပြီးတော့မှလည်းလိုအပ်တဲ့လိုချင်တဲ့ဈေးကိုမရဘူးစံစဘာပေါ်ကျဝါတယ်ဒါပေမဲ့လိုချင်တဲ့ဈေးမရဘူးတောင်သူဦးကြီးတွေကသူတို့ဖြည့်ညက်ကက်လုပ်တဲ့ဟာတွေပဲရတယ်အခုလည်းစံစဘာကလည်းမလဲပတ်နိုင်ပါဘူးဘာဖြစ်လို့မလဲပတ်နိုင်လဲဆိုတော့အကြမ်းဖက်စစ်ကောင်စီဘက်ကသူတို့အတွက်ကိုအဓိကစုနေတယ်သူတို့ဘက်ကရိတ်ခပြက်လို့မှမရတာပြက်လို့မရတဲ့အခါကျတော့သူတို့အတွက်ကိုအဓိကစုနေတယ်မြန်မာနိုင်ငံမှာလည်းစံစဘာကိစ္စတွေကလည်းထင်သလောက်ကိုအခုကမအောင်မြင်ဘူးစံစက်တွေမအောင်မြင်ဘူးမလဲပတ်နိုင်ဘူးနော်မလဲပတ်နိုင်ဘူးတော်တော်အခုမဖြစ်မနေလားလို့ဒါမြန်မာနိုင်ငံမှာရှိနေတဲ့စံစက်တွေပေါ့နော်စံစက်အကြီးတွေကမဖြစ်မနေလို့ဒါဘာမှသုံးဟိုဘယ်လိုလဲမလိမ့်တပတ်နဲ့သူကလိမ့်ပေးနေရတာတကယ်တော့သူတို့လည်းဟိုလူချင်းတဲ့ဟာရလာတော့သူတို့မရဘူးအရန်ဈေးတွေနှိမ်ခံရတယ်ဆိုတော့ဒါကျွန်တော်တို့ချက်ပြခြင်းနဲ့အကြမ်းမဲ့စစ်ကောင်စီတွေဘက်ကအဲ့လိုမျိုးလုပ်တာပါခင်ဗျနော်အဲ့တော့မိဘညီကိုမောင်တို့ရေအကြမ်းမဲ့စစ်ကောင်စီတွေဘက်ကအကြမ်းဖက်မှုအမျိုးမျိုးကျူးလွန်နေတဲ့ကာလဖြစ်တယ်။အကြမ်းမဲ့စစ်ကောင်စီတွေဘက်ကအကြမ်းဖက်မှုတွေကိုမရမကအဲ့လိုမျိုးညှက်ထားတာ။ညှက်ထားတဲ့အတွက်ကြောင့်ကျွန်တော်တို့ခံရတာကတိုင်းသားတွေအရန်ခံရတယ်။တိုင်းသားတွေဆိုတာယူချင်းနဲ့ဖြူစင်နဲ့ယူသားတယ်။အေးဒီအကြမ်းမဲ့စစ်ကောင်စီတွေဘက်ကကလင်ကချစ်နီးတဲ့အကုန်တင်ပေးတာ။အကြမ်းမဲ့စစ်ကောင်စီဝင်လာပြီးဟေးဆိုလို့ရှိရင်အိုက်ပြည်နယ်ကသွားပြီးအိုက်ပြည်နယ်မှာရှိနေတဲ့တရရောက်ကလေသူတို့ရဲ့ဒီ site ဝါးတွေကိုဝင်သွားပြီဟေးဆိုလို့ရှိရင်သွားပြီအဲ့ဒါကလင်ကချစ်တက်သွားပြီတဘာဝအတိုင်းကိုနေတဘာဝအတိုင်းကိုနေတဘာဝအတိုင်းရိုးရှင်းမှုကိုတိဆောက်တဘာဝအတိုင်းကိုရိုးရှင်းမှုကိုတိဆောက်မတိဆောက်ဘူးဟေးဆိုလို့ရှိရင်အကြမ်းမဲ့စစ်ကောင်စီတွေဘက်ကသူတို့ကအခုရဲအုပ်ပဲဖြစ်ဖြစ်ရဲမှုပဲဖြစ်ဖြစ်နော်စစ်ဘိုလ်တွေပဲဖြစ်ဖြစ်အကုန်လုံးသူတို့ရဲ့တင်တန်းတွေမှာလေကလင်ကချစ်ကြတဲ့ဤပညာတွေတင်ပေးတာပြီးတော့အချိန်ဆွဲတဲ့ဤပညာတွေတင်ပေးတယ်နော်လက်မှတ်ထိုးလို့ရှိရင်လော်လော်လေးနဲ့ထိုးပေးလို့ရတယ်ဒါပေမဲ့လော်လော်လေးနဲ့မထိုးပေးဘဲနဲ့ဒီလက်မှတ်တစ်ခုကိုနော်အာကျင်းလုံးနဲ့ခေါ်ပြီးတော့မှလက်မှတ်ထိုးတဲ့ဟာတွေသူတို့တင်ပေးတယ်လက်မှတ်တစ်ခါထိုးလို့ရှိရင်9သိန်းလို့10သိန်းလို့လက်မှတ်တစ်ခါထိုးလို့ရှိရင်သိန်း90လို့လက်မှတ်တစ်ခါထိုးလို့ရှိရင်သိန်း100လို့လက်မှတ်တစ်ခါထိုးလို့ရှိရင်သိန်း500လို့လက်မှတ်တစ်ခါထိုးလို့ရှိရင်သိန်း1000လို့အဲ့ဒါစကားစားရဲ့ဤပညာတွေဤပညာတွေတခါတည်းတည်းကြားလို့ရှိရင်ကိုယ့်ရဲ့ကရင်ပြည်နယ်အတွက်ကိုကိုရီးယားသွားပြီးတော့မှသူတို့ရဲ့လက်မှတ်ကိုသွားမျှော်နေရတယ်ဖြောင်းမြန်ဖြစ်နေတယ်ကိုယ့်ရဲ့ကင်ပီနယ်မှာလုံးမဲ့ကိစ္စတွေကိုယ့်ရဲ့ကင်တမျိုးသားလုံးနဲ့ပဲဆိုင်နေဗျာကိုယ့်ရဲ့ရှမ်းပြည်နယ်မှာလုံးမဲ့ကိစ္စတွေကိုယ့်ရဲ့ရှမ်းပြည်မှာရှိနေတဲ့လူတွေနဲ့ပဲဆိုင်နေဗျာပြောကြကိုယ့်ရဲ့စကိုင်းတိုင်းမှာရှိနေတဲ့ကိစ္စတွေကိုယ့်ရဲ့စကိုင်းတိုင်းမှာရှိနေတဲ့လူတွေနဲ့ပဲဆိုင်နေဟုတ်တော့မလားတိုင်းနယ်ပြည်နယ်16ခုနဲ့အခွက်မဟုတ်သူတို့ကိုသွားပြီးတော့တဏှာဦးတင်ရပြီးတော့မှဒီကောင်တွေကဘာလို့လဲလက်မှတ်လာထိုးတဲ့ကောင်ကအခုကရင်ပြည်နယ်မှာသူ့ကိုလက်မှတ်သွားထိုးရမယ်ဆိုလို့ရှင်သူ့မေးကြည့်လိုက်ခင်ဗျာကရင်ပြည်နယ်မှာကရင်ပြည်နယ်ကဇာတိလားတော့မဟုတ်ဘူးစကားစချိန်ထားတာတော်ပေါက်လားစကားစအချိန်ထားတာတောင်နဲ့မြောက်ချိန်ထားတာတောင်နဲ့မြောက်ချိန်ထားတာပြီးတော့အကြမ်းမဲ့စစ်ကောင်စီတွေဘက်ကသူတို့ယာဉ်တို့တဲ့အခါမှာသူတို့ယာဉ်တို့တဲ့အခါမှာလက်စားတက်မှသူတို့ယာဉ်ထိုးပေးတာတော်ပေါက်လားလက်မစားတက်ဘူးယူသားတယ်ဖြူစင်တယ်တကယ်ပညာကိုနော်နိုင်ငံသားမှတမတမတ်ရခဲ့တယ်ဘွဲ့တွေဒီဂရီတွေဘလောက်ပဲရဘွဲ့တွေဒီဂရီဘလောက်ပဲကောင်းနီးပညာတွေဘလောက်ပဲတိဘလောက်ပဲကျွမ်းကျွမ်းနော်ဟိုဘယ်လိုပြောမလဲလက်စားတက်ရမယ်လက်မစားတဲ့ခင်ဗျယာရုမတူနေရာလည်းမပြောင်းပြီးဘူးအဲ့ဒါအကြမ်းမဲ့စစ်ကောင်စီတွေရဲ့အထက်ထဲမှာလှုပ်တက်တဲ့သဘောတဘာဝသူတို့ကအဲ့ဒါမျိုးကမှပဲသူတို့ကနေပြီးတော့မှနေရာကောင်းကောင်းပေးတာသူတို့ဘက်ကလေအကြမ်းမဲ့စစ်ကောင်စီတွေဘက်ကနော်လက်စားတက်ရမယ်နောက်ပြီးတော့မှဒီအများကြီးရှာတက်ရမယ်ပြီးတော့ရှင်အထက်လူကြီးတွေကိုဝေခွဲပေးတက်ရမယ်အဲ့ဒါဆိုလို့ရှင်အဲ့လူကတယောက်ကအေးစေးပဲအေးစေးပဲဘာလဲယာရုကောင်းကောင်းပေးပြီနော်ယာရုကောင်းကောင်းပေးပြီသူလှည့်ပြောင်းလိုက်ပြီအဲသဘောပေါက်လားအဲ့လိုမျိုးရှိတယ်အဲ့လိုမျိုးလှည့်ပြောင်းပြီးတော့မှ तू ကအဲ့လိုမျိုးအလုပ်လုပ်တာဖြစ်တယ်เนาะအဲ့ဒါက तू ကဒီ speed win sit မဖြစ်တဲ့အချိန်မှာ तू လုပ်တာအခု speed win sit လည်းဖြစ်လည်းပြုတ်ကောဟိုသိတယ်မလားပြည်သူပြည်သားတွေအားလုံးကအကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်တဲ့လူမျိုးဟိုလိုက်ပြီးတော့မှရှင်းလိုက်တယ်လေယုံနေပါတယ်လဲဝင်ရှင်းတာတွေယုံနေပါတယ်ဝင်ပစ်တာတွေယုံနေပါတယ်လို့တော့သူတို့အရန်ကြောက်သွားတယ်အရန်ကြောက်သွားတဲ့အခါကျတော့သူတို့ကစစ်တိုင်းမှုတွေကိုအရှေ့ရလူတွေကိုအနောက်ကိုပို့အနောက်ကလူတွေကိုအရှေ့ပို့တောင်ကလူတွေကိုမြောက်ကိုပို့မြောက်ကလူတွေကိုတောင်ကိုပို့သူတို့အဲ့လိုအချိန်ပြောင်းလုပ်တယ်အဲ့လိုမျိုးအကြမ်းမဲ့စစ်ကောင်စီရဲ့ဒီသူတို့ရဲ့အုပ်ချုပ်ရေးတွေကဘာနဲ့တူလဲဆိုတော့ကျွန်တော်ခဏပြောတယ် KTB ဆိုင်သွားလိုက်တယ် KTB မှာ customer ကဒီကောင်မလေးနဲ့အဆင်မပြေဘူးဆိုလို့ရှိရင် waiter
ဆရာဒီကောင်မလေးနဲ့အဆင်မပြေဘူးလား။ Okay ရတယ်အဲ့ဆိုလို့ရှင်နောက်တဲ့ကောင်မလေးတယောက်ချိန်ပေးမယ်နော်။ဒီလိုပုံစံမျိုးတိုင်းနဲ့ပြည်နယ်14ခုလောအကြမ်းမဲ့စစ်ကောင်စီအဲ့ပုံစံသွားနေတာအတူတူပဲအတူတူပဲအကြမ်းမဲ့စစ်ကောင်စီမအားလာရအုပ်ချုပ်ရအဲ့ KTV မဆက်မအုပ်ချုပ်တဲ့ပုံစံကြီးပဲတို့အလုံးနေတာအဲ့ဒါကိုဘယ်လိုလူတွေကလေကာချုပ်ရလူတွေပေးထားပြီးတော့မှဘယ်လိုလူတွေကဝင်ကြီးရတို့တွေဘယ်လိုတင်ထားမှကျွန်တော်နားမလဲဘူးတဘောလည်းမပေါက်တို့အုံတော့မရှိတာမိဘညီကိုမောင်တော်မများစဉ်းစားကြည့်နော်တို့ရအုပ်ချုပ်ရပြည်သူပြည်သားရအားလုံးကတဘောပေါက်နေပြီလေတဘောပေါက်လားမသိဘူး KTV မဆက်မရှိနေတဲ့ဟိုအစင်မပြင်းအလဲပြောင်းလုပ်တဲ့ပုံစံမျိုးတွေနဲ့တို့လုံနေတာလေအခုဗိုလ်ချုပ်တွေတိုင်းမှုတွေကအကြမ်းမဲ့စစ်ကောင်စီမအားလာရလက်ထက်ရောက်မှာပဲ KTV မှာဆက်အုပ်ချုပ်တဲ့ပုံစံမှုပုံစံမျိုးနဲ့လောက်ရတာတို့အပွင့်နေအခက်လက်တွေကြီးလိုက်ကြီးပြူးနေတာပဲပြဲနေတာပဲနော်ဘာဒီမှန်းလည်းမသိဘူးအားလုံးကျွန်တော်တို့မျိုးဆက်တစ်တွေ generation စီတွေရဲ့လက်ထက်မှာကျတော့တို့ရဲ့အကြမ်းမဲ့စစ်ကောင်စီတွေတို့ဆင်ထားတဲ့ဒီအပွင့်နေဒီအခက်လက်တွေဒီအရာတွေဆိုတာကဘလို့နားလည်လိုက်လဲဆိုတော့ဒါတွေဒီအကြမ်းမဲ့စစ်ကောင်စီတွေဒီအပွင့်အခက်လက်တွေဒီအရာတွေအားလုံးဒီအရာတွေအားလုံးကအဲဒီကျွန်တော်တို့ကချင်ကရကရင်ချင်ဗမာမော်ရခိုင်ရှမ်းကိုတတ်ဖြတ်ပြီးတော့မှရတဲ့ဒီအပွင့်အခက်လက်တွေလို့ပဲဒါကျွန်တော်တို့တွေကသတ်မှတ်တယ်စစ်မြက်ကငငယ်ရောတော့သဘောကျပါတယ်ဟာကြည်လိုက်လို့ရှိရင်ဟာတို့ရဲ့အပွင့်နေအခက်လက်တွေလာချမ်းနေလာပယ်နေနော်ပြီးတော့အပွင့်နေဟာဒါအရန်ဟိုဘယ်လိုပြောမလဲလေးစားခဲ့တယ်တတ်ဖို့ထားခဲ့တယ်ဒါပေမဲ့အခုဒီနေ့ဒီချိန်မှာကျွန်တော်တို့တိကျွမ်းလိုက်ရတဲ့အချိန်ကတော့ဗာလဲတို့ရဲ့အပွင့်နေတို့ရဲ့အခက်လက်တွေတို့ရဲ့ယာဒူးတွေတို့ရဲ့ဒီ uniform တွေဒီတစိတ်တွေစုတစိတ်တွေအားလုံးဆိုတာကဗာလဲကချင်ကရကင်ချစ်ဗမာမော်ရခိုင်ရှမ်းကိုအကြမ်းဖက်တယ်တက်ဖြတ်တယ်မျိုးဆက်တွေနောက်အမျိုးသမီးတွေကိုမရင်းကျင်တဲ့တက်ဖြတ်တယ်ဘာသာသာသနာတွေကိုစော်ကားတယ်အဲ့လိုမျိုးတွေအားလုံးဘက်ပေါင်းစုံတွေကိုတို့လုတ်ပြီးတော့မှဒီယာတွေတို့တွေရခဲ့တာဖြစ်တယ်ယာလူတွေတိုးခဲ့တာဖြစ်တယ်အဲ့အတွက်ကြောင့်ဒီနေ့ဒီချိန်မှာဆိုလို့ရှိရင်တို့ဘာပဲယာလူပဲတို့ဘလောက်ပဲတို့ဘယ်အဆင့်မှရှိရှိတို့တွေဒီတို့တွေကိုကျွန်တော်တို့တွေကဘယ်တော့မှလည်းကျွန်တော်ဘယ်လိုလဲအထင်မကြီးဘူးနောက်အစိုးဆုံးကတော့တို့တွေဒီတမရော်ရဲ့ဂုံတိတ်ကလုံးဝမရှိတော့ဘူးတမရရဲ့ကုံတိတ်ကတိလုံးဝဟိုးမြောင်းနေရောက်သွားတယ်စဉ်းစားကြည့်တမရရဲ့ကုံတိတ်ကတိလုံးဝမြောင်းနေရောက်သွားတယ်ဘလို့မှဆယ်လို့မရတော့အခုဆိုလို့ရှိရင်အောက်ချီမှာရှိနေတဲ့စစ်သားတယောက်အပြင်ထွက်လို့ရှိရင်ပြည်သူပြည်သားတွေအားလုံးကအထင်လည်းမကြီးတော့ဘူးအထင်သေးတယ်ဈေးသွိုင်းလည်းအထင်မကြီးတော့ဘူးသူတို့ဘက်ကလူတွေကလည်းပြည်သူခြားတဲ့ကိုလာလို့ရှိရင်ပြည်သူကိုမြင်လို့ရှိရင်ရန်သူပုံစံပြန်ဖြစ်သွားတယ်အဲ့ဒါမျိုးဒါတွေအားလုံးကအကြမ်းမဲ့စစ်ကောင်စီတွေရဲ့စနစ်တွေဖြစ်တယ်အကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်တဲ့စနစ်တွေဖြစ်တယ်ဒါတွေဒါသူတို့မကောင်းတာသူတို့မကောင်းတဲ့အတွက်ကြောင့်အောက်ချီမှာရှိနေတဲ့လူတွေအားလုံးကအဲ့ဒီတိုင်းကိုခံစားရတာဖြစ်တယ်မိဘညီကိုမောင်တို့ရဲ့အဲ့ဒါကိုဒါကျွန်တော်တို့တွေအားလုံးကသဘောပေါက်ရမယ်နော်သဘောပေါက်ရမယ်ဒါတွေကိုရှင်းလင်းရမယ်ဒီအရာတွေကိုသဘောပေါက်ရမယ်ဒီသဘောတဘာဝတွေအားလုံးကိုနောင်လာနောင်သားမျိုးဆက်တစ်တွေဒီမှာမရှိအောင်ထားရမယ်ပြီးတော့ကျွန်တော်တို့ပြောပြချင်တာတစ်ခုကအခုကအကြမ်းမဲ့စစ်အာဏာရှင်တွေကိုဟိုဆွဲထုတ်လိုက်တာဖြစ်တယ်စိတ်မနာနဲ့နော်စိတ်မနာနဲ့ဒီအကြောင်းတရားတွေအားလုံးပြောပြတာတကွာကျွန်တော်တို့ပြည်သူလူထုမှာပြည်သူကာကွယ်ရေးတပ်တွေရှိပြီးတိုင်းသားကာကွယ်ရေးတပ်တွေရှိပြီးဖက်ဒရယ်ပြည်ထောင်စုနဲ့အတူဖက်ဒရယ်အာမေရှိပြီးကျွန်တော်တို့မှာမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှဘဝမပြတ်သွားဘူးအဲပြောချင်တာတကွာမြန်မာနိုင်ငံကြီးကိုထိန်းចောင်းသွားမဲ့ဖက်ဒရယ်အာမေတပ်ဆိုတာကျွန်တော်တို့မှာရှိပြီးဖက်ဒရယ်ပြည်ထောင်စုကိုတွားနေတယ်ဖက်ဒရယ်အာမေကိုတခါတည်းတိဆောက်သွားတယ်ဖက်ဒရယ်အာမေတပ်ကျွန်တော်တို့မှာရှိတယ်သဘောပေါက်လားမသိဘူးမြန်မာနိုင်ငံနဲ့ပတ်သက်တဲ့ Federal Army ကျွန်တော်တို့မှာရှိပြီ။သဘောပေါက်လားမသိဘူး။အဲ့တော့လာဆဲနေတဲ့လူတွေအားလုံးကျွန်တော်တို့ကပြောပြချင်တာတကွာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးတော့ခင်ဗျားတို့ရှေ့တန်းထွက်ပေးလေ။ရှေ့တန်းထွက်ပေးလေ။ရှေ့တောင်းလာလေ။ဒါပဲအပွင့်လေဆုံးပြောပြတာ။အခုကမြေပြင်မှာအဆုံးဖြတ်ပေးတာ။တို့မကြည့်နေဘူးလားမြေပြင်မှာလာရှင်။မြေပြင်မှာနိုင်အောင်လာတိုက်လေ။စစ်နဲ့စိန်ခေါ်ထားတဲ့အတွက်ကြောင့်စစ်နဲ့ပဲကျွန်တော်တို့အဖြေပြန်ပေးတာလေ။သဘောပေါက်လားမသိဘူးမင်းတို့တရေတဲ့ကောင်တွေထွက်ခဲ့ဆိုပြီးတော့တို့ဘက်ကနေကျင်းထားတာလေ။တရေတဲ့ကောင်တွေထွက်ခဲ့၊မရေတဲ့ကောင်တွေထွက်ခဲ့။နော်။ပြီးတော့တို့တွေဘက်ကနေပေါ်မှာမမြတ်တွတ်တွခံအောင်အရင်ဆုံးတက်ဖြတ်ပြခဲ့တယ်။နော်မမြတ်တွတ်တွခံတက်ဖြတ်ကြတယ်။ចောင်းသူចောင်းသားလေးတွေ၊ဆရာဝန်လောင်းလေးတွေနော်။တို့စီចောင်းတက်နေတဲ့သူတွေကိုတို့တွေဘက်ကနေပေါ်မှာတက်ဖြတ်ပေးခဲ့တယ်။ပညာတက်တွေပဲတို့တောက်လျှောက်တက်ခဲ့တာအများကြီးပဲတို့တက်ဖြတ်ခဲ့တာ။အဲ့ဒီအတော့ကိုသူတို့အဲ့ဒါတွေသူတို့လုတ်ခဲ့တာလုတ်ခဲ့တာဖြစ်တဲ့အတွက်ကြောင့်သူတို့တွေဒီတောင်ကိုသူတို့ပြန်ပြီးတော့မှခံရမယ်ပြီးဆက်ရမယ်အဲ့တော့မိဘညီကိုမောင်တို့မတို့ရေနော်ဒီဟာတွေကအခုကညီကုန်းချုပ်လည်းဖြစ်တယ်လို့အခုကြံရှိမဲ့တိုက်ပွဲအလဲပိုင်းတိုင်းနဲ့ပတ်သက်ပြီးတော့မှကြံပြီအဲ့တော့အလဲပိုင်းတိုင်းကိုကျွန်တော်တို့ဦးစီးဦးဆောင်အဓိကတိုက်ပေးရမှာကဗမာလူမျိုးနွယ်တွေကဖြစ်တယ်ဗမာလူမျိုးနွယ်တွေဖြစ်တယ်ဗမာပြည်ရှိတယ်ကျွန်တော်တို့မှာဗမာပြည်မပြောက်သွားဘူးနော်ဟိုအခုတလောက်မှမျိုးချစ်သာသနာအတုအယောင်တွေကអော်နေတယ်။ကြောက်ပြောဘာလဲ?ဗမာပြည်ပျောက်ပါပြီ။ဗမာလူမျိုးနွယ်ပျောက်ပါပြီ။ဘာညာអော်တယ်နော်။
အခုအလဲပိုင်းတိုင်းကအလဲပိုင်းတိုင်းစစ်ဌာနနဲ့ပတ်သက်ပြီးတော့မှဒါဗမာပြည်ပဲလေဗမာလူမျိုးနွယ်တွေပဲလေအဓိကအညာသူအညာသားတွေဗမာပြည်ဗမာစကားအရန်ကိုပြောကြော်ရတဲ့အလဲပိုင်းတိုင်းအလဲပိုင်းတိုင်းလေအဲ့ဒီဟာပဲကျန်တော့တယ်အဲ့ဒီအရာပဲကျန်တော့တာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအရာတော့ကိုအခုအကောင့်နဲ့ဘွားတော့မှဖြစ်တယ်အဲ့ဒီမှာတကယ်ကိုဘ ෝජ ုအောင်ဆန်းကဲတို့တကယ်ကိုမှန်ကန်တိကျပြီးဘလို့လူမျိုးလို့အဲ့လဲဆိုလို့ရှိရင်ကျွန်တော်ပြောပြချင်တာတောင်တန်းဒေသကိုညီညွတ်အောင်ပေါင်းသဆက်ဆံရင်ပြည်ပြနိုင်တဲ့လူတိုင်းသားအချမ်းမစစ်ကောင်စီတွေအားနဲ့ချက်တွေကိုပြောပြမယ်အချမ်းမစစ်ကောင်စီမရောက်နိုင်ကသူကတိုင်းသားဆက်ဆံရင်သူမလုံးနိုင်ဘူးပြည်သူဆက်ဆံရင်လည်းသူမလုံးနိုင်ဘူးအဲ့လိုမျိုးအခုဒီအလဲပိုင်းတိုင်းမှာတက်လာမယ်ပေါ့နော်တက်လာမယ်တကယ်ဒီမျိုးဆက်တဲ့ခေါင်းဆောင်တွေကတိုင်းသားဆက်ဆံရေးကိုကောင်းကောင်းညှင်းရမယ်အဲ့တော့ပြည်သူဆက်ဆံရေးကိုကောက်ကောက်ညံ့ရမယ်အဲ့လိုမျိုးဖြစ်ရမယ်ပြီးလို့ရှိရင်တောင်တန်းဒေသညီညွတ်မြတ်တာမှုတွေမြေပြတ်ဒေသညီညွတ်မြတ်တာမှုတွေကိုအကောင့်ထဲပေါ်ပေးနိုင်မယ်မျိုးဆက်တဲ့ခေါင်းဆောင်လိုအပ်တဲ့ generation စီတွေတဲမှာဒီအလဲပိုင်းတိုင်းအတွက်ကိုပြောတာအဲ့ဒီဘက်ကဗမာလူမျိုးနွယ်ဖြစ်ရမယ်ဗမာလူမျိုးနွယ်တွေကခေါင်းဆောင်ဖြစ်ရမယ်အဲ့ဒီလူမျိုးခေါင်းဆောင်ပေါ်လာတော့မှကျန်တဲ့ကျွန်တော်တို့ကချင်ကရားကရင်ချင်း EOS တွေကိုကျွန်တော်တို့ကမဟာမိတ်ခေါ်လို့ရတယ်တဘောပေါက်လာမသိမဟာမိတ်ခေါ်လို့ရတယ်ကျွန်တော်တို့ရဲ့ဒီအလဲပိုင်းတိုင်းမှာဒီအကြမ်းမဲ့ခရိုနီတွေနဲ့အကြမ်းမဲ့အာနာရှင်တွေကိုနှင်ထုတ်ဖို့အတွက်ကိုမဟာမိတ်အနေနဲ့လာပြီးတော့တိုက်ပြီးပါပါဆိုတော့မှအဲ့မှာခေါ်လို့ရတယ်အဲ့မှာအကုန်လာလိမ့်မယ်လူအပ်တဲ့လက်နက်အင်အားပြောလူအင်အားပြောအကုန်ပါမယ်အားလုံးလှုပ်ပေးလိမ့်မယ်အဲ့လိုမျိုးအဲ့တော့အဓိကကဒီအလဲပိုင်းတိုင်းအတွက်ကိုလုံးဝကိုစိတ်ချစွာနဲ့နော်ဒီဗမာလူမျိုးနွယ်တွေပေါ်မှာလုံးဝသက်သာရှိမယ်ဗမာလူမျိုးတွေကပဲခေါင်းဆောင်အစ်စ်မျိုးဆက်တဲ့စိရင်စေတနာအစ်စ်ပေါ့ရှိတဲ့လူပေါ့နော်စိတ်တက်ရရမှာအပြစ်လက်ယုံရည်နှလုံးရည်ကျွန်တော်တို့တမိုင်းမှာပြောသလိုပေါ့နော်တမိုင်းစာတွေမှာသင်သလိုလက်ယုံရည်လည်းကောင်းရမယ်နှလုံးရည်လည်းကောင်းရမယ်စိတ်တော်မနောဖြူစင်ရမယ်ယူသားရမယ်အများပြည်သူလူထုလက်ခံရမယ်နိုင်ငံတကာအတိုင်းအဝန်းမှာလည်းဝင်ဆက်နိုင်ရမယ်အားလုံးနဲ့တူတူတမတမတ်ပြည့်ဖို့အတွက်နော်အဲ့ဒါမျိုးလေးတွေဟိုရှင်းတန်ပြီးတော့မှဟိုနေတိုင်းတက်ရမယ်အဲ့ဒါမျိုးလေးတွေကိုဒါကျွန်တော်တို့တွေကနေပြမှာလိုအပ်ပါတယ်လို့ဒါကျွန်တော်တို့ကအဓိကပြောပြခြင်းတယ်အဲ့လိုမျိုးဟာလိုအပ်တယ်အဲ့လိုမျိုးခေါင်းဆောင်မျိုးဆက်တဲ့ခေါင်းဆောင်လိုအပ်တယ်ပြီးတော့တိုင်းပြည်ကမျိုးဆက်တဲ့ကိုနေရပေးတာဖြစ်တယ်နောက်ဒီအချိန်မှာဘသူတွေကအာဏာရှိလဲဆိုလို့ရှိရင်တိုင်းပြည်မှာမင်းအောင်လှိုင်အာဏာမရှိဘူး generation စီတွေအာဏာရှိဆုံးပဲမျိုးဆက်တဲ့အာဏာရှိဆုံးပဲမြန်မာနိုင်ငံမှာအာဏာဘသူအရှိဆုံးလဲ generation စီတွေစကားတခွန်းပြောရင်တိုင်းနိုင်ငံပြည်နယ်14ခုလုံးကနားထောင်တယ်တိုင်းနယ်ပြည်နယ်စလဲကူကတမုတ်ထားတယ်။ကဘာကြီးကလည်းမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှ generation C တွေပြောတဲ့အတန်ကိုပဲနားထောင်ချင်တယ်။ကဘာကြီးကလည်း generation C တွေပြောတဲ့အရာတွေကိုပဲအတိမတ်ပြုတယ်။အဲကြောင့်လူငယ်တွေနဲ့ပတ်သက်ပြီးအချမ်းမစစ်ကောင်စီက "तू ကအယံဖြက်စီးနေတာ။ तू သိတယ်။ तू သိတယ်။ဒီနိုင်ငံကိုအုပ်ချုပ်မဲ့မျိုးဆက်တစ်ကလေဒီမျိုးဆက်တစ် generation C တွေကပဲ तू ကလာမှာဆိုတော့ तू သိတယ်။ तू ကလိုက်အဲဒါကြောင့် तू ကမျိုးဆက်တစ်တွေကိုလိုက်တတ်တာ။ तू ကဘယင်လုတ်ချင်တာလေ။ဒီအချမ်းမစစ်ကောင်စီမင်းအောင်လိုင်တို့အုပ်စုတွေက तू ကဘယင်လုတ်ချင်တာ။တော့ဘယင်ယူယူတာသူကဘယင်ယူယူတဲ့အခါကျတော့အဲ့ဒါရုပ်ရှင်ရိုက်တတ်တဲ့လူရှင်လေရုပ်ရှင်ရိုက်လိုက်အရန်ကောင်းတယ်เนาะအောင်မြင်တဲ့ဒီရုပ်ရှင်ဒါရိုက်တာတွေရှိမယ်အောင်မြင်တဲ့ရုပ်ရှင်ဒါရိုက်တာတွေဒီမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှမျိုးဆက်တဲ့လူငယ်ခေါင်းဆောင်တွေပေါ်လာဖို့အတွက်အခွင့်အရေးအလန်းတွေရှိတဲ့အရာကိုဒီအာဏာရှင်တွေကနေပြီးတော့မှလိုက်တတ်တာပေါ့နော်လိုက်တတ်တဲ့အရာတွေနဲ့ပတ်သက်ပြီးတော့မှလူငယ်တွေမျိုးဆက်တွေကနေပြီးတော့မှဒီကျွန်တော်တို့ဒီဟာထွက်ပြေးတိတ်ရှောင်နေရင်းနဲ့အဲ့ဒီအရေးချင်းပြေးသွားတဲ့ဒီကျွန်တော်တို့မျိုးဆက်တဲ့လူငယ်ခေါင်းဆောင်တွေကိုရင့်ကျက်တဲ့လူကြီးတွေကနေအကာအကွယ်ပေးတာတွေနောက်တိုင်းသားကာကွယ်ပကလူတွေကအကုန်လုံးအကာအကွယ်ပေးပြီးတော့မှထိန်းသိမ်းဆောက်ရှောက်တာတွေပြည်သူပြူထောင်တာတွေပြီးတော့ပြန်လဲပြီးတော့မှမြန်မာနိုင်ငံမှာကိုမျိုးကိုရကိုဒေသတွေမှာပြန်လဲပြီးတော့မှဥဆောင်နိုင်မှုအတွက်လုပ်တာအဲ့ဒါကျွန်တော်တို့ရုပ်ရှင်ရိုက်ပြပေးလိုက်အရန်ကောင်းတယ်ပြီးရင်အဲ့ဒါကိုနိုင်ငံတကာကိုချပြပေးလိုက်အဲ့ဒါຫນွေဦးဒေါ်လာရင်းနဲ့ပတ်သက်ပြီးတော့မှဖြစ်ပေါ်လာတဲ့ရာတွေအစအလယ်အဆုံးကဒါပဲဆိုတော့မှအဲ့မှချပြပေးလိုက်အကျန်းကောင်းတယ်အဲ့ဒါမျိုးလုတ်ပြပေးလိုက်ကွန်းကွက်ကွက်ကွက်မြင်အောင်ပေါ့နော်ဘာဖြစ်လဲဆိုမျိုးဆက်တဲ့ဆိုကျွန်တော်ပြောပြီးသားမိဘညီကိုမောင်မများလို့ဒီဆန္ဒပြတော့ကသတိထားမိလားမသိဘူးဆန္ဒပြတော့မိဘညီကိုမောင်မတွေရေဘူးတွေလာပေးတယ်ထမင်းဘူးတွေလာပေးတယ်ဟာလာစားစရာလေးတွေလာပေးတယ်နော်စားစရာလေးတွေလာပေးတယ်ကျွန်တော်ပြောပြတယ်အဲ့ကလေးကမိဘညီကိုမောင်မရေလို့အခုရေဘူးလာပေးတာတော့ထမင်းဘူးပေးတာတော့အဲ့ဒါရှော့မတော့နဲ့နော်လို့တခါတလေကြလို့ချင်းမိဘညီကိုမောင်မတွေပေးလိုက်တဲ့နော်ပေးလိုက်တဲ့ပေါ့နော်ပေးလိုက်တဲ့ဒီဟိုဘယ်လိုပြောပြရမလဲပေးလိုက်တဲ့ဒီထမင်းပူးလေးတွေစားလိုက်တဲ့သူတွေကဟိုနိုင်ငံတော်သမ္မတဖြစ်ရင်လည်းဖြစ်နေမှာလို့နိုင်ငံတော်ဝန်ကြီးလည်းဖြစ်ရင်လည်းဖြစ်နေမှာလို့ကျွန်တော်တို့ short drop လို့မရဘူးလို့နော်ဘာဖြစ်လို့လဲဆိုတော့တကယ်မျိုးဆက်တွေခေါင်းဆောင်တွေကဒီထဲမှာပါနေတာဒီလိုဆန္ဒပြနေတဲ့အထက်မှာတွေပါနေတယ်ဒီလိုထဲမှာဘသူတွေဖြစ်လာမယ်ဆိုတော့လည်းကျွန်တော်တို့မှပြောတတ်ဘူးလေ
အဲ့တော့ကျွန်တော်ပြောပြတယ်မိဘညီကိုမောင်မောင်များလို့အဲဒီမိဘညီကိုမောင်မောင်တွေလို့ဒီအဲ့ရေဘူးတွေပေးတာတွေထမင်းဘူးပေးတာတွေကမ်းတာတွေကျွေးတာတွေမွေးတာတွေအဲ့ဒီအထဲထဲမှာမျိုးဆက်တတိပါတယ်နော်လို့နိုင်ငံကောင်းဆောင်တွေပါတယ်နော်လို့နိုင်ငံကောင်းဆောင်တွေပါတယ်နော်လို့သမ္မတတွေပါတယ်နော်လို့ပညာရှင်တွေပါတယ်နော်လို့ဒိဋ္ဌိကျေးကြီးတွေပါတယ်နော်လို့နော်တော့ကြာနေအောင်ငါကျွေးလိုက်တဲ့ထမင်းဘူးလေးကိုကင်တဲ့သူကသမ္မတဖြစ်သွားတာလို့ဘာလို့အဲ့ဒါကြီးပါဖြစ်လာလိမ့်မယ်နော်လို့ကျွန်တော်ပြောခဲ့ဘူးတယ်အဲ့ဒါမယုံမရှိနဲ့မကြခင်မှာအဲ့လိုမျိုးအနှစ်သာရတွေကျွန်တော်တို့တွေ့ရလိမ့်မယ်တတိထာအခုဆိုလို့ရှိရင်ဟဲ့ငါချွေးလိုက်တဲ့ကလေးကအမလေးဟိုမှာ PDF ပါတရင်မှုတော့ဖြစ်နေပြီတော့အဲဟုတ်တယ်မလားဟာငါသမီးမှုပေးလိုက်တဲ့သူကရန်ကုန်တိုင်းစစ်ကြောင်းရင်မှုဖြစ်နေပါလားတော့ဟုတ်လားမဟုတ်လားဟာငါသမီးမှုပေးလိုက်တာကျွန်တော်ဒီဘက်ရဘယ်ဘက်နိုင်ဦးတော့မှာကျွန်တော်နည်းနည်းတော့အောက်တယ်အပြော်လေးလုံပြီးပြောတာများပါလို့ဟာငါတမင်းမှုပေးလိုက်တဲ့သူကရန်ကုန်စစ်ကြောင်းမှုကြီးဖြစ်နေပါလားလို့အဲဟုတ်လားမဟုတ်လားတော့အခုဆိုလို့ရှင်ငါတမင်းမှုပေးလိုက်တဲ့ဟန်ကြီးကသခိုင်းတိုင်းမှာဦးဆောင်နေတာကြည့်ပါဦးငါတမင်းမှုပေးလိုက်တဲ့သူကအမလီဟိုမှာရှမ်းပြည်နယ်မြောက်ပိုင်းညီနောင်ထဲမှာပါနေတဲ့ဟာသူပဲအဲဟုတ်လားမဟုတ်လားဟုတ်လားမဟုတ်လားနော်အခုအဲ့လိုမျိုးတွေဖြစ်ကုန်ပြီအဲ့လိုမျိုးတွေဖြစ်ကုန်ပြီဆိုတာဒါကျွန်တော်တို့ပြောပြခြင်း ਨੇ အဲ့တော့မိဘညီကိုမောင်နှမတွေအားလုံးစိတ်ရကြမှာချင်းကိုယ့်ရဲ့ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေအဲ့တော့မြန်မာနိုင်ငံရဲ့အလဲအပြောင်းဟာကြီးကြီးမားမားအပြောင်းအလဲနဲ့လာတယ်ကြီးကြီးမားမားအလဲအပြောင်းတွေကိုတည်လာတဲ့ကာလဖြစ်တယ်မကြခင်မှာအလဲပိုင်းတိုင်းနဲ့ပတ်သက်တဲ့ကြီးမားတဲ့ဇသိမ်းပွဲကိုကျွန်တော်တို့ကတွားရတော့မယ်အဲ့ဒီခီးကိုအဲ့ဒီအတွက်ကိုကျွန်တော်တို့တွေအားလုံးဟာအင်အားတွေဖြည့်ထားပါအိုင်အင်တွေဖြည့်ထားပါပြီးလို့ရှိရင်ကျွန်တော်တို့တကယ်သက်ဆိုင်ရာကနေပြီးတော့မှเนาะ NUG ကာကွယ်ရေးဝန်ကြီးဌာနကမီးစိမ်းပြပြီးဟေးဆိုလို့ရှင်အားလုံး stand by လုပ်ထားပါ NUG ကာကွယ်ရေးဝန်ကြီးဌာနကမီးစိမ်းပြပြီးဟေးဆိုလို့ရှင်ကျွန်တော်တို့အနေနဲ့အရရမှာရှိနေတဲ့ညီကိုတွေမောင်နှမတွေအကုန်လုံးအားလုံးအစင်သိပြင်ထားပါဘာကြောင့်လဲဆိုတော့မြန်မာနိုင်ငံရဲ့အဓိကတက်ကက်ဒီချောင်းကကျန်တာကအလဲပိုင်းတိုင်းပဲကျန်တော့တာဖြစ်တဲ့အကြောင်းမီးစိမ်းပြပြီးဟေးဆိုလို့ရှင်ကျွန်တော်တို့အားလုံးမှာတာဝန်ရှိပါတယ်ဒီတစ်ခါကြားလို့ရှိရင်ကျွန်တော်တို့တွေအားလုံးကတို့ရေးဆိုပြီးတော့မှအော်လာမှာမဟုတ်ပါဘူး။နောက်ပြီးတော့မှပြည်သူအာဏာပြည်သူပြန်ပေးဆိုပြီးတော့မှအော်လာမှာလည်းမဟုတ်ပါဘူး။နော်။ဟုတ်ပြီလား။အာဏာရှင်ဖြုတ်ချရေးအာဏာရှင်ဖြုတ်ချရေးအာဏာရှင်တွေပြတ်သုံးရေးအဲ့ဒီအရာတွေနဲ့ပတ်သက်ပြီးတော့မှအဓိကအော်လာကြမှာဖြစ်တယ်။အဲ့ဒါတွေနဲ့ပတ်သက်ပြီးတော့မှအဓိကဥဆောင်ပြီးတော့မှပြန်လာကြမှာဖြစ်ပါတယ်လို့ဒါကျွန်တော်ကပြောပြချင်တယ်။ပြီးတော့ဝင်မယ်ဗျာ။ပြီးတော့ဝင်မယ်။ဘယ်လိုပြောမလဲ။တားရှည်ဦးထမ်းလာတာကိုပြည်သူလူထုကမြင်ချင်တယ်မလား။အခုတကယ်ပြီးတော့ဝင်ပြီးပြန်လာကြမှာကြတော့တကယ် fair နဲ့ပတ်သက်တဲ့နိုင်ငံတော်အနာဂတ်အသိကြီးကိုတကယ်ပဲထမ်းပြီးတော့မှပြည်သူလူထုတွေစီကိုပြန်လာကြမှာဖြစ်တယ်။အဲ့ဒီအချိန်မှာအာဏာကအကြမ်းမဆက်အာဏာရှိမှရှိတာလား။ပြည်သူလူထုစီမှရှိတာလားဆိုတာကိုမျက်ဝါးထင်တဲ့တတိုင်းပြည်လုံးတစ်ကမ္ဘာလုံးအရှာအဆင့်ကအကုန်လုံးကမျက်ဝါးထင်တွေတွေ့ရမှာဖြစ်ပါတယ်။ကဲဒီအချိန်မှာကျွန်တော်အနေနဲ့ဒီအာဆီယံအနေနဲ့ပတ်သက်ပြီးတော့မှနည်းနည်းပါးပါးသုံးသပ်ပြရပေးပါမယ်ခင်ဗျာနော်။အာဆီယံအတိုင်းအတာမှာကျတော့အကြမ်းမဲ့စစ်ကောင်စီတီလုံးဝ blacklist ဖြစ်သွားပြီ။သူဒီအစကတည်းကတော့ blacklist ပါပဲ။ဒါပေမဲ့အာဆီယံအတိုင်းအတာမှာကျတော့အာဆီယံ forum ကအကြမ်းမဲ့စစ်ကောင်စီကိုအကြမ်းမဲ့အဖွဲ့အစည်းအဖြစ်သတ်မှတ်ထားပြီးသွားပြီ။လုံးဝလုံးလို့မရတော့။အဲ့ဒါကအာဆီယံအတိုင်းအတာအနေနဲ့ကျွန်တော်ပြောပြတာ။အဲ့တော့အာဆီယံအတိုင်းအာဆီယံပတ်ဝန်းကျင်မှာအကြမ်းမဲ့စစ်ကောင်စီကသူကအာဆီယံနဲ့ပတ်သက်တဲ့ဘုံသဘောတူညီချက်တွေကိုလည်းသူ like မ like နိုင်ဘူး။အကြမ်းဖက်မှုကိုပဲသူရွေးချယ်ခဲ့တယ်။အကြမ်းဖက်မှုလမ်းစဉ်ကိုပဲသူကသွားတယ်။အကြမ်းဖက်မှုတွေကိုပဲသူကလုပ်တယ်အဲ့ဒါကြောင့်အာဆီယံ forum အသိမှဆိုလို့ရှိရင်အကြမ်းမဲ့စစ်ကောင်စီတီအကြမ်းဖက်အဖွဲ့အစည်းအဖြစ်ပဲဆက်လက်ပြီးတော့သူကတည်ရှိနေတယ်အာဆီယံအတိုင်းအတာမှာအကြမ်းမဲ့စစ်ကောင်စီတီဒီနေ့ဒီချိန်ထိအစည်းအဝေးလုံးဝသွားထိုင်လို့မရဘူးဒီနေ့ဒီချိန်ထိသူကအစည်းအဝေးထိုင်နိုင်ခွင့်လည်းမရှိဘူးအစည်းအဝေးလည်းသွားလုပ်လို့လည်းမရဘူးပါလို့လည်းမရဘူးဘာဖြစ်လို့လဲဆိုတော့သူဒီအကြမ်းဖက်ဖြစ်နေလို့သဘောပေါက်လားမသိဘူးသူဒီအကြမ်းဖက်ဖြစ်နေလို့အဲ့ကြောင့်အာဆီယံမှာရှိနေတဲ့အာဆီယံ forum အသင်းကအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှအကြမ်းဖက်အဖြစ်ကသူကသူ့ကိုကြီးညာထားတယ်နောက်ပြီးတော့မှမကြခင်မှာအခုဒီကျွန်တော်တို့မြောက်ပိုင်းကြီးနောက်ဘက်မှာဆိုလို့ရှိရင်ကြားဖြတ်တဲ့လုပ်ငန်းနဲ့ပတ်သက်ပြီးတော့မှရှင်းလင်းရေးတွေလုပ်သွားပြီဟုတ်တယ်နော်ရှင်းလင်းရေးလုပ်သွားပြီနော်အဲ့တော့ဒီမြောက်ပိုင်းကြီးနောက်ဘက်မှာဆိုလို့ရှိရင်လောက်ကိုက်မှာဆိုလို့ရှိရင်ကြားဖြတ်လုပ်ငန်းအဲ့ဒီကြားဖြတ်လုပ်ငန်းကကျတော့ဒီဘလို့ပောက်ဖွားရှင်သန်လာတာလဲဆိုလို့ရှိရင်တရုတ်ပြည်တဲကနေပြီးတော့မှအလိုထွက်ပြေးလာတယ်ပေါ့နော်တရုတ်ဝရံပြေးလို့ပြောရမယ်လောင်းကစားမှုတွေနဲ့ထွက်ပြေးလာတာဝရံပြေးပယ်မိသားစုပယ်ဆောက်ချိန်ပေါ့နော်ပေမီနာစုကိုအဲ့ဒီလောက်ကင်မှာနေရာချပေးခဲ့တာဒီစကစတို့အုပ်စုဖြစ်တယ်ဒီအကြမ်းမဲ့စစ်ကောင်စီတွေအုပ်စုဖြစ်တယ်စကစအတိုင်းဝိုင်းဖြစ်တယ်သူတို့တွေဘက်ကနေပြီးတော့မှအဲ့ဒီအမှုမှာမင်းအောင်လိုင်းပါဝင်ပတ်သက်နေတယ်ဒါကကျွန်တော်ဒက်တိုက်ရိုက်ပြောလို့ရတယ်မ
မယောင်လိုင်းပါဝင်ပတ်သက်နေတယ်အဲ့ဒီနေရာမှာတာဝန်ပေးထားတဲ့မယောင်လိုင်းနဲ့ပတ်သက်ပြီးတော့မှအခြေဆက်ရပြီးတော့မှတိုးတက်သွားတဲ့လူတယောက်ကဟိုတလောကရှင်းလင်းခံရတယ်အဲ့ဒါသူတို့အတွင်းထဲကရှင်းလာလားပြည်သူဘက်ကရှင်းလာလားဆိုတာကိုဒီနေ့ဒီချိန်ဒီဝက်လုံးမကွဲသေးဘူးအဲ့ဒါဘသူရှင်းလိုက်တယ်ဆိုတာဒါကျွန်တော်တို့ပြောလို့မရသေးဘူးเนาะဒါပေမဲ့သေချာတာကတော့အဲ့ဒါမင်းအောင်လိုင်းပါဝင်ပတ်သက်နေတယ်လို့ဒါကျွန်တော်တို့ပြောလို့ရတယ်ပြီးတော့မှအဲ့ဒီအရှိပိုင်းတိုင်းနဲ့စစ်ဌာနချုပ်တွေကိုကင်တွယ်ခဲ့တာမင်းအောင်လိုင်းကင်တွယ်ခဲ့တဲ့အနေဒါဒါကျွန်တော်တို့တတ်အပ်ပြောလို့ရတယ်เนาะအဲ့တော့ဒီကိစ္စတွေအားလုံးဒီလမ်းကြောင်းတွေအားလုံးကိုအစပြုပြီးတော့မှယူဆောင်လာတာဒီအကြမ်းဖက်စစ်ကောင်စီမင်းအောင်လိုင်းဖြစ်တယ်အကြမ်းဖက်စစ်ကောင်စီမင်းအောင်လိုင်းဖြစ်တဲ့အတွက်ကြောင့်အဲ့ဒီမှာပယ်မီသားစုနဲ့ပတ်သက်ပြီးတော့မှသူတို့အဲ့ဒီမှာသူတို့လောက်ကိုင်မှာသူတို့နေရပြီးတယ်နော်ပယ်မီသားစုနဲ့ပတ်သက်ပြီးတော့မှသူတို့ရဲ့အောက်မှာရှိနေတဲ့သူတို့ရဲ့တချို့တွေကိုကြမ်းကင်ရင်နဲ့ဖုံမျိုးအစ်တင်မှာနေရပေးထားတယ်။အဲ့ဒီကလောင်းကစားငွေနဲ့ပတ်သက်ပြီးတော့မှအများကြီးသူတို့စားတောက်ခဲ့ကြတယ်ရှင်သန်ခဲ့ကြတယ်ဘဝတွေသူတို့ဟိုရက်တိခဲ့ကြတယ်ပေါ့နော်အဲ့ဒါမျိုးပြီးလဲပြီးတော့အဲ့ဒီပြဿနာတွေတရုတ်ဗမာအရေးကင်းပုံစံတွေသူတို့ဖန်တီးတာသူတို့ပဲဖန်တီးတာအတီးကတရားခံကဒီရပ်ပိုင်းအတွက်မှာဒီဘယ်လိုပြောမလဲအာဗမာလူမျိုးပျောက်ပါပြီးတော့ဘာလူမျိုးပျောက်ပါပြီးတော့အဲ့ဒါရှောက်ဖိတ်မနေနဲ့အဲ့ဒီပြဿနာကိုစပြီးဖန်တီးခဲ့တာမင်းတို့အကြမ်းမဆက်ကောင်စီမရောက်နိုင်ဖြစ်တယ်မင်းတို့ရှင်းကျင်မရောက်နိုင်နဲ့ရှင်းတဘောပါလာမသိဘူးပြည်သူလူထုကလာအာယုံမနှောင်းနဲ့ပြည်သူလူထုကဒီကျွန်တော်တို့ဒီတိုက်ခိုက်ရေးတွေစိတ်ဝင်စားတယ်မြို့သိန်းတွေကိုစိတ်ဝင်စားတယ်အားလုံးဖယ်ရယ်ပြည်တော်စုနဲ့တွားနေတဲ့လမ်းကြောင်းတွေကိုပဲဒါစိတ်ဝင်စားတယ်မင်းတို့စကားစားနဲ့ပတ်သက်တဲ့လူတွေဒီလောက်ကန်ကိစ္စတွေနဲ့ပတ်သက်ပြီးပြည်သူလူထုလာပြီးတော့အုံနောက်မစားနဲ့လောက်ကန်ကိစ္စနဲ့ပတ်သက်ပြီးတော့မှမင်းတို့အုံနောက်စားကျင်တယ်ဆိုလို့ရှိရင်မင်းတို့ရှင်းရမှာမင်းတို့အမျိုးဘာသာသာသနာအော်ဂျင်နေတဲ့လူတွေအားလုံးမရောက်နိုင်နဲ့ရှင်းပြည်သူလူထုနဲ့လာမရှင်းနဲ့ကျွန်တော်တို့ပြောပြချင်တာဒီကပြည်သူလူထုနဲ့လာမရှင်းနဲ့ပြည်သူလူထုကိုအာယုံ၆အောင်လို့လဲမင်းတို့ဆန္ဒတွေပါတယ်လာမပြနဲ့ပြောပြချင်တာတခုကဘာဖြစ်လို့လဲဆိုတော့အဲ့ဒီပြည်တနာတွေကိုစပြီးတော့မှတည်ခဲ့တာအစပြုခဲ့တာတွေဒီမင်းတို့အကြမ်းမဲ့စစ်ကောင်စီမရောက်နိုင်ပဲဖြစ်တယ်မရောက်နိုင်နဲ့နောက်တန်းရှူတို့ပါပတ်သက်မှုတွေရှိလိမ့်မယ်မရောက်နိုင်တို့နော်အဲသူတို့မင်းတို့စကားစအုပ်စုတွေနောက်ကြမ်းကင်တွေဖုံမျိုးအသင်းသူတို့ပတ်သက်မှုရှိတယ်ဘာလို့လဲဆိုတော့အဲ့ဒီမှာပယ်မီသားစုတွေကပယ်မီသားစုဝင်တွေကိုကြံ့ကြိုင်နေဖုံပြေးအတင်းထဲမှာနေရသူတို့ပေးထားတယ်။သဘောပေါက်လားမသိဘူးနော်ပေးထားတယ်။အဲ့ဒါ၄ကိုမင်းတို့ညင်းလို့မရဘူးပြောပြချင်တာတခုကအဲ့ဒီရှင်းလင်းမှုကအခုရှင်းသွားပြီးပြီးတော့အဲ့ဒီအနေမှာတစ်ဆင့်ကျွန်တော်တို့ဒီအဲစစ်ဖြစ်လို့ရှင်ရယ်စကားစားနဲ့ပတ်သက်တဲ့ဝန်ထမ်းတွေကစီရီယံမလုပ်ခဲ့တဲ့လူတွေပေါ့နော်စီရီယံမလုပ်ခဲ့တဲ့လူတွေကထိခိုက်မှုတွေနင်းနာမှုတွေရှိမှဆိုလို့ဆိုပြီးတော့မှဟိုဘက်ကနေပြီးတော့မှညှိပြီးတော့မှတရုတ်ရဲ့အရှိမညှိပြီးတော့မှဒီရတွေကိုပြန်လွှတ်ပေးလိုက်တာအဲ့ဒါကပြန်လွှတ်ပေးလိုက်တဲ့လူတွေအားလုံးအဲ့ဒါစကားစဝန်ထမ်းတွေဖြစ်တယ်စီရီယံမလုပ်ခဲ့တဲ့လူတွေဖြစ်တယ်သူတို့တွေကိုမြို့နေနံပေးလိုက်တာဖြစ်တယ်နော်မြို့နေနံပေးပြီးတော့မှဆင်းရင်းရှင်းတာဟုတ်ပြီလားသဘောပေါက်ပြီလားပြီးတော့အဲ့ဒီမှာလောင်းကစားကိစ္စတွေကိုအကုန်ရှင်းတာလောင်းကစားကိစ္စတွေကိုအမြင့်တွေ့အောင်ဖန်တီးခဲ့တာတွေနေရာယူခဲ့တာတွေစိုးမိုးခဲ့တာတွေဒီပြဿနာတွေကိုတည်ခဲ့တာတွေအားလုံးကအကြမ်းမဲ့စစ်ကောင်စီမရောက်နိုင်တော့အုပ်စုတွေဖြစ်တယ်စကားစအုပ်စုတွေဖြစ်တယ်အဲ့ဒီအတွက်ကြောင့်အခုမကြခင်မှာတောင်ပိုင်းလာမယ်တောင်ပိုင်းမှာရှိနေတဲ့ကြားဖြတ်လုပ်ငန်းတွေအားလုံးကိုလည်းအခုဆိုလို့ရှိရင်ရှင်းလင်းမှုအတွက်ကိုတာစုလာပြီလို့ပဲဒါကျွန်တော်တို့ပြောလို့ရတယ်เนาะတာစုလာပြီလို့ဒါကျွန်တော်တို့ပြောလိုက်ရအခုမကြခင်မှာတောင်ပိုင်းလာမယ်တောင်ပိုင်းမှာကြားဖြတ်လုပ်ငန်းတွေအားလုံးကအခုမျက်ကုံးခက်လုတ်လုတ်ဖြစ်နေပြီမျက်ကုံးခက်လုတ်လုတ်ဖြစ်နေပြီဆိုတော့တောင်ပိုင်းကိစ္စကြတော့ထိုင်းနိုင်ငံနဲ့ဆက်နေတယ်သဘောပေါက်လားမသိဘူးเนาะထိုင်းနိုင်ငံနဲ့ဆက်နေတဲ့အတွက်ကြောင့်ထိုင်းနိုင်ငံကနေပြီးတော့မှမင်းအွန်လိုင်းနဲ့လာညှိတယ်။နံပါတ်1တစ်ချက်မရောက်လာနဲ့လာညှိတယ်။လူတွေ့လာညှိတယ်။ထိုင်းနိုင်ငံကမှရှိနေတဲ့ဒီတကယ်အကြီးအကဲထိပ်ပိုင်းဆိုင်ရာလူတွေကနေပြီးတော့မှအကြမ်းဖက်စစ်ကောင်စီမရောက်လာနဲ့လာညှိတယ်။အဲ့ဒီမှာတေချာလေးသုံးသပ်ကြည့်လိုက်မင်းအွန်လိုင်းမျက်နှာလုံးဝမကောင်းဘူး။ဘာဖြစ်လို့လဲဆိုတော့သူတည်ထားတဲ့ကိစ္စတွေသူရှင်းရတော့မှလေ။သဘောပေါက်လားမသိဘူး။သူတို့မွေးထားတဲ့မိတွေသူတို့ရှင်းရတော့မှလေ။သူတို့လှုပ်ထားတဲ့ဒီလောင်းကစားကိစ္စတွေဒီဟာတွေသူတို့ရှင်းရတော့မှလေ။အဲ့တော့အကြမ်းမဲ့စစ်ကောင်စီတွေဒီနေဆက်တွေမှာဘာတွေဇက်ရှုပ်ထားတယ်ဆိုတာကိုမြန်မာနိုင်ငံအတွင်းထဲမှာရှိနေတဲ့ပြည်သူလူထုကသဘောတိတ်မပေါက်ကြဘူးပေါက်မှလည်းမဟုတ်ပါဘူးပြည်တွင်းဖြစ်နေတော့နေဆက်တွေကသဘောပေါက်တယ်နေဆက်မှာရှိနေတဲ့မြန်မာပြည်သူပြည်သားတွေကသဘောပေါက်တယ်နောက်တစ်ခုကဟိုဘက်မှာရှိနေတဲ့နိုင်ငံတွေပေါ့ဟိုဘက်ဒီရှမ်းပြည်နယ်မြောက်ပိုင်းဆိုတာတရုတ်နိုင်ငံဘက်ကသဘောပေါက်တယ်အဲဒီဘက်ဒီကျွန်တော်တို့ဒီကင်ပြည်နယ်ဘက်ကနေဆက်ကဟာလို့ဆိုရင်ထိုင်းဘက်ကသဘောပေါက်တယ်မြန်မာပြည်တွင်းဘက်ကတော့သဘောမပေါက်ဘူးမြန်မာပြည်နယ်ဘက်ကတော့အဲ့ဒီကိစ္စတွေပြောလို့ဆိုတော့နည်းနည်းဝေးတယ်ပေါ့နော်အဲ့လိုမျိုးအဲ့တော့အခုကြတော့မရတော့ဘူးပေါ်တင်ရင်ပဲဟိုဘက်ကထိုင်းဘက်ကနေပြီးတော့မှဝင်လာတယ်အကြမ်းမဲ့စစ်ကောင်စီမရောက်နိုင်နဲ့လူတွေတခါလာပြီးတော့မှရှင်းတယ်ဟိုတလောကကြတော့သူတို့ online chat တင်လုပ်တယ်လို့တော့ပြောတာပဲဒါပေမဲ့ online chat တင်လုပ်တဲ့အခါမှာထိုင်းဘက်ကနေပြီးတော့မှပြောတဲ့အရာကိုလုံးဝမပြဘူးကျွန်တော်အနေနဲ့အကြမ်းမဲ့စစ်ကောင်စီတွေဘက်ကမှတ်တမ်းလောက်ပဲရိုက်ပြီးတော့မှပဲပြလိုက်တဲ့အနေအထားမျိုးအနေနဲ့ဝင်ဖန်တဲ့ပုံစံမျိုးလေးတွေ
လုတ်တလားဆိုတော့မှကျွန်တော်တုံ့တက်တယ်ကျွန်တော်လေအချမ်းမဲစစ်ကောင်စီနဲ့ပတ်သက်လာရင်ကျွန်တော်မယုံတကယ်ပြောတော့မယုံဘာဖြစ်လို့လဲဆိုတော့သူတို့ရဲ့ပညာကိုကကလင်ကချစ်တင်ပြီးတာသဘောပေါက်လားအလားကလင်ကချစ်ကလင်ကချစ်တိုင်းသားတွေပို့သဘောပေါက်တယ်တိုင်းသားတွေပို့ပြီးတော့သဘောပေါက်တယ်ဒီအချမ်းမဲစစ်ကောင်စီရဲ့ပညာရက်တွေကအကုန်လုံးကကလင်ကချစ်တွေပဲလှည့်ပြားမှုတွေပဲလှည့်ပြားမှုတွေကလင်ကချစ်တွေနောက်ပြီးတော့မှသူတို့တွေဒီလက်စားတိုက်ရမယ်လက်ယူတိုက်ရမယ်အဲ့လိုမျိုးတိုင်းနဲ့ပြည်နယ်14ခုလောက်လေအချမ်းမဲစစ်ကောင်စီတွေဘက်ကနေရောက်သွားလို့ရှိရင်အဲ့တိုင်းနဲ့ပြည်နယ်14ခုကနည်းနည်းအကျင့်တိုက်ခါပျက်စီးသွားတယ်အခုကရင်ပြည်နယ်ဘက်မှာကြည့်နောက်တချို့ကရင်လူမျိုးတွေနည်းနည်းပြောရဆိုတာကရင်လူမျိုးဆိုတာတဘာဝဝါအရန်ယိုးသားတာအရှိ့ကိုအရှိတိုင်းနေတာယိုးလဲယိုးရှင်းတယ်အရှိ့ကိုအရှိတိုင်းလဲနေတယ်ဒဲလဲပြောတတ်တယ်နော်ကြိုက်ရင်ကြိုက်တယ်မကြိုက်မကြိုက်ဘူးပြောတယ်ဒါပေမဲ့အချမ်းမဲစစ်ကောင်စီတွေဘက်ကလူတွေကရောက်သွားတဲ့အခါကျတော့တချို့သောလူတွေကအရန်ကိုဒီဘယ်လိုပြောမလဲလှည့်စားမှုပညာတွေရပါတွေ့လားအဲ့ဒါဘသူတွေတင်ပေးတာလဲဆိုတော့အချမ်းမဲစစ်ကောင်စီတွေဘက်ကတင်ပေးတာじゃသူတို့တွေကတင်ပေးတာအကြောင်းအချမ်းမဲစစ်ကောင်စီတွေရောက်သွားတဲ့နေမီတိုင်းကကလင်ကြီးအတက်ပညာရရသွားတယ်ပြီးတော့ယူသားမဲ့ဟောင်းမယူသားတော့လိန်လဲမှုလှည့်ပြားမှုအဲ့ဒီပညာတွေရရသွားတာအဲ့ဒါကျွန်တော်တို့ကအထူးသတိထားပါလိန်လဲမှုလှန်ပြမှုပညာတွေသူတို့ကရရသွားတယ်အဲ့ဒါအကြမ်းမဲ့စစ်ကောင်စီတွေဘက်ကသူတို့ရောက်သွားတဲ့နေမီတိုင်းအဲ့တိုင်းပဲအခုမကြခင်မှာဆိုလို့ရှင်ဒီတောင်ဘက်ပိုင်းကိုဝင်လာလိမ့်မယ်တောင်ဘက်ပိုင်းမှာအခုဒီကြားဖြတ်လုပ်ငန်းတွေပေါ့နော်ရှင်းလင်းရေးတွေဒါတွေလာလိမ့်မယ်မလုပ်လို့မရဘူးနေလားငါလားရှင်းတဲ့အခါကျလို့ရှင်ဒီကိစ္စတွေရှင်းမရမယ်အပြီးတော့ဒီကျွန်တော်တို့ဒီစီးပွားရေးကောင်းတဲ့နိုင်ငံဖြစ်ချင်တယ်စီးပွားရေးကောင်းတဲ့နိုင်ငံဖြစ်ချင်တယ်ဒီအရှားနိုင်ငံအဆင့်မှာကျွန်တော်တို့အဆင့်မြင့်ခြင်းနဲ့အရေးတွေးလိုက်မြင့်ခြင်းနဲ့ဆိုလို့ရှိရင်ဒီကြားပြတ်လုပ်ငန်းတွေအားလုံးကိုမြန်မာနိုင်ငံတည်းကနေပြီးတော့မှရှင်းလင်းပြီးတော့မှသုံးသင်မှသာလင်းကမ္ဘာကြီးနဲ့အဆက်အသွယ်ကောင်းရနိုင်မယ်နိုင်ငံတစ်ခုအရေးတွေးမြင့်လာလိမ့်မယ်အခုလောလောဆယ်တော့နာပါပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီဘလို့လဲဟိုအရေးကိုချွတ်နေတာပေါ့မြန်မာနိုင်ငံရဲ့တို့ဖွံ့ဖြိုးရာတိုးတက်ရာလမ်းကြောင်းတွေကိုဟိုပိတ်လောင်ခဲ့တဲ့ဟာတွေကိုရှင်းလင်းနေတဲ့ကာလဆိုတော့ပြည်သူလူထုနည်းနည်းအောင်တော့နည်းနည်းနောက်လိုက်မယ်အနောက်ခံလိုက်အလဲပိုင်းတိုင်းပြီးသွားပြီဟဲ့ပြီးတော့ဒီတောင်ဘက်ပိုင်းမှာကြားပြတ်လုပ်ငန်းတွေရှင်းလင်းသွားပြီဟဲ့ဆိုလို့ရှင်မြန်မာနိုင်ငံကြီးကတန့်ပြန့်ပြီးတော့မှထောင်တက်သွားလိုက်မယ်အဲ့ဒီအေယာပရီတိုင်းနေတွန်တေးရဟိုဘက်မှာဆိုလို့ရှင်တောက်လျှောက်အဲ့ဒါကြံ့ကြိုင်နေဖွံ့ဖြိုးရေးအသင်နေမြရဟာတွေပဲနော်ပြီးတော့ရန်ကုန်ရဟိုဘက်ပါကျွန်တော်နေ့လယ်တော့လည်းရှင်းပြပါရယ်အရင်တော့ဆိုလို့ရှင်အချမ်းမဲ့စစ်ကောင်စီအတိုင်းဝန်ဘက်ကသူတို့ဘာလို့လို့လှိုင်းတရားကိုသွားတယ်လှိုင်းတရားတို့နော်မြောက်တကုံတို့တောင်တကုံတို့အဲ့ဒီမှာသူတို့လူသွားငားတယ်ဟုတ်ပြီလားအကြမ်းမဲ့စစ်ကောင်စီတွေဘက်ကကြီးစားလူသက်သမားငှားကျင်သလားလှိုင်းတရားသူတို့သွားခေါ်တယ်သဘောပေါက်လားမသိဘူးနော်သူတို့အကြမ်းမဲ့စစ်ကောင်စီအတိုင်းဝန်ဘက်ကလူတွေသူတို့ကြီးစားလူသက်သမားသူတို့လိုချင်လှိုင်းတရားမှာသွားတယ်အဲကြောင့်အရင်တော့လှိုင်းတရားလူမိုက်ကြီးလှိုင်းတရားလူမိုက်ကြီးဆိုတာအများကြီးနာမည်တွေတွင်ခဲ့တယ်နော်အကြမ်းမဲ့စစ်ကောင်စီအတိုင်းဝန်ဘက်ကလူတွေကြီးစားလူသက်သမားလိုချင်လှိုင်းတရားကိုသွားခေါ်တယ်နောက်ပြတ်မှဒီချက်ကိုင်းနဲ့ဖွံ့ဖြိုးရေးအသင်းဘက်ကလူတွေကြီးစားလူသက်သမားလိုချင်လှိုင်းတရားဘက်ကိုသူတို့သွားငှားတယ်ဒါပေမဲ့ຫນွေဦးတော်လန်ရေးကနေစပြီးတော့မှဘာဖြစ်သွားလဲဆိုတော့ပြည်သူ့ဘက်တော်သားသူရဲကောင်းတွေကလှိုင်းတရားနေပေါ်လာတယ်။အံ့ဩစရာကြီး။အံ့ဩစရာကြီးနော်။တကယ်နေလားငါလားမမမမယက်တိပြီးတော့မှတကယ်ကိုယက်တိပြီးတော့မှဖြည့်ရှင်းတဲ့အခါမှာအဲ့မှာလှိုင်းတရားတခါတဲ့နမယ်ကတက်သွားပြီးတော့မှလေတကယ်လှိုင်းတရားဆိုလို့ရှင်လုံးဝ safety ဖြစ်သွားတာ။နော်ပြည်တွင်းမှာရှိနေတဲ့သူတွေရောပြည်ပမှာရှိနေတဲ့လူတွေကလှိုင်းတရားအတွက်ဆိုလို့ရှင်အများကြီးဘယ်လိုပုံစံဘယ်လိုနီးနဲ့ဘယ်လိုပတ်ပို့ရမလဲဘယ်လိုလုပ်ပေးရမလဲဆိုတဲ့အရာတွေဖြစ်လာကြတာပေါ့နော်။အဲ့နဲ့လှိုင်းတရားဘက်ကသူကတောက်ဆိုအကလောဟို sporting နေတောက်လျှောက်ပြေးလာကြတယ်။အဲအဲ့ဒီအချိန်မှာအချမ်းမဲ့စစ်ကောင်စီတွေဘက်ကသူကလှိုင်းတရားကိုတုံးလို့မရတဲ့အခါကျတော့သူကဟိုးဘက်ရန်ကုန်ရဟိုးဘက်တစ်ဖက်ကန်တွန်တေးတစ်မြို့လုံးဒလန်နီးပါပဲ။တွန်တေးကနေစမယ်နော်။တွန်တေးတစ်မြို့လုံးအဲ့ဒလန်နီးပါတယ်။ပြီးအဲ့ဘက်မှာသူကစက္ကန့်နဲ့ဖွံ့ဖြိုးအသင်းအားတွေအားလုံးဘာလုပ်ငန်းတွေလုပ်ကြလဲဆိုငါးမွေးတဲ့လုပ်ငန်းတွေလုပ်ကြတယ်။အဲ့ဒီငါးမွေးတဲ့လုပ်ငန်းတွေဧရိယာတွေတွားကြည့်လိုက်အကုန်လုံးလူမိုက်တွေမွေးထားတာ။အဲ့လူမိုက်တွေကတက်ရရမယ်ဖျက်ရရမယ်ဇရှိရမယ်သဘောပေါက်လားမသိဘူးအရင်နဲ့ကြုံလာလို့ရှိရင်ချက်ငိုင်ဖွံ့ဖြိုးရေးအသင်းကသူတို့ခေါ်လာမယ်တော့မင်းဘယ်မြို့မှာဘယ်ဟာသွားရှင်းလိုက်ဘယ်ကိစ္စကိုသွားရှင်းလိုက်ဆိုသူတို့အဲ့ရနေခေါ်ရသဘောပေါက်လားမသိဘူးအဲ့ဒါစကားစတွေဒီချက်ငိုင်နဲ့ဖွံ့ဖြိုးရေးအသင်းအဲ့တော့ဒီချက်ငိုင်နဲ့ဖွံ့ဖြိုးရေးအသင်းကခင်ရို့ဘာလို့ဆိုတော့အဲ့ဒါတကယ်မင်းအောင်လိုင်းလို့နဲ့တကယ်ပတ္တနာတွေနော်သူတို့လူတက်ဖို့လို့လို့ရှိရင်သူတို့ငားတာတော့ပေါက်လာမသိဘူးခမရတို့တင်မင်းနဲ့အချမ်းမစစ်ကောင်စီမြောက်လာအရန်ယုံမာတာအရန်ယုံမာတာတတော်ပပဆက်ဆက်ယုံမာတာတခုတခုသူရှင်းစရာကိစ္စတွေရှိပြီဟေးဆိုလို့ရှင်တို့အဲ့ကျန်ကြိုင်ဖုန်ပြေးအတင်းရလူတွေတို့အဲ့ခင်ရို့ဘာတို့နဲ့ညှိပြီးတော့ခိုင်းပြီးတော့တုတ်ပလိုက်ပြီချိတ်ပလိုက်ပြီအဲ့လိုမျိုးနော်အ
အာဥက္ကုဏီကိုတတ်တော်ကလည်းအထုံးနည်းတကောင်းပဲဥက္ကုဏီကိုတတ်တော်ကလည်းသူတို့ပဲသူတို့ဘောက်သူတို့စီစဉ်တာသူတို့ကသူတို့လှုပ်တာအကုန်လုံးအားလုံးသဘောပေါက်လားမသိဘူးပြီးတော့ဥက္ကုဏီကိုတတ်သွားတဲ့ဟာနော်ဥက္ကုဏီကိုတတ်သွားတဲ့လူဆိုလို့ရှိရင်ထောင်ကျသွားတယ်မလားထောင်ကျသွားတယ်နော်ချုပ်ထားတယ်နော်အမှုချိန်တယ်နော်တေးကြကြည့်လိုက်အဝတ်အစားကိုလေကော့နေအောင်မီးဘူးတိုက်ပေးတာသဘောပေါက်လားမသိဘူးသူတို့အတွက်လူတတ်ပေးလို့သဘောပေါက်လားမင်းငါတို့အတွက်လူတတ်ပေးလို့ရှိရင်မင်းထောင်ထဲရောက်ရင်မင်းရဲ့စားဝတ်နေရေးအကုန်လုံးတာဝန်ယူမယ်ပြီးတော့အဲ့လူကဘလို့ဘလို့လည်းမသိဘူးအခုပြန်အောင်လွတ်သွားပြီထင်တယ်သူတို့လှုပ်တတ်တယ်သူတို့အတွက်တပ်ပင်းရင်သူတို့အကုန်တာဝန်ယူတယ်သူတို့လွတ်မြောက်ရေးအတွက်အကုန်တာဝန်ယူတာဒီလူတွေတကယ်တော့ညာနေညာတ်တွေအယံပိုင်တာဒါပိုင်တာမဟုတ်ပါဘူးဒါလူလေကြတာကောက်ကျစ်တယ်လို့ခေါ်တယ်အဲ့ဒါပညာတတ်တွေလှုပ်တဲ့အလုပ်မဟုတ်ဘူးသူတို့အတွက်ကြတော့လူတက်ပေးတဲ့လူကိုကြတော့သူတို့တွေကမယမကနီးနေတယ်သူတို့ပြန်ထုတ်တတ်တယ်အမှုစစ်တဲ့အခါမှာလည်းတေချာကြည့်နော်အာပြည်သူ့ဘက်တော်သားတွေဆိုလို့ရှိရင်ကျူးပိတ်လိုက်ရတာနဲ့ဟွာလောဝဲလိုက်ရတာနဲ့တွေ့ရမလားသူတို့လှုပ်ပလိုက်တာအစဖြောက်ပလိုက်တာအေးသူတို့အတွက်ကိုတတ်ပြီးတဲ့လူကြတော့ဘာဖြစ်လဲမီးဘူးတောင်တိုက်ပြီးလိုက်သေးတယ်အဝိစားတော်မှာတန်တန်မြတ်မြတ်နဲ့ကော့ကော့နဲ့မလီထောင်ထဲမှာဒီသူတို့ချုပ်ထားတဲ့နေရာမှာသုံးဖို့ဆွဲဖို့အစားအရှံမဲ့ပေးတာအပြင်မှာအဲ့ဒီဥက္ကုဏီကိုတတ်ပြီးလိုက်တဲ့သူ့ရဲ့တားသမီးတွေမိသားစုတွေစားဖို့တောက်ဖို့နေဖို့ထိုင်ဖို့အကုန်တောင်းယူတာသူတို့အကုန်တောင်းယူတာဒီကိစ္စတွေဒီကိစ္စတွေကသူတို့တွေအကုန်လုံးတောင်းမှုတယ်ညာတော့အားဖြင့်ဒီလိုမျိုးကိစ္စတွေအားလုံးတောင်းယူတတ်တဲ့သူကခင်ကြီးဖြစ်တယ်တပတ်ပေါက်လားငယ်မိနေနဲ့အကုန်လုံးသိတယ်မျိုးဆက်တဲ့ generation စီတွေကမအားဘူးဆိုတဲ့အကြောင်းကျွန်တော်တို့ကပြောပြတာကျွန်တော်တို့ကပြောပြတာမအားဘူးမျိုးဆက်တဲ့အကုန်လုံးအဲ့လိုမျိုးသူတို့တွေကရမ်းရုံပါတာเนาะအဲ့ဒါကြောင့်မင်းအောင်လိုင်ရဲ့အကြိုက်တွေမင်းအောင်လိုင်ကြီးသားသမားခေါ်ချင်ခင်ကြီးကိုခိုင်းတယ်ခင်ရအဲ့ဒီကိစ္စတွေအကုန်လုံးအားလုံးလုပ်ပေးရတယ်သူတို့စကားသအတိုင်းဝဲဘက်ကဘာတူမဆိုနော်ဒီကြီးသားသမားခေါ်ကြင်သလားတတ်တာတွေဖြတ်တာတွေခေါ်ကြင်သလားသူတို့တွေအားလုံးအကုန်လုံးစီစဉ်ပေးတာအဲ့ဒါကြောင့်တွန်တေးဘက်ကလူမိုက်တွေသူတို့အကုန်လုံးငားတယ်အကုန်လုံးခေါ်တယ်အဲ့ဒါကြောင့်သူတို့တွေကတခုခုဆိုလို့ရှိရင်မင်းတို့မြန်မာပြည်ပြန်လာရဲ့လားမြန်မာပြည်ပြန်လာရဲ့လားမြန်မာပြည်ပြန်လာရဲ့လားသိရမလားโอเคအဲ့ဒါကိုသူတို့တွေဒီမြန်မာပြည်မှာဆွဲမယ်တတ်မယ်ဖြတ်မယ်အဲ့အဲ့ဒီကိစ္စတွေသူတို့တွေကစီစဉ်တာဒါတွေအားလုံးကတမတ်လုံးဝမကြဘူးနိုင်ငံကြီးသားမပြီးတာဘူးဒီကိစ္စတွေအားလုံးကမလုံတဲ့မလုံတိုက်တဲ့အရာတွေဖြစ်တယ်ဆိုတော့အကြောင်းပြောမယ်နော်အဲ့ဒါတွေအားလုံးနိုင်ငံတော်ကိုတကယ်အသက်ရည်လည်းဖြတ်တယ်နော်အသက်ရည်လည်းဖြတ်တယ်နောက်ပြီးတော့မှဟိုကောင်းတဲ့အကျင့်စာရိတ္တလက္ခဏာတွေလည်းမဟုတ်ဘူးဆိုတော့ဒါကျွန်တော်တို့ကတော့ပြောချင်တယ်မိဘညီကိုမတို့များမှတ်ထားပါနိုင်ငံကိုချစ်တိုင်းမျိုးကိုချစ်တိုင်းသားတွေကိုချစ်အခုအကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်မှာမရှိတာကတိုင်းသားပညာတိုင်းသားဆက်ဆံရေးပညာမရှိဘူးနိုင်ငံအကြမ်းမဲ့စစ်ကောင်စီမှာမရှိတဲ့ပညာတွေကိုကျွန်တော်ပြောပြမယ်နော်အကြမ်းမဲ့စစ်ကောင်စီစီတွေမှာမရှိတဲ့ပညာတိုင်းသားဆက်ဆံရေးပညာမရှိဘူးပြည်သူဆက်ဆံရေးပညာမရှိဘူးနိုင်ငံတကာဆက်ဆံရေးပညာမရှိဘူးသူမှာနောက်ဒါသူ့ရဲ့အားနဲ့ချက်တွေပဲဒီຢာတွေအားလုံးကိုကျွန်တော်တို့မျိုးဆက်တဲ့လူငယ်တွေအားလုံးကအကြမ်းမဲ့စစ်ကောင်စီကိုနိုင်တဲ့ဤပညာပဲနော်အဲ့ဒီຢာတွေအားလုံးကိုဖိကျူးစားပါအဲ့ဒီအစိပ်ပိုင်းတွေကိုဖိကျူးစားပါနိုင်ငံကတန်တမာကြီးတွေကိုလည်းဖိကျူးစားဘာဖြစ်လို့လဲဆိုတော့ဒီနိုင်ငံကတန်တမာကြီးအကြမ်းမဲ့စစ်ကောင်စီဘက်ကလုံးဝခေါင်းမထောင်နိုင်တာဟို UN မှာရှိတဲ့တယောက်ဆိုလို့ရှိရင်စောင့်ကန်လုတ်ခံရတာပဲဒါအရက်စကားနဲ့ပြောမယ်ဆိုလို့ရှိရင် UN မှာအကြမ်းမဲ့စစ်ကောင်စီအတွက်ကိုရှင်သန်တဲ့လူစောင့်ကန်လုတ်ခံရတာပြောရမယ်ဆိုလို့ရှိရင်မောင်းထုတ်ခံရတာသွားအဲလိုမျိုးအစ်စ်နေရောက်သွားတာသဘောပေါက်လားမသိဘူးနော်အဲ့ဒါမျိုးနောက်တိုင်းနာဆက်ဆိုင်ပညာလည်းသူလုံးဝမရှိဘူး EOS နဲ့လည်းသူလုံးဝအဆက်အသွယ်မရှိဘူး NCA ဆိုတာလည်းသူကဂျင်းပဲအတုပဲအယောင်ပြရမယ်အဲ့လိုမျိုးဆိုတော့ဒီရနေဒီပညာနေအားလုံးကိုတိတိမိမိကန်လဲကန်တွဲနိုင်တဲ့ဥလိဥဆောင်နိုင်တာလူငယ်မျိုးဆက်တစ်တွေဖြစ်တယ်လူငယ်မျိုးဆက်တစ်တွေဖြစ်တဲ့အတွက်ကြောင့်တိုင်းနာဆက်ဆံရေးတွေအကောင်းဆုံးတည်ဆောက်ပါအကောင်းဆုံးအလုပ်လုပ်ပါအကောင်းဆုံးရှင်သန်ပါလို့ဒါကျွန်တော်တို့အနေနဲ့ဒါကျွန်တော်တို့တွေကတိုက်တွန်းပါတယ်ပြီးတော့အာဏာရှင်တွေဘယ်အာဏာရှင်မှမကြိုက်ပါဘူးဒီအခုဒီຫນွေဥတော်လိုင်းအိမ်မှာကျွန်တော်တို့ကအဓိကဒါကျွန်တော်တို့ NUG ကိုဝင်ရနေဆိုတာကလည်း NUG ကလည်းဂရီပေးထားတယ်ဖဲရယ်ပြည်တော်စုအတွက်လို့เนาะဒါပြောထားတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီဖဲရယ်ပြည်တော်စုအတွက်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီယူရချက်တွေဥတီချက်အတွက်တွေကိုねပဲကျန်တဲ့ကိစ္စတွေအဆင်မပြေနေပါစေเนาะကျွန်တော်ဒီဖဲရယ်ကိစ္စနဲ့ပတ်သက်ပြီးမှဆိုတော့အဲ့တက်ကတ်ကိုအရန်ကိုအလေးနဲ့ထားပြီးတော့မှအကုန်လုံးလောက်တာအခုအလဲပိုင်းတိုင်းစသိန်းရအလဲပိုင်းတိုင်းပဲကျန်တော့တယ်အလဲပိုင်းတိုင်းပဲကျန်တော့တာဖြစ်တဲ့အတွက်ကြောင့် NUG ကာကွယ်ရေးဝန်ကြီးဌာနမီးစိမ်းပြပြီး EOS တွေလည်းမီးစိမ်းပြပြီးအလုံးမီးစိမ်းပြပြီးဟေးဆိုလို့ချင်းမြန်မာနိုင်ငံတည်အနာချင်းလုံးဝပြင်းစင်တဲ့နေဖြစ်သွားပြီလို့ပဲဒါကျွန်တော်တို့ကပြောချင်တယ် ready ပြင်းစင်တာပါမြို့ပေါ်မှာရှိနေတဲ့လူငယ်တွေကိုလည်းကျွန်တော်တို့တွေကဘာကိုပြောချင်လဲဆိုတော့ချင်းရယ်အဲဒီအပျော်ပေါက်လျှော့ပါ night party ထွက်တာတွေကိုလျှော့ပါ KTV သွားတာတွေကိုလျှော့ပါမဆက်သွားတာတွေကိုလျှော့ပါပို့မယ်နေလည်းမပြောမယ်
ဘီယာဘားဆိုင်တွေကိုသွားတာတွေကိုလျှော့ပါအလဲပိုင်းတိုင်းလို့ကြီးညာလိုက်ပြီဆိုတာနဲ့အသွင်မြင်ပြောင်းလိုက်ပါလို့သဘောပေါက်လားသဘောပေါက်လားမသိဘူးเนาะအသွင်မြင်ပြောင်းလိုက်ပါအဲ့ဒါဆိုတော့သဘောပေါက်ပါတယ်เนาะအားလုံးပူပေါင်းဆောင်ရွက်ပါကျွန်တော်ပြောချင်တာတခုကအဲ့အသွားလာတဲ့အားလုံးလျှော့ထားမယ်အသွင်မြင်ပြောင်းပါပူပေါင်းဆောင်ရွက်မှုတွေရှိပါကျွန်တော်တို့အဲ့ဒါအဓိကပြောချင်ပါတယ်เนาะအဲ့တော့ပြည်သူ့ဘက်တော်သားတွေအားလုံးဟာမကြခင်မှာအလေပိုင်းတိုင်းအတွက်ကိုပြင်ဆင်ပါမိမောင်းတောက်လျှောက်ထူပြထားပါတယ်တော်လိုင်းထောက်ဖို့ကြိုက်တဲ့အဖွဲ့အစည်းတွေမှာသွားလှူပါအလေပိုင်းတိုင်းအတွက်ကိုလှူပါအန်ဦးကြီးအစိုးရကာကွယ်ရေးဝန်ကြီးဌာနကိုလည်းဆက်သွယ်ပါအလေပိုင်းတိုင်းအတွက်ကိုဟိုဘာတွေလိုအပ်တယ်လဲဘာတွေလုပ်ပေးရမလဲလှူပါလိုအပ်တာတွေကို supporting လုပ်ကြပါလို့ဒါကျွန်တော်တို့ပြောချင်ပါတယ်เนาะအဲ့ဒီအတွက်ကိုပဲတက်ကတ်ထားပါအဲ့ဒီအတွက်ကိုပဲပြင်ဆင်ပါလို့ကျွန်တော်တို့ပြောချင်ပါတယ်အလေပိုင်းတိုင်းကအရန်အရေးကြီးတယ်အရန်အရေးကြီးတယ်အဲ့ဒါကျွန်တော်တို့တွေအားလုံးကဟိုလက်ဟာမှုလုံးဝလုံးလို့မရတဲ့အစိတ်အပိုင်းတစ်ခုဖြစ်တယ်ဆိုတာဒါကျွန်တော်ပြောချင်ပါတယ်။ကဲမိမညီကိုမောင်မတွေကျွန်တော်ဒီနေ့ညမှာအနှစ်ချုပ်တွေပြန်ပြောမယ်နော်။ကဲ okay ဒီနေ့ညပိုင်းမှာဒီနေ့ညပိုင်းမှာနောက်ဆုံးကျွန်တော်တို့သိရတဲ့သတင်းလေးကတော့ရေးနဲ့ပတ်သက်တဲ့သတင်းဖြစ်ပါတယ်။အခုဒီညမှာပေါ့နော်ဒီ live ကိုကျွန်တော်ပြောနဲ့ရေးမွန်ပြည်နယ်ရေးနဲ့ပတ်သက်ပြီးတော့မှဒါနောက်ဆုံးသတင်းလေးကတော့ကျွန်တော်သိရတဲ့သတင်းကတော့ရေးမှာရှိနေတဲ့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ခမာယာ988ခမရ988တန်ရင်နဲ့ခလာရ136တန်ရင်အဲ့ဒီကတော့လက်နက်တွေနဲ့ပြစ်ခတ်တိုက်ခတ်မှုကြောင့်ဗိုလ်ကြီးတဦးပါဝင်20ကျော်သေဆုံးတယ်လို့တော့ဒါကျွန်တော်တို့သိရပါတယ်အဲ့တော့ဒီတိတ်ကိစ္စကိုကျွန်တော်တို့နည်းနည်းသုံးသပ်မယ်နော်မွန်ပြည်နယ်မှာရှိနေတဲ့ရေးမြို့မှာရှိနေတဲ့အကြမ်းမစစ်ကောင်စီစစ်တပ်ရဲ့ခမရ988နဲ့တန်ရင်နဲ့ခလာရ136တန်ရင်အတွင်းမှာလက်နက်ကြီးများနဲ့ပြစ်ခတ်တိုက်ခတ်မှုတွေဖြစ်တယ်တဲ့အဲ့ဒီမှာဗိုလ်ကြီးတဦးအပါဝင်20ကျော်တိတ်ဆုံးနေဆိုပြီးတော့မှဒေါနာစစ်ကြောင်းထံကနေသိရပါဗျ။ဇန်နဝါရီလ20ရက်နေ့ဝင်းကျင်တော်မှာဖြစ်သွားတယ်လို့သိရပါဗျ။ရေးမျိုးနဲ့မော့ကနဲ့ကြည့်ရဘုံကြီးကျောင်းမှာတက်ဆွဲထားတဲ့ခီးသွွားပြည်သူများကိုမတရားငွေကြေးကောက်ခံတာတွေ။နောက်ရေးကျူတရာစစ်စီရေးဂိတ်တွေကတိုက်ခိုက်သိမ်းပတ်မှုတွေဖြစ်ပြီးတဲ့နောက်ပိုင်းမှာပေါ့နော်။ခမာယာ988တိုင်းမှာလက်နက်ကြီးတွေနဲ့ PRP ချင်းကြောင်းမှုတွေခံရပြီးတော့မှပြစ်ကတ်တိုက်ခတ်မှုတွေဖြစ်တဲ့အခါမှာတဲ့အကြမ်းဖက်စစ်ကောင်စီတွေဘက်ကနေပြီးတော့မှစစ်သားတွေ20ခန့်တိတ်ဆုံးခဲ့တယ်တဲ့။နော်အဲ့ဒါလေးဒါကျွန်တော်တို့သိရပါနော်အတားပြင်ခမရ136တိုင်းရင်အတွင်းမှာလည်းလက်နက်ကြီးတွေနဲ့ပြစ်ကတ်တိုက်ခတ်မှုတွေဖြစ်ခဲ့ပြီးတော့မှဗိုလ်ကြီးကျော်မြင့်လွင်တည်ဆုံသွားတယ်သိရတယ်ပြီးတော့နောက်ဆက်တွဲထိခိုက်ပျက်စီးမှုတွေဒဏ်ရာရရှိမှုတွေဒီဟာတွေနဲ့ပတ်သက်ပြီးတော့မှဒေါနာစစ်ကြောင်းကနေပြီးတော့မှပြန်လည်ပြီးတော့မှထုတ်ပြန်ပေးလိုက်မယ်နော်အဲ့ဒါလေးအားလုံးအဲ့ဘက်ကနေပြီးတော့မှကျွန်တော်တို့နားထောင်ပါအဲ့တော့ပြောချင်တာတစ်ခုကအကြမ်းမဲ့စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့လူတွေအားလုံးကညီစာပင်ဖြစ်တယ်ဆိုတော့ကုကုကုသဘောပေါက်ညီစာပင်ဖြစ်တယ်ဆိုတော့သဘောပေါက်တကယ်ဒူးနဲ့ဒီခံရရင်ဒီအောက်ကြီးရစစ်သားတွေကခံရတာအောက်ကြီးရလူတွေကခံရတာအောက်ကြီးရလူတွေကခံရတာအကြမ်းမစစ်ကောင်စီတွေအတွက်ကကြတော့သူကအသက်တချောင်သူကမနှမြောမနှမြောသူကချေးပြီးပြီးတော့မှလည်းခိုင်းမှာပဲအမျိုးမျိုးခိုင်းမှာပဲเนาะအဲ့တော့ကျွန်တော်တို့တွေအားလုံးကဒီဒီဟာကိုတန်ဖိုးထားရမယ်ပြောချင်တာတကွာတန်ဖိုးထားရမယ်ကိုယ့်အသက်တွေကိုကိုယ်တန်ဖိုးထားရမယ်ကိုယ့်အသက်ရှင်မှုတွေကိုတန်ဖိုးထားရမယ်အဲ့ဒါတွေကိုတန်ဖိုးထားရမယ်မိဘညီကိုမောင်နှမတွေအားလုံးတတိထားပါကိုယ့်အသက်ကိုတန်ဖိုးထားပါကိုယ့်ဘဝကိုတန်ဖိုးထားပါတိုင်းပြည်နဲ့ပြည်သူလူထုအတွက်ကျွန်တော်တို့ဝန်ထမ်းလုပ်တယ်ဆိုတာကပြည်သူအကျိုးအတွက်ကိုပဲကြည့်ပြီးတော့မှလုပ်။ကျန်တဲ့အာဏာရှင်နဲ့ခရိုနီတွေအတွက်ကိုလုံးဝကြည့်စရာမလိုဘူး။ကျန်တဲ့အာဏာရှင်တွေနဲ့ခရိုနီတွေကသူတို့တွေဘက်ကဘလောက်ပဲငွေတွေနဲ့ခိုင်းမလုပ်ပါနဲ့။မလုပ်ပါနဲ့။စေတနာမှန်ပြည်သူဘက်ကိုရက်တီလိုက်။ပြည်သူဘက်ကကြည့်ရှုစောင့်ရှောက်သွားလိမ့်မယ်။နော်ကြည့်ရှုစောင့်ရှောက်သွားလိမ့်မယ်။အဲ့ဒါကြောင့်မလို့လေကျွန်တော်တို့ကခဏခဏပြောတယ်အခုဆိုလို့ချင်းနေလားငါလားဖြစ်တဲ့အခါမှာဘာတွေဖြစ်ကုန်လဲဆိုတဲ့အခါကျွန်တော်ချင်းဟိုအောက်ချိန်မှာရှိနေတဲ့စစ်သားတွေအောက်ချိန်မှာရှိနေတဲ့ဟာတွေကကြဆုံးသွားတယ်တေဆုံးသွားတယ်အောက်ချိန်မှာရှိနေတဲ့လူတွေအားလုံးကခံရတယ်အဆိုးအကောင်အကုန်လုံးခံရတယ်ကျွန်တော်ပြောချင်တာသဘောပေါက်လားမသိဘူးเนาะအဲ့ဒါမျိုးအဲ့တော့မိဘညီကိုမောင်နှမတွေအားလုံးအကြမ်းမစစ်ကောင်စီရဲ့တပ်တွင်းထဲမှာရှိနေတဲ့လူတွေကိုကျွန်တော်ဒီ live လေးတွေကိုကြည့်နေတဲ့လူတွေကိုအသေးစိတ်စဉ်းစားเนาะပြည်သူသားအမိပြည်သူသားအဖဆိုတာခဏခဏပြောမပြောတိုင်စူးစမ်းပြောကြည့်မပြောတဲ့ရင်ကြိုးစားပြောကြည့်ပြည်သူသားမိပြည်သူသားဖပြည်သူသားမိပြည်သူသားဖလက်နက်ကင်ထိုင်းနဲ့ခဏခဏပြောကြည့်ပြည်သူသားမိပြည်သူသားဖပြည်သူသားမိပြည်သူသားဖဒီလက်နက်ကိုကင်ကင်နဲ့ခင်ဗျားတို့စိတ်တွေကတကယ်ပြောင်းလဲလာလိမ့်မယ်လက်နက်ကင်တာချင်းတော့အတူတူတော့မှပြည်သူသားမိပြည်သူသားဖပြည်သူသားမိပြည်သူသားဖဩငါတို့ကဒီလိုမျိုးရည်ရွယ်ချက်နဲ့ကင်ရမှာမလားဒါမျိုးရည်ရွယ်ချက်နဲ့ကင်ရမှာမလားဒီလိုစိတ်တက်ရှိရမှာမလားဒီလိုအရေးသွေးမျိုးရှိရမှာမလားဆိုခင်ဗျားတို့ကအခုအာနာရှင်နေနဲ့ဒီထိပ်ပိုက်ဆိုင်ရာခေါင်းဆောင်နေပေါ့နော်သူတို့ရဲ့မကောင်းမှုတွေကသူတို့ရဲ့မကောင်းတဲ့ဇက်တွေနဲ့သူတို့ရှင်းရလိမ့်မယ်ရှေးလျှောက်က
အောက်ချင်မှာရှိနေတဲ့လူတွေကဆက်မရှုံနေတော့အဓိကဘုံမူးတွေတန်းမူးတွေဘုံမူးချုပ်တွေကိုယ့်ရဲ့လက်အောက်ငယ်သားတွေငယ်သားတွေကိုစကားဆက်နဲ့ပတ်သက်တဲ့လူတွေခင်ဗျားတို့ဇွတ်အတင်းမခိုင်းပါနဲ့မခိုင်းတော့နဲ့အကောလုံး online ကျင်းလိုက်အကောလုံးဘာလုပ်လိုက်မလဲအလင်းဝင်လိုက်တော့ပြောချင်တာဒီကွာအလင်းဝင်လိုက်ပါမခိုင်းတော့နဲ့အခုမလို့တကယ်ဆိုလို့ရှင်တိုက်ဆရာကိုမလို့တာတိုက်ဆရာကိုမလို့တာတိုင်ရန်ရဆရာကိုမလို့တာတပြီလုံးမှရှိနေတဲ့ကျွန်တော်တို့အကောလုံးအားလုံးကလက်နက်ချလိုက်ပါအကြမ်းဆစ်ကောင်စီတွေဘက်ကအခုစစ်သားဘလောက်ပဲစူဆောင်းစူဆောင်းเนาะသူတို့ဘက်ကပြည်သူစစ်ဘလောက်ပဲစူဆောင်းစူဆောင်းဟိုအမြဲတမ်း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 ဘုံမှုချုပ်တွေအားလုံးဘာလုပ်မလဲလက်နက်ချမယ်ပြည်သူဘက်ကိုခေါ်လို့မယ်လက်နက်ချမယ်ပြည်သူဘက်ကိုခေါ်လို့မယ်လက်နက်ချမယ်ပြည်သူဘက်ကိုခေါ်လို့မယ်အဲ့ဒါကိုပဲကျွန်တော်တို့ပြင်ဆင်မှလို့ကျွန်တော်တို့တွေနေအကြံပြုတယ်เนาะအကြံပြုတယ်အဲ့တော့ကျွန်တော်ဟိုလူတယောက်စကားဆနဲ့ပတ်ထားတဲ့လူတယောက်ပြောထားတဲ့ဟာလေးကျွန်တော်သဘောကျတယ်ကျွန်တော်ဖွင့်ပြမယ်ပြောပါထားတွေ့ရပြီခင်ဗျားတို့ပြောတယ်လူခင်ဗျားတို့ဒေါ်စုကြီးကိုဖမ်းလိုက်လို့ချောင်းကျတာတပြိုအပိနိုင်ငံတော်အာဏာထိန်းတာလို့တိုင်းတာလို့တပြိုနိုင်ငံရေးစစ်ပွဲလို့တပြိုအခုဘာသာရေးစစ်ပွဲလို့တပြိုဘုံကြီးတွေရောတွေ့ရမလို့ရတယ်လုံရမလို့ရတယ်ပြောလာတယ်ပြောခင်ဗျားတို့ဘာရှိတာလို့ဆိုတာဒီရနေတယ်ကျွန်တော်မေးချင်တာဦးမေးအောင်လည်းကျွန်တော်မေးပြတာဘာလို့ပြန်တော့ဘာလဲဆော့ပြီးပြောတော့လို့ဟာအရုံးနိုင်ငံဒီလိုဖြစ်နေပါလိမ့်ငါတို့ဒီလိုပြန်တော့ပါလိမ့်လို့ခင်ဗျားကောင်းဆောင်မပြီးတော့လားတွေ့လားဟာဒါမျိုးတော့ပတ်သက်နေတယ်ဘာရအားပေါ်ရေးချင်တယ်ဟမ်ပြည်သားလူတွေဝအေးရေးချင်တာဦးမြောင်လိုက်ကအကြံပုံပြီးတော့နေဘာလို့လို့ဘာကန်ရမလဲချင်တာတော့အဲ့ဒါခင်ဗျားတို့စကားစအတိုင်းဝိုင်းဘက်ကလူကပောက်ကွဲသွားတာပောက်ကွဲသွားတာခင်ဗျားတို့စကားစဘက်ကလူကပောက်ကွဲသွားတာဖြစ်တယ်ခင်ဗျားတို့စကားစဘက်ကလူကပောက်ကွဲသွားပြီးတော့မှပြောတာအဲ့တော့အားလုံးဒီစကားစရအောက်ချီမှာရှိတဲ့လူတွေအားလုံးကမြေစာပင်ဖြစ်နေတယ်အတုံးချကန်တတ်တတ်ဖြစ်နေတယ်နားလဲပါသဘောပေါက်ပါဗတ်ပြောင်းပါပြည်သူလူထုဘက်ကိုအလင်းဝင်ပါအလင်းဝင်ပါအလင်းဝင်ပါเนาะအဲ့ဒါလေးကိုဒါကျွန်တော်တို့ပြောချင်တယ်အဲ့ဒါလေးအဓိကအဲ့ဒါလေးကိုလုပ်ပါเนาะအဲ့ဒါဗတ်ပြောင်းပါပြီးလို့ပြီးရှိလို့ရှိရင်စစ်တပ်ကစစ်တပ်နေရာနေရမယ်စစ်တပ်ကစစ်တပ်နေရာကိုနေရတော့မယ့်ကာလဖြစ်တယ်ပြည်သူကပြည်သူအုပ်ချုပ်ရေးဘက်ကိုသွားမယ်ပြည်သူကပြည်သူရဲ့လမ်းစဉ်ဘက်ကိုသွားမယ်စစ်တပ်ကစစ်တပ်နေရာကိုပြန်ရတော့မယ့်ကာလဖြစ်ပါတယ်လို့ပဲဒါကျွန်တော်တို့တော့ပြောချင်တယ်เนาะဟုတ်ပြီလားနောက်တစ်ခုကလူပုဂ္ဂိုလ်ဆွဲနောက်တွေကိုမလိုက်နဲ့เนาะကျွန်တော်ပြောချင်တာတော့ကလူပုဂ္ဂိုလ်ဆွဲတွေရဲ့နောက်ကိုမလိုက်နဲ့လူပုဂ္ဂိုလ်ဆွဲနောက်တွေကိုကျွန်တော်တို့မလိုက်နဲ့ဟိုကျွန်တော်တို့ဟိုအများရဲ့စီးလုံးညီညွတ်မှုနောက်ကိုလိုက်เนาะတချို့တွေကလိုင်းပေါ်မှာသူတို့ကမတင်ဘူးဒါပေမဲ့တကယ်ကြိုးစားတဲ့လူငယ်တွေပေါ့မြောင်များစွာရှိတယ်သဘောပေါက်လားသဘောပေါက်လားကျွန်တော်ပြောချင်တာတော့ကလူပုဂ္ဂိုလ်တွေနောက်ကိုမလိုက်နဲ့ဟိုတခုခုဆိုလို့ရှင်အများအတွက်ကိုစဉ်းစားအများအတွက်ကိုနေရာပေးအဲ့လိုမျိုးအဲ့ဒါလေးကိုကျွန်တော်တို့သတိထားပါအဲ့ဒါလေးကိုသတိထားဟုတ်ပြီလားအဲ့ဒါလေးကိုသတိထားပြီးတော့မှတဖြည်းဖြည်းနဲ့ chain life တစ်ခုကိုတည်ဆောက်သွားဖြည်းဖြည်းချင်း chain life လေးတွေကိုတစ်ခုခုအဲ့လိုမျိုးလေးတည်ဆောက်သွားပါလို့ဒါကျွန်တော်တို့ကတော့ပြောချင်တယ်အကြံပြုတာပေါ့နော်အကြံပြုတာအဲ့တော့လူပုဂ္ဂိုလ်တွေနောက်ကတွေကိုအယိုင်းမလိုက်နဲ့ပြီးတော့ကျွန်တော်တို့ကမြေပြင်မှာဒီနေရာကိုတင်လိုက်ပြီးဒီနေရာကိုလှုပ်လိုက်ပြီးဒီနေရာကိုနင်းပြီးရှင်းလင်းမှုတွေလုတ်လိုက်ပြီးဆိုလို့ရှိရင်အဲ့ဒီအရာကိုလက်ခံအဲ့ဒါမှသာလင်စိတ်ဖြစ်တာကျန်တဲ့အရာတွေအားလုံးကစိတ်မဖြစ်သေးဘူးကျန်တဲ့အရာတွေစိတ်မဖြစ်သေးတဲ့အရာတွေကိုကျွန်တော်တို့ဇွတ်လက်ခံလို့မရသေးဘူးအဲ့ဒါကိုသတိထားပါလို့ကျွန်တော်တို့အနေနဲ့အကြံပြုပါတယ်မကျေနပ်ချက်တွေကိုလည်းဒါကျွန်တော်တို့သတိထားပါမကျေနပ်ချက်တွေကိုလည်းဒါကျွန်တော်တို့တွေဒီဟိုအောင်းထားပါပြောချင်ပါတယ်နောက်တစ်ခုလေကျွန်တော်တို့လေဘလို့ဝင်းရရမလဲဘလို့လုတ်ပြရမလဲနေရာကိုအဓိကမကြည့်နဲ့ပြည်သူကိုကြည့်ပါနော်နိုင်ငံကိုကြည့်ပါပြည်သူကိုကြည့်ပါနိုင်ငံကိုကြည့်ပါတိုင်းပြည်ကိုကြည့်ပါအဲ့ဒီစိတ်ဓာတ်နဲ့ကြည့်ပြီးတော့မှလေကျွန်တော်တို့လုတ်ပေးတဲ့လုတ်ပေးတတ်တာတွေကိုလုတ်ပေးပါနော်နေရာရလို့မှုတွေနောက်ပြမဟိုကိုနာမည်တက်ဖို့အတွက်တွေအဲ့ဒါတွေကိုအဓိကရှောင်ပါလို့ဒါကျွန်တော်တို့ကတော့အကြံပြုချင်တယ်ပြိမဲ့ပြီးတော့ပြည်သူလူထုကိုပေးပါပြည်သူလူထုအတွက်ကြည့်ပါပြည်သူလူထုအတွက်ကိုစဉ်းစားပါဟုတ်ပြီလားအဲ့အတွက်တွေကိုပဲစဉ်းစားပါလို့ဒါကျွန်တော်တို့ကအကောင်းဆုံးအကြံပြုလိုက်ပါတယ်ကဲဒီညကတော့ပြောလိုက်တာအများကြီးပဲเนาะအများကြီးပဲပြောလိုက်တာအားရအားလဲအားရတယ်ပြည်သူလူထုရဲ့အားပေးထောက်ခံမှုလည်းအများကြီးရတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်တယ်ကျွန်တော်ဒီ page လေးကိုဒါကျွန်တော်တို့ follower လုပ်ထားကြပါ see first လုပ်ထားလို့ရပါတယ် follower လုပ်ထားရတယ် like share follower လုပ်ထားကြပါเ
เนาะมะแน่เพียงมะแน่จ่าโลชิงจันเราเปลี่ยนส่งมั้ยมะแน่หัวรอบป่ะ7นาทีเนาะ7นาทีแล้ว7นาทีแล้วก็เนี่ยเราซะไปแล้วมาต้องตัดไปมั้ย7นาที7นาที7นาทีกว่าป่ะเนาะมะแน่เพียงมะแน่เมียนมาสนอจิง7นาทีแล้วป่ะ7นาทีแล้วก็เนี่ยซะไปแล้วมาต้องตัดไปมั้ย7นาที7นาทีกว่าแล้วก็เนี่ยต้องตัดไปมั้ยโอเคအဲ့တော့ကျွန်တော်တို့ကအလုံးလုံးနေဖို့အရေးကြီးတယ်အကြမ်းမဲ့စစ်ကောင်စီတွေဘက်ကမအောင်မြင်တာတို့ဘာလို့ညာတို့ကျွန်တော်တို့ဂရုမစိုက်ဘူးမအောင်မြင်တာတို့ဘယ်တော့အောင်မြင်ဘူးလို့တို့ဘာလို့ညာတို့ကျွန်တော်တို့တော့ဂရုမစိုက်ဘူးအပွင့်လေးဆုံးပြောပြတာနော်အဲ့လိုမျိုးအတိတ်ကမြေပြင်မှာဘယ်သူတွေစိုးမိုးနေတယ်လဲဘယ်သူတွေအောင်မြင်နေတယ်လဲဘယ်သူတွေလွှမ်းမိုးနေတယ်လဲအဲ့ဒီအချက်ကိုပဲတော့ကျွန်တော်ကြည့်တယ်နောက်တစ်ခုကဒီနိုင်ငံတကာမှာဘယ်သူတွေကနေရာယူနေတယ်လဲကမ္ဘာတသမတ်ကြီးရမှာဘယ်သူတွေကအောင်မြင်နေတယ်လဲကမ္ဘာတန်တန်မှာရေးရမှာဘယ်သူတွေကြီးဆုံးနေတယ်လဲဒါတွေပဲကျွန်တော်တို့ကကြည့်တယ်เนาะအဲ့ဒါလေးတွေအဲ့တော့ဗမာပြည်ဒီမပြောက်ပါဘူးမကြခင်မှာအလဲပိုင်းတိုင်းဗမာလူမျိုးများစုဝေးရနေရာအတွက်ကျွန်တော်တို့တွေဟာဆက်လက်ပြီးတော့မှတိုက်ပွဲဝင်ရအောင်မှာဖြစ်ပါတယ်လို့အဲ့ဒီအတွက်ကိုပြည်တော်ဝင်တိုက်ပွဲလို့အမည်ပေးလို့ရတယ်နန်းသိန်းတိုက်ပွဲလို့လည်းအမည်ပေးလို့ရပါတယ်เนาะဘာဖြစ်ဆိုဒီပြည်တော်ဝင်အလဲပိုင်းတိုင်းတိုက်ပွဲအတွက်ကိုဒါကျွန်တော်တို့ပြည်တွင်းအတွက်ကိုအခုတောက်လျှောက်ပြင်ဆင်ထားပါready ပြင်ဆင်ထားပါ ready လုပ်ထားပါအားလုံးဒါကျွန်တော်တို့ကပြောချင်တယ်เนาะโอเคအစင်းတင်ပြင်ထားပါ ready ပြင်ဆင်ထားပါအကောင်းဆုံးပြင်ဆင်ထားပါเนาะအကောင်းဆုံးပြင်ဆင်ထားပါအဲ့ဒီအတဲတွေမှာတကယ်မျိုးဆက်တစ်တွေထွက်ပေါ်လာတဲ့အရာတွေအားလုံးကျွန်တော်တို့တွေတစတစနဲ့ပြင်ဆင်ထားပါအကြမ်းမဲ့စစ်ကောင်စီနေနဲ့ပတ်သက်ပြီးကျွန်တော်တို့စကားပြောရမယ့်ကာလလည်းမဟုတ်ဘူးညှိနှိုင်းရမယ့်ကာလလည်းမဟုတ်ဘူးအမြင့်ဆွင်းတော့ရမယ့်ကာလသဘောပေါက်လားမသိအကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်ပြီးကျွန်တော်တို့ကစကားပြောရမယ့်ကာလလည်းမဟုတ်ဘူးညှိနှိုင်းရမယ့်ကာလလည်းမဟုတ်ဘူးတို့ကျွန်တော်တို့ကအချိန်ပေးရမယ့်ကာလလည်းမဟုတ်ဘူးနေရာပေးရမယ့်ကာလလည်းမဟုတ်ဘူးပြီးခဲ့ပြီဒီအချိန်မှာကျွန်တော်တို့တွေကတို့တွေကိုအမြင့်ကနေဆွဲထုတ်ရမယ့်ကာလအမြင့်ကနေဆွဲထုတ်ရမယ့်ကာလဒါအပွင့်လေးဆုံးပြောပြလေဒီအချိန်မှာအကြမ်းမဲ့စစ်ကောင်စီနဲ့2008ဒီပိုင်းသွားဆွေးနွေးမနေနဲ့2008နဲ့ကျွန်တော်တို့ကဒီတိုက်ပွဲကိုတိုက်နေရမှာမဟုတ်ဘူးဒီຫນွေဥတော်လန်ရေးကိုကျွန်တော်တို့လူငယ်တွေမျိုးဆက်တစ်တွေကချင်းကရားကင်ချင်းပမာမရကရှာအားလုံးက international law နဲ့တိုက်နေတာအပီပီဆိုင်ရာဥပဒေနဲ့တိုက်နေတာနိုင်ငံတကာအပီပီဆိုင်ရာဥပဒေနဲ့တိုက်နေတာတို့တွေဘက်က2008နဲ့ပဲလာလိမ့်မယ် sorry အဲ့ဒါတွေမလုံးနဲ့2008ရဲ့အကျိုးရလဒ်ကစကစရဲ့အောက်ခြေမှာရှိနေတဲ့စစ်သားတွေဒီဘလောက်တည်သွားသလဲအဲ့ဒါ2008ရဲ့ရလဒ်ပဲသဘောပေါက်လားမသိတော့2008ရဲ့ရလဒ်ကိုကျွန်တော်တို့ကလက်ရှိအချိန်မှာကျွန်တော်တို့ကချိန်ထိုးပြီးတော့မှပြသရမယ်ဆိုလို့ရှင်တို့အောက်ခြေမှာရှိနေတဲ့စစ်သားတွေရဲ့အလောင်းတွေကအဲ့ဒါ2008ရဲ့ရလဒ်ပဲ2008ရဲ့ကျင်းစာတွေပဲ2008ရဲ့အဖြေတွေပဲနော်လာကြည့်ကြည့်တို့2008ကိုတို့မမြင်ဘူးသိရင်ကြည့်2008ရဲ့အဖြေနဲ့2008ရဲ့ရလဒ်တွေအားလုံးဒီတို့အောက်ခြေမှာရှိနေတဲ့စစ်သားတွေအလောင်းတွေဒီရနေသည့်2008ရဲ့ရလဒ်တွေဖြစ်တယ်တို့မမြင်ဘူးရင်ကြည့်2008ရဲ့ရလဒ်တွေအဖြေဒီပါလဲတို့အောက်ခြေစစ်သားတွေအလောင်းတွေပြည်နယ်နဲ့တိုင်းစစ်လေးခုမှာဘလောက်ထိပုံပါလဲဘလောက်ထိပုံသွားလဲတို့ရဲ့2008ကိုယုံကြည်မိလို့တို့ရဲ့2008ကိုဖျားတဆူလို့ကိုးကွယ်ခဲ့မိလို့တို့ရဲ့2008ကိုဟိုတုံးစားလို့ဒီ2008ဆိုတာတို့ဒါကျိန်စာကြီးပဲတို့အတွက်ကစစ်မှန်တဲ့လွတ်လပ်မှုတွေမရှိဘူးစစ်မှန်တဲ့ဘဝတွေမရှိဘူး2008ဆိုတာခြာနင်းတာအဲ့2008ဆိုတာဒိုင်းသားတွေကလည်းပါနေတယ်ပြည်သားတွေကလည်းပါနေတယ်တို့ခြာနင်းတဲ့အတိုင်းကျွန်တော်တို့တွေကလက်မခံတဲ့အတွက်ကြောင့်2008ရဲ့ကျိန်စာတွေတဲကနေပြီးတော့မှကျွန်တော်တို့ပြည်သားတွေကလွတ်မြောက်သွားတယ်တိုင်းသူတိုင်းသားတွေအားလုံးကလွတ်မြောက်သွားတယ်မလွတ်မြောက်တာတို့စကားဆအတိုင်းဝဘက်ကမလွတ်မြောက်ဘူးစကားဆအတိုင်းဝဘက်ကအောက်ခြေစစ်သားတွေကဘုံမှုတွေကတိုင်းမှုတွေကအားလုံးကသူတို့ရဲ့ဒီ2008ကျင်းစာကြီးထဲမှာသူတို့မိပြီးတော့မှအဲ့ဒီမှာသူတို့ကဟိုတန်တရားတွေလဲပြီးတော့မှအဲ့ဒီအထဲမှာသူတို့တွေကမျက်စိပိတ်အမြင်ပိတ်ဝါရပိတ်အတွေးကောတစ်တစ်ပိတ်အကုန်လုံးအဲ့ဒီထဲမှာသူတို့တွေကမိုင်းနေမိပြီးတော့မှသူတို့တွေအဲ့ဒီတက်ကနေပြီးတော့မှယုံထွက်လို့မရတော့တဲ့ဘဝတွေကိုရောက်ပြီးတော့မှသူတို့တွေအကုန်လုံးအဲ့ဒီထဲမှာဘဝတွေကတန်တရားတွေလဲပြီးတော့မှတပုတ်ဥလဲကုန်တာပေါ့နော်တပုတ်ဥလဲကုန်တာအဲ့ဒါမျိုးဖြစ်သွားတဲ့ဘဝကိုရောက်ရှိလို့သွားတယ်အဲ့ဒါ2008ကိုယုံစားမိတဲ့လူတွေနဲ့ပတ်သက်ပြီးတော့မှဖြစ်ရတဲ့အကျိုးရလဒ်ပါပဲလို့ဒါကျွန်တော်တို့ကထောက်ပြခြင်းနဲ့ပြောပြခြင်းနဲ့အဲဒါကြောင့်ကျွန်တော်တို့ရှိမှ2008ဆိုတာမရှိဘူးကျွန်တော်တို့ရှိမှ international law ပဲရှိတယ်ကျွန်တော်တို့ရှိမှအပီပီဆိုင်ရာဥပဒေပဲရှိတယ်အပီပီဆိုင်ရာတရားကြီးရပဲရှိတယ်ကျွန်တော်တို့ရှိမှတပတ်ပေါက်လားမသိနော်အခုတိုင်းနယ်ပြည်နယ်14ခုမှာဖြစ်ပျက်ခဲ့တဲ့များကိစ္စတွေအားလုံးကအပီပီဆိုင်ရာတရားကြီးရမှာပဲရှင်းမှာဖြစ်တယ်တပတ်ပေါက်လားမသိအပီပီဆိုင်ရာတရားကြီးမှာရှင်းမှာဖြစ်တယ်အပီပီဆိုင်ရာစည်ရင်းနဲ့ပတ်သက်လာလို့ရှိရင်အပီပီဆိုင်ရာစစ်ခုံရုံးမှာရှင်းမှာဖြစ်တယ်။ကိန်းပြည်နယ်မှာစစ်ဖြစ်သွားတယ်မကျေနပ်ဘူးလား။အပီပီဆိုင်ရာစစ်ခုံရုံးကိုကြွားအဲ့မှာရှင်းမယ်။ရှင်းမယ်လာခဲ့။ပြည်နယ်နဲ့နယ်မြေနဲ့ဧရိယာနဲ့လာခဲ့
ကဲမင်းကဖရားနဲ့လဲကျွန်တော်2008 okay အဲ့2008ကိန်းပြီးနေမရှိနေတဲ့ပြည်သူလူထုကလက်ခံတာလက်မခံစောက်ရက်တာကွဲဖို့ဒါပြင်တာစောက်ရက်တာကွဲဖို့ဒါပြင်နေတာဟိုမှာမေးမယ်လေအပီပီဆိုင်ရာတရားရုံးရောက်လို့ရှင်မေးမယ်လေမိဘညီကောင်ပါပါဗျာ2008ကိုမင်းတို့ကဲမင်းတို့ရွေးစဲထားတဲ့2008ကဲကိန်းပြီးနေမှာဖြစ်ပျက်တဲ့ပြဿနာ okay လာခဲ့တာကိန်းပြီးနေမှာရှိနေတဲ့လူတွေကကျွန်တော်တို့ကတော့ဒါ international မှာ international justice ဥပဒေကိုကန့်ထိုင်ထားတာကျွန်တော်က international ဥပဒေကိုသွားတယ်သူတို့ကကျွန်တော် 2008 အဲ့ဒါရှင်းမယ်လားကဲမင်းတို့ 2008 ကြီးကသူတို့ကလက်မခံတာကိုအပြည့်ပြဆိုင်ဥပဒေတဲ့မင်းတို့ကြတော့လည်း 2008 တဲ့ကဲကာကန်ရှင်ကင်ပြည်နေလူတွေကလက်မခံအောင်ဆိုတော့စကားစအချက်မကွဲဘူးလားတဘောပေါက်လားအဲ့လိုမျိုးပဲကချင်ပြည်နယ်မှာဖြစ်ပျက်တဲ့ပြဿနာလာခဲ့ international မှာ justice မှာအဲ့တရားရုံးမှာသွားရှင်းမယ်လာခဲ့ okay ကင်ပြည်နယ်မှာအာ sorry ကချင်ပြည်နယ်မှာရှိတဲ့တာဝန်ရှိတဲ့လူကြီးတွေအားလုံးခေါ်ထွေးလိုက်မယ်စကားပြောမယ် okay ကဲအကြမ်းမဲ့စစ်ကောင်စီက2008ဆောက်အုပ်လေးသူကင်သွားတယ်2008တောင်မှာသူတို့အလို့မရပါဘူးတကယ်ပြောတာသူတို့အလို့မရဘူးတကယ်စစ်သားတယောက်မှာရှိတဲ့ရှိတဲ့စစ်စင်မီကန်ဥပဒေတောင်မှာသူတို့တွေဒီအလို့မရဘူးဒီလား2008သူတို့အလို့မရဘူး2008သာသူတို့អော်လာអော်နေတာသူတို့လူချင်းတဲ့အပိုက်ကိုသွားကြည့်လိုက်ပြန်လှုပ်လိုက်ပြန်ပြောလိုက်သူတို့လူချင်းတဲ့အပိုက်ဥပဒေတွေသွားကြည့်လိုက်ပြန်လှုပ်လိုက်ပြန်ပြောလိုက်သူတို့လူရာကိုဆွဲသုံးမှုအတွက် 2008 ဆိုတာသူတို့လှုပ်ထားတာအဲ့တော့ကချင်ပြည်နယ်မှာဖြစ်ပျက်နေတဲ့ကိစ္စတွေအားလုံးကို international justice ဥပဒေရုံးနေမှာတရားရုံးနေမှာရှင်းမယ်ဆိုလို့ရှင်ဟိုမှာကတော့အပြည်ပြည်ဆိုင်ရာဥပဒေတရားရုံးရောက်သွားပြီလေတရားရုံးရောက်သွားပြီဆိုတော့2008ကရှင်းမတိုးဘူးသဘောပေါက်လားမသိဘူးICJ ပဲကြည်လေ ICJ မှာအရန်ပြော့တယ်တွေ့လားရခိုင်မှာဖြစ်ပျက်သွားတဲ့ကိစ္စတွေရင်းချာရင်းနဲ့ဖြစ်ပျက်သွားတဲ့ကိစ္စတွေအရန်ပြော့တယ်ဟုတ်တယ်နော်သဘောပေါက်လားမသိဘူးအခုဒီမှာရခိုင်ပြည်မှာအခုကြာကျွန်တော်တို့အကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်ပြီးတော့မှနယ်မြေတွေရှင်းလင်းမှုတွေဒီအရာတွေအားလုံးကိုရှင်းလင်းမှုတွေလုပ်နေတယ်အဲ့ဒီအရာတွေအားလုံးကလည်းရခိုင်ပြည်မှာရှိနေတဲ့တကယ်ဟိုလူကြီးတွေအားလုံးကလည်း international law ကိုကိုင်ထားတာပဲအပြည်ပြည်ဆိုင်ရာ justice နဲ့ပဲတိုက်တာပဲအပြည်ပြည်ဆိုင်ရာတရားကြီးရနဲ့ပဲကြိတ်ကြတာပဲမကြိတ်နိုင်ဘူးလားခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီတွေဘက်က2008နဲ့လာခဲ့ရတယ်ဘာမှမဖြစ်ဘူးဒါပေမဲ့ရခိုင်မြေမှာရှိနေတဲ့ပြည်သူပြည်သားတွေအားလုံးတစ်ချက်ပဲမေးလိုက်မယ်2008ကိုလက်ခံတာလားဒါမှမဟုတ်လို့ရှင်အပြည်ပြည်ဆိုင်ရာဥပဒေ justice law ကိုကန်တာလားဆိုလို့ရှင်အပြည်ပြည်ဆိုင်ရာဥပဒေ law နဲ့ပဲကန်ထားတယ်ဆိုလို့ရှင်အဲခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီ2008ကြီးကသွားပလုံမယ်ဘာမှသုံးစားလို့မရဘူး2008ရဲ့ရလက်ကိုကျွန်တော်တို့ကြည့်ကျင်တယ်ဆိုလို့ရှင်သူကချိန်စာနဲ့တူတယ်အသေးထွက်တာတော်ပါလားအသေးထွက်တာသူတို့အောက်ချီမှာရှိနေတဲ့စကားစစ်သားတွေအသေးမထွက်ဘူးလား2008ကသူတို့အဲ့ချိန်စာတိုက်ထားသလိုပဲချိန်စာတိုက်ထားသလိုပဲအသေးထွက်တာစစ်သားတွေအကုန်လုံးအသေးပဲသဘောပေါက်လားမသိဘူးနော်သဘောပေါက်လားမသိဘူးအသေးထွက်တာသူတို့အောက်ချီရဲ့စစ်သားလေးတွေရဲ့ဘွားတွေအကုန်လုံးအသေးအရှင်မထွက်ဘူးအသေးထွက်တာinternational law လေပြည်သူလူထုကြတော့ဒီလူလူက international law ကိုင်ထားတာတရား international law international justice international business international education international economic ပြည်သူလူကနောက်တော့ international banking တော့ပါလားမသိဘူးမြန်မာနိုင်ငံသူမြန်မာနိုင်ငံသားတိုင်းနောက်ကြလို့ရှိရင်မြန်မာနိုင်ငံက banking ပဲဒါပေမဲ့အဲ့မြန်မာနိုင်ငံက banking က international banking နေနဲ့ကိုင်ရမှာသဘောပေါက်လားမသိဘူးတခါတဲ့သူက exchange rate တရားစာသူကဒီနိုင်ငံတကာစံနှုန်းနဲ့သွားတဲ့ exchange rate တွေကိုတိုက်ရိုက်ကြရမှာအဲ့ဒီစနစ်ကိုပြောင်းနေတာအခုကသဘောပေါက်လားမသိဘူးเนาะအဲ့ဒီဘက်ကိုရောက်နေပြီဆိုတဲ့အကြောင်းဒါကျွန်တော်တို့တွေကရှင်းပြခြင်းတယ်เนาะအဲ့ဒီဘက်တွေကိုသွားနေပြီအဲ့တော့အကြမ်းမဲ့စစ်ကောင်စီတွေဘက်ကဟိုသူကရှုပ်အောင်လှုပ်ထားတာသူကရှုပ်အောင်လှုပ်ထားတာရှုပ်လေကောင်းလေပဲရှုပ်အောင်ကောင်းလေပဲအဲ့တော့ကျွန်တော်တို့တွေအားလုံးကဘာလို့ရမှာလဲရှိ့ကိုဆက်သွားမယ်ရှိ့ကိုခီးဆက်မယ်အောင်မြင်မှုပန်းတိုင်းတွေကိုတင်ပိုင်မယ်အောင်မြင်မှုတွေတစတစကျွန်တော်တို့တင်ပိုင်မယ်ဟုတ်ပြီလားเนาะโอเคအဲ့တော့ကျွန်တော်ဒီမှာ 4.33 ရှိတယ်เนาะဟုတ် 4.3 ရှိတယ်ကျွန်တော်ဒီဘက်မှာ light လေးတစ်ယောက်တစ်ချက်စီပေးသွားပါလို့เนาะ light လေးတစ်ယောက်တစ်ချက်စီလက်မလေးတွေ့လားလက်မလေးတစ်ယောက်တစ်ချက်စီနှိပ်ပေးသွားဘာကြောင့်လဲဆိုတော့ဒါလေးနည်းနည်းလေးတစ်ချက်ကူညီပေး light လေးတစ်ချက်ပေးသွားပေးအဲ့ဒီဒီဘက်ဘေးနားမှာရှိတယ် light လေးကောမန်ရဲ့ဘီနာမှာလက်မလေးထောင်ထားတဲ့ဟာလေးရှိတယ်။အဲ့ဒါလေးကိုနှိပ်ပေးထားပေး။များများလေးနှိပ်ပေးထားပေး။နော်။ Okay ကျေးဇူးများကြီးတင်တယ်။အဲ့တော့ like and share follow လုပ်ပေးတဲ့ညီကိုမောင်နှမတွေကိုကျွန်တော်တို့ဝင်ကြည့်ပေးကြတဲ့ညီကိုမောင်နှမတွေအားလုံးကိုနော်အခုဒီအဆုံးထိတိုက်အောင်ကျွန်တော်တို့
ဝင်ကြည့်ပေးကြတယ်မိဖို့ညီမိဘညီကိုမောင်နှမတွေအားလုံးအထူးကျေးဇူးတင်တယ်နောက် page ကို follower လုပ်ပေးတဲ့မိဘညီကိုမောင်နှမတွေကိုအားလုံးကျေးဇူးတင်တယ် page ကို follower လာလုပ်ပေးကြတာအများကြီးပဲကျေးဇူးတင်တယ်နော်အားလုံးမနေ့ပြန်ကြလို့ရှင်မနေ့၈နာရီနော်မနေ့၈နာရီခွဲလောက်ကျွန်တော်တို့ဆုံးအောင်မနေ့၈နာရီခွဲလောက်ဆုံးမယ်မနေ့တိုင်း၈နာရီခွဲလောက်လိုက်မယ်နော်မနေ့၈နာရီခွဲအားလုံးဆုံးမယ်အားကျွန်တော်တို့တိုက်နေပါတယ်ခင်ဗျာဒါအခုတိုက်နေတာပါနော်အောင်အောင်မင်းဝင်တိုက်လေဒါကျွန်တော်တို့တိုက်နေတာပါဒါကျွန်တော်တို့ကစိတ်သက်စစ်စင်ရည်တွေနဲ့ကျွန်တော်တို့ဝင်တိုက်နေတာဖြစ်တယ်ညာတိုင်းတိုက်တယ်မနက်တိုင်းတိုက်တယ်เนาะစိတ်သက်စစ်စင်နဲ့ကျွန်တော်တို့တိုက်နေရတာဖြစ်တယ်အားဟုတ်ပြီလားကျွန်တော်တို့ဝင်တိုက်ပါတယ်တိုက်ပွဲဆိုတာလက်နဲ့ကန်ရတဲ့လူတွေလည်းဝလက်နဲ့တိုက်တယ်စိတ်သက်စစ်စင်နဲ့တိုက်တဲ့လူတွေကစိတ်သက်စစ်စင်တိုက်တယ်ကိုတက်ကျွန်းရတက်ကျွန်းရလေးတွေနဲ့နိုင်ငံအစီကိုခံနေကြတဲ့လူတွေဖြစ်ပါတယ်လို့เนาะအဲ့တော့ဟိုပြောပြချင်ပါတယ်เนาะအော်တိုက်ပွဲတိုက်တဲ့ခွန်မှာအမျိုးမျိုးတိုက်ရတယ်နိုင်ငံတကာတန်တမာရေးရနဲ့တောင်းဝင်ထားတဲ့သူကနိုင်ငံတကာတန်တမာရေးရနဲ့တိုက်ကြတယ်เนาะဟုတ်ပြီလားအမျိုးမျိုးပတ်ပေါင်းစုံတိုက်ကြတာဖြစ်ပါတယ်လို့เนาะမပူနဲ့เนาะโอเคအားလုံး like and share follower လုပ်ပေးကြတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်တယ်အားပေးတယ်မှန်တယ်တဲ့ကျေးဇူးအများကြီးတင်ပါတယ်အားလုံး okay okay အားလုံးကျေးဇူးတင်တယ်ကဲရှင်းနိုင်မှအေးရထားတယ်အများကြီးပဲကျေးဇူးတင်တယ်ကဲအားလုံးဟုတ်ပြီဟုတ်ပြီကျေးဇူးတင်တယ်ဘယ်ကနေဝင်ကြည့်ကြတာလဲရေးခဲ့ပြီပါဘယ်ကနေဝင်ကြည့်ကြတာလဲမြန်မာကျွန်တော်ဘယ်ကနေဝင်ကြမန္တလေးလားရန်ကုန်လားတောင်ကြီးလားမိတ်တီလားလာရှိုးလားစကိုင်းလားကချင်ပြည်နယ်လားကောလင်းလားထိုင်းနိုင်ငံကလားစင်ကာပူကလားစင်ကာပူကလားမလေးရှားလားမြစ်ကြီးနားရတယ်အိုးဝေးရနေဝင်ကြည့်ပြတာကျေးဇူးအများကြီးတင်ပါတယ်မြကြီးနာကျေးဇူးအများကြီးတင်တယ်မြကြီးနာတဲ့ဆာလုံးကပါတဲ့ထိုင်းကပါတဲ့စင်ကာပူကဝင်ကြည့်ပြီးတော့ကြောင်းကျေးဇူးတင်တယ်အိုးနေပြည်တော်ကနေတော့ဝင်ကြည့်ပြီးတော့ကြောင်းကျေးဇူးတင်တယ်မန္တလေးကနေဝင်ကြည့်ပြီးတော့ကြောင်းကျေးဇူးတင်တယ်မလေးရှားကနေဝင်ကြည့်ပြီးတော့ကြောင်းကျေးဇူးတင်တယ်ရန်ကုန်ကနေဝင်ကြည့်ပြီးတော့ကြောင်းကျေးဇူးတင်တယ်ထိုင်းကနေကြည့်နေပြီးတော့ကြောင်းကျေးဇူးတင်တယ်ကချင်ပြည်နယ်ကနေကြည့်ပြီးတော့အိုးရွှေဘိုနဲ့နော်ရွှေဘိုကနေဝင်ကြည့်ပြီးတော့ကြောင်းကျေးဇူးတင်တယ်အောင်လံကနေပြီးတော့ကြည့်ပြီးတော့ကြောင်းကျေးဇူးတင်တယ်ရန်ကုန်ကနေဝင်ကြည့်ပြီးတော့ကြောင်ကျေးဇူးတင်တယ်။မန္တလေးကနေကြည့်နေတဲ့အတွက်ကြောင်ကျေးဇူးတင်တယ်။ရှမ်းပြည်နယ်ကနေဝင်ကြည့်ပြီးတော့ကြောင်အများကြီးကျေးဇူးတင်ပါတယ်။အဲ့တော့မြန်မာနိုင်ငံအနှံ့တောင်ကြီးကနေကြည့်နေပြီးတဲ့အတွက်ကြောင်ကျေးဇူးတင်တယ်။ရန်ကုန်ကနေကြည့်နေတဲ့အတွက်ကြောင်အများကြီးကျေးဇူးတင်တယ်။မန္တလေးကနေကြည့်နေတဲ့ကြောင်ကျေးဇူးတင်တယ်။မန္တလေးရပါရှင်တဲ့နော်။မြန်မာပြည်တောင်ပိုင်းကနေကြည့်နေပြီးတဲ့အတွက်ကြောင်ကျေးဇူးတင်တယ်။ရန်ကုန်ကနေကြည့်နေတဲ့ကြောင်ကျေးဇူးတင်တယ်။နေပြည်တော်ကနေကြည့်နေတဲ့ကြောင်ကျေးဇူးတင်တယ်။တောင်ကြီးချင်းတောင်တန်းကနေကြည့်နေပြီးတဲ့အတွက်ကြောင်ကျေးဇူးတင်တယ်။ဂျပန်ကနေကြည့်နေတဲ့အကြောင်းကျေးဇူးတင်တယ်မနက်၈နာရီမျောနေမယ်တဲ့ကျေးဇူးအများကြီးတင်ပါတယ်လှိုင်တန်ကနေကြည့်နေတဲ့အကြောင်းကျေးဇူးတင်တယ်ရှမ်းပြည်ကနေကြည့်နေတဲ့အကြောင်းကျေးဇူးတင်တယ်ထိုင်းကနေကြည့်နေတဲ့အကြောင်းကျေးဇူးတင်တယ်ရန်ကုန်ကနေကြည့်နေတဲ့အကြောင်းကျေးဇူးတင်ပါတယ်โอเคကြီးမြတ်တာကျေးဇူးအများကြီးတင်ပါတယ်အားလုံးကဲကျွန်တော်တို့โอเคရှင်ပုံညက်တဲ့เนาะရှင်ပုံညက်အကောင့်ပတ်စင်ကရာဇဝတ်မှာစတင်မဲ့အောင်မြင်မှုလာပါမယ်တဲ့ညောင်ဦးကနေကြည့်နေတဲ့အကြောင်းကျေးဇူးတင်တယ်အေယာဝတီတိုင်းကနေကြည့်နေတဲ့အကြောင်းကျေးဇူးတင်တယ်လဲကူကနေကြည့်နေပြီကြောင်ကျေးဇူးအများကြီးတင်ပါတယ်။ Okay အားလုံး။အဲ့တော့အပတ်ပတ်အားလုံးဗတ်ပေါင်းဆောင်ကနေပြီးတော့မှဝင်ကြည့်ပေးကြတဲ့မိဘညီကိုမောင်နှမတွေအားလုံးအထူးရင်နဲ့နှလုံးသားတွေကနေပြီးတော့မှအထူးကျေးဇူးတင်ပါတယ်နော်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့ပြည်သူ့ဘက်တော်သားတွေအခုလိုမျိုးစီစီလုံးလုံးနဲ့ညီညီညွတ်ညွတ်နဲ့ဝင်းရံပေးတာတွေ၊ကူညီပေးတာတွေ၊ပံ့ပိုးပေးတာတွေ၊ sponsoring ပေးတာတွေအကောလုံးဗတ်ပေါင်းဆောင်နော်။ညီပေးတဲ့အရာတွေအားလုံးအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနော်။အဲ့တော့အပပကနေပြီးတော့မှညီညီညွတ်ညွတ်နဲ့ဝင်ရံပေးတာတွေပါရမီဖြည့်ပေးတာတွေအကုန်လုံးအားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့တောင်ကြီးကနေကြည့်နေပြီးတော့ကြောင်ကျေးဇူးတင်တယ်မွန်ပြည်နယ်ကနေကြည့်နေပြီးတော့ကြောင်ကျေးဇူးတင်တယ်ကျွန်တော်ကတော့မလေးရှားကပါတဲ့ဂျာမနီကနေကြည့်နေပြီးတော့ကြောင်အများကြီးကျေးဇူးတင်ပါတယ်ကိုတော်ဝင်းရေဂျာမနီကနေကျေးဇူးတယ်ရန်ကုန်ကနေအားလုံးကြည့်နေပြီးတော့ကြောင်ကျေးဇူးတင်ပါတယ်โอเคကျေးဇူးအများကြီးတင်ပါတယ်အားလုံးဟုတ်ကဲ့ထိုင်းကနေကြည့်နေပြီးတော့ကြောင်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ကျန်သေးလားကျန်သေးလားကျန်သေးလားမိဘညီကိုမောင်နှမတွေအားလုံးအထူးကျေးဇူးတင်တယ်နော်ဗတ်ပေါင်းဆောင်တောက်ပေါင်းဆောင်ကနေပြီးတော့မှမေတ္တာပါရမီစေတနာအကုန်လုံးထက်သန်စွာနဲ့ကျွန်တော်တို့ကြည်နေပြီးတဲ့အတွက်ကြောင့်အများကျေးဇူးတင်တယ်ရန်ကုန်အလုံးကနေကြည်နေပြီးတဲ့ကြောင့်ကျေးဇူးတင်တယ်နော်โอเคအားလုံးမလေးရှားကနေကြည်နေပြီးတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်တယ်โอเคအားလုံးကျေးဇူးတင်တယ်
page ကို follower မလုပ်ရသေးတဲ့သူတွေ follower အမြန်လုပ်လိုက်ပါလို့ဒါကျွန်တော်ပြောချင်တယ်နော် page ကို follower like မလုပ်ရသေးတဲ့သူတွေရှိလားမသိဘူးနော် like မလုပ်ရသေးတဲ့သူတွေ like လုပ်ထားပါလို့ဒါကျွန်တော်အကြံပြုချင်တယ် follower မလုပ်ရသေးတဲ့သူတွေ follower လုပ်ထားပေးပါနော်ပြီးတော့မှ page မှာ recommend မရေးရသေးတဲ့သူတွေ recommend ရေးထားပါလို့နော် recommend လေးတွေဝင်ရေးထားလို့ရပါတယ်ပြီးတော့ follower လောက်ထားလို့ရတယ်နော် follower လောက်ထားလို့ရတယ်ဟုတ်ကဲ့ like လောက်ထားလို့ရပါတယ် like မလောက်သေးတဲ့သူတွေ like လောက်ထားပါ follower မလောက်သေးတဲ့သူတွေ follower လောက်ထားပါလို့အကြံပြုချင်ပါတယ်နော်ဟုတ်ကဲ့ like လောက်ထား like မလောက်သေးတဲ့သူတွေ page ကိုလေ like မလောက်သေးတဲ့သူတွေ like လောက်ထားပါ page ကို follower မလောက်သေးတဲ့သူတွေလူတစ်ရှိလို့ရှိရင် follower လောက်ထားပါနော် follower လောက်ထားပါလို့ဒါကျွန်တော်တို့အကြံပေးချင်ပါတယ် okay ရန်ကုန်ကနေကြည့်နေပါလေ။ Okay. Oh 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 oh. မနက်ပိုင်းလည်းကြည့်ဖြစ်တယ်ညနေပိုင်းလည်းကြည့်ဖြစ်တယ်။ဟုတ်ကဲ့အကဲမနက်ပိုင်းလည်းမကြည့်ဖြစ်ဘူးညနေပိုင်းလည်းမကြည့်ဖြစ်ဘူးဆိုတော့ရှင်ဒီကျွန်တော်လွှင့်ထားတဲ့ဟာလေးတွေပြန်နားထောင်လို့ရတယ်။နံချက်လေးတက်ပြီးနားထောင်အေးအေးဆေးနားထောင်လို့ရတယ်။ဒီလွှင့်ထားတဲ့ဟာလေးတွေလေနံချက်လေးတက်ပြီးနားထောင်လိုက်။ဘာဖြစ်လို့ကျွန်တော်တို့အရက်သုံးစကားတွေပဲသုံးတာဆိုတော့လေကျွန်တော်တို့အရက်ဘက်မှာသုံးတဲ့အရက်ဘက်မှာကျွန်တော်တို့ပြောတဲ့စကားတွေကြီးပဲOkay. တာယာဝရီကကြည်နေပါတယ်။ကျေးဇူးအများကြီးတင်ပါတယ်တာယာဝရီ။အမြဲနှားထောင်ပြတယ်ကျေးဇူးအများကြီးတင်ပါတယ်အရာဝတီတိုင်းကနေကြည်နေပါတယ်မမှုမှုဆွေအရာဝတီတိုင်းကနေကြည်နေပြီးတဲ့တကြောင်အများကြီးကျေးဇူးတင်ပါတယ်ကျွန်တော်နှုတ်ဆက်ပေးနေရနော်အားလုံးနှုတ်ဆက်ပေးနေပါတယ်မင်္ဂလာညချမ်းပါဟုတ်ကျွန်တော်တို့ page ကို follower မလို့ရသေးတဲ့သူတွေ follower လောက်ထားလိုက်ပါ page ကို follower မလို့ရသေးတဲ့သူ follower လောက်ထားလိုက်ပါနော် okay ကျေးဇူးတင်တယ်မနေ့ကျလို့ရှင်ကျွန်တော်တို့၈နာရီပြတ်ဆုံးမယ်မန္တလေးကနေကြည်နေတဲ့တကြောင်ကျေးဇူးတင်တယ်မင်္ဂလာညချမ်းပါအရာဝတီတိုင်းကနေကြည့်နေပြီးတော့ကြောင်အများကြီးကျေးဇူးတင်ပါတယ်။ Okay. တာလီစွာပါ။ညီလေး live ကိုမြန်မာပြည်ပြင်မြန်မာပြည်ပြင်ပါနဲ့အများနဲ့ကြည့်နေပြီးရတယ်။ Okay. အများကြီးကျေးဇူးတင်ပါတယ်။မြောင်းမြနဲ့ကြည့်နေပါ။အာတီဘော။တရင်တွေအရန်ကောင်းတယ်ဗျာ။အားရှိတယ်။အဲ့လိုတရင်မျိုးပဲကြားချင်းနေတာ။ခြေနဲ့ပါတာ။ Oh okay. ကျွန်တော်လည်းအတက်နိုင်ဆုံးပါနော်။ Modi political Modi ဖြစ်အောင်ပြောရတာပါနော်။ Oh အရက်ဘက်ကပြောတာနော်။အိန္ဒိယနဲ့ကြီးနေပြီတော့ကြောင်ကျေးဇူးတင်ပါတယ်ရန်ကုန်ကနေကြီးနေပြီတော့ကြောင်ကျေးဇူးတင်ပါတယ်ရန်ကုန်ကနေကြီးနေပြီတော့ကြောင်ကျေးဇူးတင်ပါတယ်အမြဲတမ်းကြီးဖြစ်ပါတယ်တဲ့မှတ်ထားရေးကျေးဇူးအများကြီးတင်ပါတယ်ဘာသာကြပြီးလူတော်လိုင်းတလျှောက်သူတို့တွေကအများကြီးကျေးဇူးတင်ပါတယ်ရန်ကုန်ကနေကြီးနေပြီတော့ကြောင်ကျေးဇူးတင်ပါတယ်မတ်နွယ်ကြီးမင်္ဂလာညချမ်းပါတဲ့3နှစ်ရှိပါပြီတဲ့အမြဲအားပေးတဲ့အာဂျီကွင်းအော်အများကြီးသူက3နှစ်တောင်ပါအများကြီးကျေးဇူးတင်ပါတယ်ကျွန်တော်အစတော့ဒါမျိုးမပြောတတ်ပါဘူးကျွန်တော်ကဒီစာလေးနဲ့ရေးပေးတာစာလေးနဲ့ရေးပေးပြီးတော့မှကျွန်တော်ဟိုဆွဲပြဆန္ဒပြကလေးကအဲ့လိုမျိုးလေးနေနဲ့ကျွန်တော်ဂိုင်လိုင်းလေးလောက်တာပေါ့နော်အဲ့ဒီအဲ့လိုကနေပြောတာနောက်ပိုင်းကျမှကျွန်တော်ဒီလိုမျိုးပြောလာတာစပီအောက်ကိုအဲ့တော့ဒီလိုစာအုပ်လေးနဲ့ရေးကလေးကအားပေးတဲ့လူတွေရှိသေးလားကျွန်တော်စာလေးတွေနဲ့လေအဲ့ဒီပလာစာအုပ်မှာရေးပေးတာလေအာဒီစကားစားတွေဒီလှဲထဲမှာဆိုလို့ရှိရင်ဘဲအပေါက်မှာစောင့်နေတယ်လို့ကျွန်တော် live နဲ့ပြောတာအဲ့ဒါကိုဟောမနှက်ဆိုရင်ဆန္ဒပြပွဲရသွားတော့မယ်ဆန္ဒပြပွဲရသွားတော့မယ်ဟိုမှာစကားစားတွေကသူကအကွက်ရှိတာတဲ့အဲ့ဒီအရာတွေကျွန်တော် live နဲ့ပြောပြတာမိဘကြီးကိုမောင်ရဲရေလဲတဲ့ရောက်လို့ရှိရင်စကားစားတွေဒီကောင်နေရေးတွေဘယ်မှာရှိတယ်နော်ဘယ်လမ်းကြောင်းမှာရှိတယ်နော်အဲ့ဒါတွေအကုန်လုံးပြောရတယ်အဲ့ဒါတွေအကုန်လုံးဆွဲပြတာဘယ်နေရာရောက်သတိထားနော်ဘယ်တန်ရုံးရှိမှာဘာရှိတယ်နော်အကုန်လုံးနော်အဲ့လိုမျိုးပေါ့ကျွန်တော်တွေကလား
လိုင်းလွင့်ပြီးတော့ပြောပြတာယောက်ကိုတန်းလွင့်ထွန်းယေရှုတင်တယ်နော်မှပြောပြတော့ကြောက်ယေရှုတင်ပါတယ်အဲ့လိုမျိုးကလေးကနေကျွန်တော်ခြေတော့မြေနီကုန်းမြေနီကုန်းအဲ့လိုမျိုးကျွန်တော်အခုအုံနောက်တက်မှာ safety အကောင်လုံးရှိတယ်ပြင်ဦးလျာနေကြည့်နေတော့ကြောက်ယေရှုတင်တာအပပါပြင်ဦးလျာနေပြင်ဦးလျာနေအများကြီးယေရှုတင်တယ်နော် okay အမြင်သားတော့ဖြစ်တယ်တဲ့ကြည့်ဖြစ်တယ်အားပေးတယ်ယေရှုတင်ပါတယ်ကျွန်တော်တို့လည်းကျွန်တော်တို့လည်းဒါဒီကကျွန်တော်ရဲ့အဖေအမေတွေပေါ့နော်အဖေအမေတွေမိဘညီကိုမောင်နှမတွေဖြစ်တယ်ကျွန်တော်လည်းအရေးရာအားလုံးကိုစွန့်လာရတာဆိုတော့အားလုံးအခုလိုမျိုးပေါ့နော်ဝင်းရံပေးတဲ့အကြောင်းအများကြီးယေရှုတင်တယ်အရှိတယ်နော်ဒီနေ့ဒီချိန်တည်းအအောင်ယက်တိနိုင်ဖို့ရှင်သန်တက်ဖို့အတွက်ဒီလိုမျိုးအားပေးတဲ့အကြောင်းအများကြီးယေရှုတင်ပါတယ်အဲ့လိုစာတင်တာလည်းကြည့်ဖြစ်တယ်ကိုမြတ်သူအော်စာတင်တဲ့ကလေးကကြည့်တာလားအများကြီးယေရှုတင်တယ်နော်စာတီးလေးတင်ပြီးတော့မှရေးပြီးကြည့်တာခုနိုင်ပါနေသေးတဲ့ see you tomorrow မမမညွှန်ရင်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါအများကြီးကျေးဇူးတင်ပါတယ်စင်ကာပူကနေအမြဲအားပေးပါတယ်မတ်ရင်ရင်အေးအများကြီးကျေးဇူးတင်ပါတယ်ချောင်းသားကနေကြည့်နေပါတယ်မတ်ချွချွခင်အများကြီးကျေးဇူးတင်ပါတယ်ချောင်းသားနော်အများကြီးကျေးဇူးတင်ပါတယ်ချောင်းသားကနေပြီးတော့မှကြည့်ပြတဲ့အကြောင်းအများကြီးကျေးဇူးတင်တယ်နော်မင်္ဂလာညချမ်းလေးပါတဲ့ orange လေးကျေးဇူးအများကြီးတင်ပါတယ်မင်္ဂလာညချမ်းလေးပါဟုတ်ကဲ့ပါမင်္ဂလာညချမ်းလေးပါအများကြီးအခုလိုမျိုးနွေနွေထွေးထွေးနဲ့အားလုံးကနှုတ်ဆက်ပေးတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်ပါတယ်အခုကနေအားပေးနေပါတယ်ကျေးဇူးများတင်ပါတယ် USA ကနေပြမကိုသား AG ကနေပြမကြည်ပေးတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်ပါတယ်ကိုသား AG USA ဆိုတော့အလုံးနေနဲ့ကြည်ပေးတဲ့တင်တယ်ဒီနေ့ဒီသွားနေနဲ့ညနဲ့ကျွန်တော်တို့ဒီဘက်ကအေရှားညဆိုရင်ဟိုဘက်ကနေနော်ဟိုဘက်ကနေဆိုတော့အလုံးလုံးနေနေကြည်နေတယ်ထင်တယ်နော်အဲ့အတွက်ကြောင့်အများကြီးကျေးဇူးတင်တယ်နော်အာဒီလိုမျိုးအချိန်မှကြည်ပြတော့နေပြီးတော့ကနေကြည်ပြတော့ကိုရနိုင်အများကြီးကျေးဇူးတင်တယ်နော်အာမအေးခင်ရေမအေးခိုင်အများကြီးကျေးဇူးတင်တယ်နော်ဆူလာတွေရောင်းခဲ့တဲ့ဟိုကကြည်ပြတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်တယ်โอเคကျွန်တော်ဆူလာရက်လိုက်တာဆူလာတွေဆိုးစတေအကုန်ရှိတယ်အားလုံးကျွန်တော်တို့ပြီးလို့ရှင်ဆူလာစနစ်တွေပြန်လုပ်ပေးမယ်ဒါပေမဲ့အားလုံးပြီးမှလုပ်ပြီးတော့မယ်စားလိုက်လွင်ကလေးကအားပေးတာဟာကိုရံကျော်ကကြာပြီဗောအဲဆိုရင်စားလိုက်လွင်ကလေးကမြန်မာနိုင်ငံမှာဆိုလာဆွန်ဦးကတော့ဆိုလာဆွန်ဦးကနေတဲ့မြန်မာနေစားတယ်လို့ပြောလို့ရတယ်နော်နေဦးတော်လိုင်းမှာကျွန်တော်ရပ်လိုက်တာရပ်လိုက်တာဆိုတာအကြောင်းမျိုးကြောင့်ရှိတယ်ဘာဖြစ်လဲဆိုတော့ဒီတော်လိုင်းရဲ့ကိုအများကြီးနစ်မြုပ်ပြီးတော့မှအများကြီးပြောရတော့မယ်ဟာတွေရှိလာတဲ့အတွက်ကြောင့်ကျွန်တော်တို့ရပ်လိုက်တာ US ကနေကြည့်နေပါတယ်တဲ့အများကြီးစစ်တင်တယ်ဆိုလာဆိုလို့ရှိရင်ကျွန်တော်လေးနိုင်ငံကြီးမကောင်းသလိုနိုင်ငံကြီးကောင်းရင်ကျွန်တော်အများကြီးเนาะအဲ့ဆိုလာနဲ့ပတ်သက်တဲ့ဟာတွေအများကြီးချပေးမယ်အဲ့ချိန်ညာအကောလုံးအတူတူကလက်တွဲကြတာပေါ့เนาะကျွန်တော်တို့မမြင်ဘူးသေးတဲ့ဆိုလာစနစ်တွေအများကြီးကြံ့သေးတယ်เนาะပြောရမယ်ဆိုလို့ရှိရင်ဒီဆိုလာဖန်ချောင်းတွေလေပေါ်နေပြီသဘောပေါက်လားမသိဘူးဆိုလာဖန်ချောင်းတွေရာစာပေါ်နေပြီအဲ့ဒါတွေရာစာကြံ့သေးတယ်အဲ့ဒါမြန်မာနိုင်ငံကိုမရောက်သေးဘူးအခုထိမရောက်သေးတာအဲ့ဒါကျွန်တော်လေနိုင်ငံရေးကြောင့်အဲ့ဒါကိုကျွန်တော်မပို့သေးဘူးနှစ်နှစ်ရှိပြီမပို့သေးဘူးအဲ့ဆိုလာဖန်ချောင်းနေဆိုလာမီဒီကရက်ကြီးဖြစ်တာမိတ်ဆွေကောင်းလေလာတူးတယ်အများကြီးကျေးဇူးတင်ပါတယ်နော်โอเคအဲ့တော့တချို့သော source တွေကကျွန်တော်တို့တွေကအားလုံးကအများကြီးကြံ့သေးတယ်အကယ်၍ဒီတော်လန်ရေးကြီးတာပြီးသွားလို့ရှိရင်နိုင်ငံအတွက်အကောင်းဆုံးအကျိုးပြုပေးပါမယ်နော်အဲ့ဆိုလာနဲ့ပတ်သက်တဲ့အရာတွေအဲ့ဆိုလာတက်စင်တာတွေဆိုလာနဲ့ええ衛星掃တာတွေ衛星တင်တာတွေ solar စနစ်နဲ့ဆိုင်ကန်းတွေ掃တာတွေတဲတာတွေအဲ့ဒါတွေအကောင်းဆုံးအကောင်းဆုံး service ပေးပါမယ်okay အဲ့တော့ solar နဲ့လေ solar နဲ့သူတို့မှတ်မိတာ solar အောင်မှဘတ်ပေါင်းဆုံးလုပ်ပေးလိုက်တာကဲကျေးဇူးတင်တယ်နော်အားလုံးအားပေးနေပါတယ်ကိုနေသိရေးတဲ့ချမ်းမာပါစေโอเคကျေးဇူးတင်ပါတယ်ဟုတ်ကဲ့ 2.8kg ကိုအခုအထိအားပေးပေးနေတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်တယ်တဖြည်းဖြည်းနဲ့ကျွန်တော်ရှော့ပေးနေတာဖြစ်တယ်နော်အဲစကားပြောချင်တဲ့လူတွေအားလုံးကိုကျွန်တော်တို့တွေကနည်းနည်းဒီမှာစကားလေးတွေဒီ comment လေးတွေကိုကျွန်တော်ဖတ်ပေးနေတာဖြစ်ပါတယ်ခွန်လိုက်ပါကိုနေသိဟုတ်ကဲ့ပါခွန်လိုက်ပါကျွန်တော်တို့ရအကောင်းဆုံးအိတ်လို့ရပါပြီနော်
မိဘကြီးညီကိုမတို့ရယ်ကျွန်တဲ့သူတွေအကောင်းဆုံးအိတ်လို့ရပါပြီအကောင်းဆုံးအိတ်ပါကျမ်းမာရေးဂူးဆိုင်ပါကျမ်းမာရေးဂူးဆိုင်ပါကျမ်းမာရေးဂူးဆိုင်ပါနော်ရန်သူမျိုးငါးပါးမကပါဘပေါင်းဆောင်ကနေกินဝေးကြပါစေအခုကတချို့သောရန်သူတွေကအမီမဖော်လို့တဲ့ရန်သူတွေကဘလို့ပေါ်လာမှမသိဘူးအားကြောင့်မလို့ရန်သူမျိုးအပေါင်းကနေกินဝေးပါစေခနိုင်ပါတယ်ကျေးဇူးတင်ပါတယ်ပပောင်းဆုံးကျွန်တော်တို့ဝင်ရပေးကြတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်ပါတယ်အားလုံးကဲမိဘညီကိုတို့ရေအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့ညမှာနားမယ် 2.7kt ကိုအားပေးကြတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်တယ်နော်အကိရခိုင်ပြည်တနယ်လို့စိုးအောင်ဖြစ်တဲ့နေကြရင်တနယ်ကုန်တချင်းစုပေးမယ်နော်ရခိုင်ပြည်ကစိုးအောင်ဖြစ်သွားပြီဟေးဆိုလို့ရှင်အားကျွန်တော်တို့အဲ့နေညတော့ကျွန်တော်တို့ဒါတချင်းကောင်းကောင်းစုပေးမယ်နော်ဟုတ်ပြီလားအဲ့နေကြလို့ရှင်ကျွန်တော်တို့တချင်းကောင်းကောင်းစုပေးမယ်အားလုံးဟာလားအခုရခိုင်ပြည်ကရှင်ခုံနေစဲပေါ့နော်ရခုံနေစဲဆိုတော့ကျွန်တော်တို့ကကျွန်တော်တို့ရခိုင်ပြည်စိုးအောင်ဖြစ်သွားပြီဟေးလုံးဝ clear ဖြစ်သွားပြီဟေးဆိုလို့ရှင်အမလေးအဲ့နေကြရင်ဂုံပြူပွဲတွေကျွန်တော်လုပ်ပေးမယ်လိုက်လွတ်တိုင်းအမြင်ကြီးဖြစ်ပါတယ်ကိုနေသိကြည့်လဲကြမ်းပါပါစေတဲ့ဟုတ်ကဲ့ပါပြေးတဲ့စုနဲ့ပြေးပါစေနော်အားလုံးဟုတ်ရင်တော့ follower 4သိန်းကျော်တယ်4သိန်းကျော်တဲ့ page ကပြတ်ကျသွားတယ်။เนาะ4သိန်းကျော်တဲ့ page ကပြတ်ကျသွားတယ်။ကျွန်တဲ့ page တွေကလည်းမခံဘူး။ဖြည်းဖြည်းချင်းဖြည်းဖြည်းချင်းနဲ့အဲ့လိုပြန်တည်ဆောက်ရတာ။ဒါပေမဲ့ပြည်သူတွေကအများကြီးမှတ်ထားပြီးတဲ့ကြောင့်အများကြီးကျေးဇူးတင်တယ်เนาะ။အဲဖြည်းဖြည်းချင်းဖြည်းဖြည်းချင်းအခုတည်ဆောက်ပေးတယ်။အကုန်လုံးအဆက်အသွယ်မပြောက်လုပ်ပေးတယ်အားလုံးအတက်နိုင်ဆုံးเนาะ။တကယ်ဆိုပါတယ်အားပေးပါတယ်ကျေးဇူးတင်ပါတယ်။အများကြီးကျေးဇူးတင်ပါတယ်အားလုံးအကြခိုင်ပြည်ကြီးစိုးအောင်ဖြစ်တဲ့နေရာတော့ခုံပြုမယ်အပီးနေပါတယ်ကျေးဇူးတင်ပါတယ်โอเคကျေးဇူးတင်ပါတယ်နောက်ကြည့်ရှုနေတဲ့သူတွေအားလုံးဒီ2024မှာကျွန်တော်တို့အုတ်လာလူလို့ရပါတယ်စီရေးကွင်းလေးကျွန်တော်တို့လုပ်နေတာဖြစ်တဲ့ကြောင့်အုတ်လာလူလို့ရတယ်အုတ်လို့တယ်เนาะအုတ်ဒီအုတ်ခဲလေးတွေလေကျွန်တော်တို့လာလူလို့ရပါတယ်ကျွန်တော်ပြပါမယ်အုတ်လူလို့ရတယ်ตัวอုတ်ตะซี้โอบัด 6,000 บ่เนาะบัด 6,000 อုတ်อလုံးบ้าง 1,000 บาทบาได้อะล่ะหลูรู้ยาบาได้ไอ้ USA อ่ะหลูนี่แหละหลูรู้ยาบาได้เนาะอုတ်ดิบาดิหลูรู้ยาได้สิงคโปร์อ่ะหลูนี่แหละอုတ်หลูรู้ยาบาได้ลุยตาเราပြောขึ้นมาได้ตัวซี้กวนตีซอกพวกด้วยเราลงได้ไอ้มาไอ้อันหลูรู้บาเดี๋ยวมาอုတ်เลยทีละอုတ်เลยโอเคဒီလိုအုတ်လေးတွေလာလူပေးစေခြင်းတယ်။ तू ကဒီလိုအုတ်တစ်ထောင်ကိုအုတ်တစ်ထောင်ကို तू ကဘတ်6,000လောက်တော့ရှိရပါတော့နော်။ဘတ်6,000ရှိတယ်။အဲ့ဒါလာလူလို့ရပါတယ်။ကျွန်တော်တို့ကစီရေးကွင်းလေးတွေလုပ်ပေးနေတာ။စီရေးကွင်းလေးတွေလုပ်ပေးနေတာ။ကလေးတွေအတွက်သူတို့စီရေးကွင်းဒီလိုခုံနာတွေပြန်နာတွေသိရမလား။အဲအဲ့လိုမျိုးလေးတွေ။နောက်သူတို့အဲဒီမျိုးပြစစ်စင်ရေးပုံစံတွေအဲ့လိုတိဆောက်ဖို့အတွက်ဒီကျွန်တော်တို့အဲ့ဒါတွေအားအုတ်တွေစုနေရတာအခု။အဲ့တော့လာလူပါလို့နော်။ USA ကလည်းလာလူလို့ရတယ်။စင်ကာပူကလည်းလာလူလို့ရတယ်။ထိုင်ရလဲလာလို့ရတယ် page messenger မှာဆက်သွယ်ပါနောက်ဒီဘက်ကကျ TikTok messenger မှာဆက်သွယ်ပါလို့ပြောချင်တယ်เนาะအဲ့တော့ USA ရလူတွေလည်းလာလို့ရတယ်စင်ကာပူကလည်းလာလို့ရတယ်နိုင်ငံခြားဘက်ကလည်းလာလို့ရတယ်အုတ်လို့တယ်เนาะဒီလိုအုတ်ကလေးတွေဒီလိုအုတ်အဲ့ဒါတော့ဟိုဟာပေါ့အဲဘာဘယ်လိုပြောမလဲစီးရေးကွင်းကျွန်တော်တို့ဒီ2024မှာ2023ကတော့စီးုံရှိဝီစီးကန်းစောက်ပေးထားတယ်ပြီးသွားပြီအဲ့ဒါလေအကောလုံးเนาะအဲ့ဒီ2024မှာကျွန်တော်တို့အဲ့ဒီဒီစီးရေးကွင်းကိုလုပ်ပေးမယ်။စီးရေးကွင်းလုပ်ရင်လည်းကျွန်တော်တို့ရှေ့တန်းကိုလည်းကြည့်ရတယ်။ခရင်ဒီဘက်ကိုလည်းကြည့်ရတယ်။နောက်ဒီကျွန်တော်တို့ဒီတောင်ကူဘက်အခြေအနေလည်းဒါကျွန်တော်တို့ကြည့်ရတယ်။တော်လိုင်းအဖွဲ့တွေလည်းမြေပြင်မှာရှိနေတဲ့ဟာတွေကိုလည်းကြည့်ရတယ်။ဘက်ပေါင်းဆောင်ကြည့်ရတယ်။ရှေ့တန်းလည်းကြည့်ရတယ်။နောက်တန်းလည်းကြည့်ရတယ်အကုန်လုံးရတယ်။ဟုတ်အဲ့ကြောင့်အခုကျွန်တော်အိုလီလာလူကြပါလို့2024မှာနော်တအုတ်တစ်ချက်ကမှဘက်6ဘက်ပဲရှိရယ်။နောက်ဘက်6ဘက်ပဲရှိရယ်။အလာလူပါအားလုံးနော်အပေါင်းဆုံးအားနဲ့ဝင်ရပေးပါပါဠိမီဖြည့်ပေးကြပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ချိန်တာတော့သူတွေလည်းမသိဘူးโอเคအဲ့တော့မကြခင်မှာအလဲပိုင်းတိုင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒါကျွန်တော်တို့တွေ့ရမှာဖြစ်တယ်အလဲပိုင်းတိုင်းနဲ့ပတ်သက်ပြီးတော့မှတွေ့ရတဲ့အခါကြလို့ရှင်အားလုံး intake အတိုင်းအလဲပိုင်းတိုင်းအတွက်ကို
ဝင်းရံကြရမှာဖြစ်တယ်အလဲပိုင်းတိုင်းအတွက်ကိုကျွန်တော်တို့ကပြင်ဆင်ရမှာဖြစ်ပါတယ်လို့ဒါကျွန်တော်တို့ပြောချင်ပါတယ်เนาะအလဲပိုင်းတိုင်းစိတ်ပါဝင်စားရအောင်အလဲပိုင်းတိုင်းအတွက်ကိုကျွန်တော်တို့ကပြင်ဆင်ရအောင်အလဲပိုင်းတိုင်းဒီဗမာလူမျိုးတွေကဗမာလူမျိုးတွေအတွက်အဓိကအလဲပိုင်းတိုင်းဖြစ်တယ်ဗမာလူမျိုးတွေဘက်ကနေဗမာလူငယ်တွေမျိုးဆက်တွေဘယ်သူတွေပေါ်လာမှန်းမသိဘူးအဲ့ဒီအရာကိုကျွန်တော်တို့တွေကကချင်ကရားကရင်ချက်ဗမာမော်ရကန်ရှမ်းအားလုံးကကြောသားရင်သားမခွဲခြားပဲနဲ့ဝင်းရံပေးပြီးတော့မှပါဝင်ပေးဖို့အတွက်ဖြစ်ပါတယ်လို့ဒါကျွန်တော်တို့ကပြောချင်ပါတယ်เนาะအလဲပိုင်းတိုင်းအလဲပိုင်းတိုင်းအတွက်ကိုကျွန်တော်တို့အားလုံးဝင်းရံပေးရမှာဖြစ်ပါတယ်အဲ့တော့လဲကြလို့ရှင်ကျွန်တော်တို့တွေကအကုန်လုံးဝင်းရံပေးရမယ်เนาะအကုန်လုံးတောင်းဝင်ကြည်ရမယ်เนาะအဲ့တော့အလဲပိုင်းတိုင်းမှာရှိနေတဲ့ကျွန်တော်ဗမာလူမျိုးတွေတွေကလည်းလုံးဝအာမငယ်ပါနဲ့เนาะအလုံးဝအာမငယ်ပါနဲ့တခုခုဒီအလဲပိုင်းတိုင်းစစ်တပ်နာကျောက်ဘက်ကမီးစိမ်းပြပြီးဟေ့ဆိုလို့ရှင်ကချင်ကရားကရင်ချင်းဗမာမော်ဒကိုင်းရှမ်းအားလုံးကနေပြီးတော့မှဝင်းရံပေးမယ်အားလုံးကနေပြီးတော့မှကူညီပေးမယ်အားလုံးကနေပြတော့မှအပေါင်းပေးကြမှာဖြစ်ပါတယ်ဖိုက်တယ်မှာလို့ဒါကျွန်တော်တို့ပြောချင်းတယ်နော်သွေးစီမယ်ညညွတ်မယ်စိတ်သဘောထားတွေကိုခြေခြေပြပြထားမယ်ဖက်ဒရယ်စိတ်တက်တွေတိစောက်ထားမယ်ဖက်ဒရယ်အငွေးတက်တွေဝင်နေပြီနော်ဖက်ဒရယ်အပြောင်းလဲတွေဝင်နေပြီရေးမျိုးကနေကြီးနေတဲ့ကြောင့်ဂျေဆုတင်ပါတယ်ဟိုးအမိုက်ဂျေဆုမြိုက်တယ်နော်ရေးမျိုးကောင်းပြီလေနော်ရေးမျိုးရေးမျိုးကနေကြည်ပြတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်တယ်ရေးမျိုးကောင်းပြီလေကောင်းပြီလေမိုင်းနော်အမတို့ဒီရေးနဲ့ပတ်သက်တဲ့သတင်းတွေကြားရတာတကယ်ကိုကောင်းပြီလေလေးလေးလေးစားတယ်နောက်ရေးမျိုးမှလည်းတကယ်ပဲသူရဲ့ကောင်းတယောက်ကိုမွေးထုတ်ပေးနိုင်တဲ့အတွက်ကြောင့်လည်းရေးမျိုးကိုလည်းအများကြီးကျေးဇူးတင်တယ်နော်အားလုံးနေပြည်တော်နဲ့ချင်းနေပြည်တော်ကြည့်နေလို့ရှိရင်သတင်းလာဖို့နေပြည်တော်သတင်းတွေမက်ဆေ့ချပါအများကြီးကျေးဇူးတင်ပါတယ်โอเคနေပြည်တော်ကနေကြည့်နေတဲ့လူတွေအားလုံးနေပြည်တော်သတင်းလာဖို့လိုက်ပါလို့နော်မက်ဆေ့ချမှာလာဖို့ပါထူးခြားပြစ်စင်လေးတွေလာဖို့ပါလို့နော်တောင်ကူကနေကြည့်ပြီးနေတဲ့ကြောင့်ကျေးဇူးတင်ပါတယ်အများကြီးကျေးဇူးတင်ပါတယ်တောင်ကူโอเคပါတော်လိုင်းပြီးလို့ရှင်ပြန်ဆောင်ကြမယ်အားလုံးအင်တိုက်အားတိုက်ပြန်ဆောင်ကြမယ် yes ညောင်ဦးကနေကြီးနေတို့ကြောင့်အများကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါညောင်ဦးကနေကြီးပြီးတဲ့အားပေးတို့ကြောင့်အများကြီးကျေးဇူးတင်ပါတယ်ဟုတ်ညောင်ဦးကနေကြီးပြီးတဲ့တို့ကြောင့်အများကြီးကျေးဇူးတင်ပါတယ်အများကြီးကျေးဇူးတင်ပါတယ်ညောင်ဦးကနေကြည့်ပြီးတော့ကြောက်โอเคအခုနောက်ဆုံးသိရတဲ့သတင်းတစ်ခုကတော့ရခိုင်တပ်တော်ရဲ့ AAF ထူးစစ်ဆင်မှုကအရန်စကေးကျန်းသွားတယ်အရန်စကီးကျန်းသွားတဲ့အတွက်ကြောင့်အိန္ဒိယကိုထွက်ပြေးသွားတဲ့အကြမ်းစစ်ကောင်စီတပ်သား290ကျော်ကမနက်ပြန်စစ်တွေကိုပြန်ပို့မယ်တဲ့အဲ့လိုမျိုးပြန်အဲ့လိုမျိုးသတင်းကြားတယ်အဲ့တော့ရခိုင်မြို့မှာလည်းအကောင်းဆုံးသတင်းတွေကြားချက်ပါတယ်အစုံတိတိုက်အောင်ထိုးစစ်ဆင်ပေးပါအစုံတိတိုက်အောင်ကျွန်တော်တနိုင်ကလုံးမှချင်းနေတဲ့ကချင်ကရားကရင်ချင်းဗမာမော်ဒကိုင်းရှမ်းကအတူရက်တိမှာဖြစ်ပါတယ်အားလုံးအတူတူကရက်တိပြီးတော့မှအမြင့်အပိတ်လည်းရှိနေပါတယ်နော်ရခိုင်မှာရှိနေတဲ့ဒါကျွန်တော်တို့ဦးစီဦးဆောင်ဖြစ်လုပ်ပေးနေကြတဲ့ဒါကျွန်တော်တို့တကယ်ကိုထိုးစစ်ဆင်ပေးနေကြတဲ့เนาะတကယ်သူရဲကောင်းနေအားလုံးကိုအထူးရင်းတဲ့နှလုံးသားတွေကအထူးကျေးဇူးတင်ပါတယ်အာပျော်ပွေကနေကြည်ပေးနေတဲ့ကြောင့်ကျေးဇူးတင်ပါတယ်โอเคပါပျော်ပွေကနေကြည်ပေးတဲ့တကြောင်အများကြီးကျေးဇူးတင်ပါတယ်အားလုံးအကြမ်းစစ်ကောင်စီကအခုဘလို့ဖြစ်နေလဲဆိုတော့သူ့ရဲ့သဘောတဘာဝပြောပြမယ်အကြမ်းစစ်ကောင်စီကဖျားဘောကပတွေကိုခေါ်ပြီးတော့မှမာရဝိဇယဖျားကိုခေါ်ပြီးတော့မှအလူခံတာတွေလုပ်တယ်လို့ဒါကျွန်တော်သိရတယ်မြန်မာနိုင်ငံတဝန်းကဖျားဇီဒီတွေကနေပြီးမှဂောဘကတွေဟာဆိုလို့ချင်းအကြမ်းစစ်ကောင်စီစစ်ကောင်းဆောင်တည်ထားတဲ့မာရဝိဇယဖျားကိုအလဲကြမဖြစ်မနေသွားပြီးတော့မှအလူငွေပေးရတယ်လို့သိရတယ်ဂောဘကပအဖွဲ့တွေစီကနေသိရတယ်အမလေးအကြမ်းစစ်ကောင်စီကလေဓမြတိုင်နေပြီဖျားစီက
လက်ရှိတိုက်ပွဲတွေကြောင့်အကြမ်းမဲ့စစ်ကောင်စီခေါင်းဆောင်တည်ထားတဲ့နေပြည်တော်ကမာရဝိဇယဖျားကိုလာရောက်ဖူးမြော်သူနေပါပါတယ်သာသနာ့ရေးဝန်ကြီးဌာနအမိန့်ထုတ်ပြန်ခဲ့တာဖြစ်တယ်လို့ဘကူတိုင်းကဖျားကောဘကအဖွဲ့ဝင်တယောက်ကတော့ဒါကျွန်တော်တို့အဲ့လိုမျိုးသိရတယ်အဲ့တော့အကြမ်းမဲ့စစ်ကောင်စီကဓားများတိုက်တာလွန်လို့လွန်လုံးပါတယ်နော်အိုကေအောင်ပွဲကနီးချင်းမီအင်္ဂလိပ်တဲ့အောင်ပွဲကအလဲပိုင်းတိုင်းကြံပါတယ်အလဲပိုင်းတိုင်းမှာပါဝင်မှုတော့ကိုပြင်ဆင်ထားပါကျွန်တော်တို့ကပြောချင်တာတကွာအလဲပိုင်းတိုင်းဗမာပြည်မပြောက်ပါဘူးနော်ဗမာလူမျိုးတွေအများစုရှိတဲ့နေရာအလဲပိုင်းတိုင်းအတွက်ကိုပဲဒါလာပါတော့မယ်အဲ့ဒီအတွက်ကြလို့ရှင်အကုန်လုံးဝင်းရံပါအကုန်လုံးပါဝင်ကြပါအဲ့ဒီအတွက်ကိုဖြည့်ပေးကြပါပါဠိဝါဝင်ပြီးတော့ဖြည့်ပေးကြပါလို့ဒါကျွန်တော်တို့တွေကပြောချင်ပါတယ် NUG ကောက်ွဲဝန်ကြီးဌာနကနေပြီးတော့မှအချက်ပြပြီဆိုတော့အကုန်လုံးအားလုံးဝင်းရံပါအားလုံးကအဲ့ဒီမှာတတ်တိုက်ဝင်ပါဝင်ကြပါလို့ဒါကျွန်တော်တို့အကြံပြုချင်ပါတယ်เนาะမြန်မာပြည်ရဲ့အနာဂတ်ကိုတွေးချင်တဲ့ Federal နဲ့ပတ်သက်ပြီးတော့မှအနစ်သာရတဲ့အများကြီးကျွန်တော်တို့ပြောင်းလဲလာနိုင်မယ်အလဲပိုင်းတိုင်းကြံပါတယ်အလဲပိုင်းတိုင်းပြီးပြီဆိုလို့ရှိရင်မြန်မာနိုင်ငံမှာပွဲရလုံးဝကိုကောင်းသွားပြီလို့ဒါကျွန်တော်တို့သုံးသပ်လို့ရပါပြီဟုတ်ကဲ့ပါအဲ့တော့ကိုဒါကျွန်တော်တို့တွေဒီပြင်ဆင်ထားပါလို့ပြောချင်ပါတယ်မင်္ဂလာပါတဲ့လဲကူကနေကြည်နေပါတယ်ကျေးဇူးအများကြီးတင်ပါတယ်လဲကူကနေအမကတော့တဲ့မန္တလေးကနေပြောမှာကြည်ပေးနေပါတယ်မောင်လေးတဲ့အများကြီးကျေးဇူးတင်ပါတယ်မန္တလေးကနေကြည်ပေးတဲ့အကြောင်းအများကြီးကျေးဇူးတင်ပါတယ်ဝင်းရံနေပါတယ်တဲ့ကျေးဇူးအများကြီးတင်ပါတယ်အိယာတွေကနေကြည်ပေးနေပါတယ်တဲ့အာโอเคကျေးဇူးအများကြီးတင်ပါတယ်ကဲမိဘညီကိုမောင်နှမတွေဒီနေ့ည live play ကိုဒီမှာပဲဒါကျွန်တော်တို့ရန်နာလိုက်တော့မယ်เนาะရန်နာလိုက်တော့မယ်အဲ့တော့မိဘညီကိုမောင်နှမတွေစိတ်ရကြမှာကြင်ကိုယ့်ရဲ့ချမ်းသာခြင်းများနေပြည့်စုံကြပါစေလိုအပ်ဆန္ဒတွေပြည့်စုံကြပါစေเนาะအခုနောက်ဆုံးထိတိုက်အောင် 2.5kd ကိုကြည့်ပေးတဲ့အကြောင်းအများကြီးကျေးဇူးတင်တယ် 2.6kd ကိုကြည့်ပေးတဲ့အကြောင်းအများကြီးကျေးဇူးတင်တယ် page ကိုကျွန်တော်တို့ follower မလို့ရသေးတဲ့သူတွေ follower လုပ်ထားပါเนาะ see first မလို့ရသေးတဲ့သူတွေ see first လုပ်ထားပါလို့ဒါကျွန်တော်တို့ပြောပြချင်ပါတယ်မနေ့ပြန်ကြလို့ရှင်ကျွန်တော်မြန်မာစံတော်ချင်း၈ခွဲလောက်ပေါ့နော်၈ခွဲလောက်ဒါကျွန်တော်တို့ပြန်လေပြောမှာစုံလွှဲကြမယ်၈နိုင်ခွဲနော်၈နိုင်ခွဲမနေ့ပြန်ကြလို့ရှင်၈နိုင်ခွဲဒါကျွန်တော်တို့စုံတွဲကြမယ်နော်၈နိုင်ခွဲစုံတွဲကြမယ်မနေ့ပြန်နော်โอเคအဲ့တော့ follower မလို့ရသေးတဲ့သူတွေ follower လုပ်ထားပါနော် follower sevens မလို့ရသေးတဲ့သူတွေ sevens လုပ်ထားပါနောက် like and share မလို့ရသေးတဲ့သူတွေ like and share လုပ်ထားပါလို့နော်အားလုံးโอเคโอเคအကြမ်းမဲ့စစ်ကောင်စီတွေဘက်ကဘလူးဝဲတိုက်ခိုက်ဂယူမဆိုင်ပါနဲ့။နောင်ချိုးကနေကြည့်တဲ့အတွက်ကြောင့်အများကြီးကျေးဇူးတင်ပါတယ်။ရန်ကုန်ကနေကြည့်နေပေးတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်အားလုံး။ See first လောက်ထားတဲ့သူတွေ follower လောက်ထားတဲ့သူတွေအားလုံးအများကြီးကျေးဇူးတင်ပါတယ်။ရင်းနှီးနှလုံးသားတွေကကျေးဇူးတင်ပါတယ်။ Okay ။မြန်မာပြည်လာရင်လည်းခေါ်ကြအောင်နော်။မြန်မာပြည်လာလို့ချင်းလည်းခေါ်ကြအောင်လို့အများကြီးကျေးဇူးတင်တယ်။gate online ပြီးလို့ကျွန်တော်မြန်မာပြည်လာလို့ရှင်လည်းခေါ်ကြပါအများဆုံးเนาะဒီ online ပြီးလို့ရှင်တော့အလဲအပတ်တွေအများကြီးတွားရမယ်မြန်မာပြည်မှာဟလာအလဲအပတ်တွေအများကြီးတွားရမယ်မြန်မာပြည်မှာတကယ်အလဲအပတ်တွေကိုအားရပါရလဲပလိုက်မယ် fighting attendant ပြီးတော့မယ်เนาะကဲအားလုံးဆက်လျှောက်ကြစို့တညာလုံးတော့မအိပ်ဘူးကျွန်တော်ရခိုင်ပြည်အတွက်ကိုကျွန်တော်တို့နားဆွရမယ်ဒီပိန်းအတွက်ကိုနားဆွရမယ်နော်ဒီပိန်းအတွက်ကိုကျွန်တော်တို့နားဆွရမယ်မြန်မာနိုင်ငံတဝန်းလုံးတော့ကိုနားဆွရမယ်ကင်းဆောင်ရမယ်နော် online ကင်းပေါ့စကားစပါက keyboard fighter တွေလေလာလာနှောက်ချက်တယ်ဂယူးမဆိုင်နဲ့ဆက်လျှောက်ကြစို့ fighting